ဤစင်မှာတရားမှတ်နေလေဟောပေးပါအောင်ဗျာ။ဒါတရားအားထုတ်တဲ့အခါမှာဒီအဓိကကစိတ်ကိုစောင့်ကြည့်တတ်မယ်ဆိုရင်ပေါ့နော်။နေစဉ်နဲ့ထိုင်စဉ်ကအတူတူပါပဲ။အတူတူပါပဲဆိုတာဒီစိတ်ကိုစောင့်ကြည့်မယ်ဆိုရင်ဆရာလေးအမြဲတမ်းပြောနေကြအာယုံဖက်ကကြည့်တဲ့အမြင်နဲ့စိတ်ဘက်ကကြည့်တဲ့အမြင်ဆိုပြီးနှစ်ပိုင်းရှိတာပေါ့နော်။အာယုံဘက်ကကြည့်နေတဲ့အတွက်ကြောင့်ဒါနေစဉ်နဲ့ထိုင်စဉ်ကိုမတူဘူးလို့ထင်နေကြတာပါ။တိနေရတဲ့အာယုံကိုကြည့်မယ်ဆိုရင်တော့နေစဉ်နဲ့ထိုင်စဉ်မတူဘူးပေါ့။ဥပမာနေစဉ်မှာဆိုရင်တိနေရဲ့တိရတဲ့အာယုံတွေနဲ့ထိုင်စဉ်မှာတိရတဲ့အာယုံတွေကမတူကြဘူးပေါ့နော်။ဒါအာယုံဘက်ကကြည့်နေလို့ပါ။တချို့ယောဂီတွေဆိုလဲအလိုပဲစဉ္ညာရှောင်းနေရင်ဘယ်လိုရှူရမလဲ။လှဲနေဘယ်လိုရှူရမလဲ။ထိုင်နေဘယ်လိုရှူရမလဲ။အဲ့တဘောမျိုးလေးတွေမေးတတ်တယ်ပေါ့နော်။အာဒါကဟိုစိတ်ရှူတော့ဘက်ကကြည့်မယ်ဆိုရင်ဂျာတော့တကယ့်ကိုအာယုံဘက်ကနေမကြည့်ပဲနေစိတ်ဘက်ကနေစိတ်တက်ဘက်ကနေတကယ်ကြည့်တတ်မယ်ဆိုရင်ဂျာတော့နေစဉ်ရဲ့ထိုင်စဉ်ရဲ့အတူတူပဲပေါ့နော်စဉ္ညာရှောင်းနေတဲ့အချိန်မဲ့ဖြစ်ဖြစ်လှဲနေတဲ့အချိန်မဲ့ဖြစ်ဖြစ်ဒီဣရိယာလေးဣရိယာပုတ်လေးခုလုံးကစိတ်ရှူတော့ဘက်ကကြည့်မယ်ဆိုရင်အဲတစ်ချိန်တစ်စိတ်အနေနဲ့ဖြစ်ပြီးပြတ်နေတာချင်းအားလုံးအတူတူပါပဲတည်နေရတဲ့အာယုံတွေဘက်ကကြည့်တဲ့အတွက်ကြောင့်ဒါနေစဉ်မှာတည်တဲ့အာယုံတွေနဲ့ထိုင်စဉ်မှာတည်တဲ့အာယုံတွေမတူထိုင်စဉ်မှာတည်တဲ့အာယုံတွေနဲ့အစဉ္ညာလျှောက်နေတဲ့အချိန်မှာတည်တဲ့အာယုံတွေမတူအဲဒီစဉ္ညာလျှောက်တဲ့အချိန်နဲ့လှဲနေတဲ့အချိန်မှာတည်နေရတဲ့အာယုံတွေမတူဆိုပြီးကွဲတယ်လို့ထင်နေရတာပေါ့တကယ်တမ်းကျတော့စိတ်ရှုထောင့်ဘက်ကကြည့်မယ်ဆိုရင်ကျတော့ဒီတည်နေရတဲ့အာယုံတွေဒါမတူတာအာယုံကိုတိတက်တဲ့သဘောချင်းကျတော့အတူတူပါပဲအစင်းအာယံကိုတိလဲတိတာပဲအတန်အာယံကိုတိလဲတိတာပဲအနံ့အာယံကိုတိလဲတိတာပဲအရသာအာယံကိုတိလဲတိတာပဲထီထွေးစရာအာယံကိုတိလဲတိတာပဲတွေးစရာအာယံကိုတိလဲတိတာပဲအဓိကဘယ်အာယံကိုတိတယ်ဘာစိတ်ပဲဖြစ်ဖြစ်စိတ်မှန်တယ်များအားလုံးဟာအာယံကိုတိတတ်တဲ့တဘာဝလက္ခဏာရှိတဲ့သဘောလေးတွေကြည့်ပါပဲတိနေရတဲ့အာယုံတွေဘက်ကကြည့်မယ်ဆိုရင်တော့မတူဘူးလို့ထင်နေရတာပေါ့နော်။အာနေစင်မှာဆိုရင်မြင်နေရတဲ့အစင်းတွေကြားနေရတဲ့အတန်တွေလှုပ်နေရတဲ့အဲဒီတိနေရတဲ့အာယုံတွေကတစ်မျိုးပေါ့။ထိုင်စင်မှာကြားတော့တစ်မျိုးပေါ့နော်။အဲလိုမျိုးတိနေရတဲ့အာယုံတွေဘက်ကကြည့်တဲ့အတွက်ကြောင့်ဒါမတူဘူးထင်ရတာ။ဒီစိတ်ကိုစောင့်ကြည့်မယ်ဆိုရင်ဒီအာယုံရှူတောင်းနဲ့အာယုံဘက်ကကြည့်တဲ့အမြင်နဲ့စိတ်ဘက်ကကြည့်တဲ့အမြင်ကိုလုံးဝပိုင်းချပြီးတော့ကြည်တက်ရရပေါ့နော်တိနေရတဲ့အာယုံတွေနဲ့အာယုံကိုတိတက်တဲ့သဘောနဲ့ကိုညံနဲ့ပိုင်းချနိုင်တာပါတယ်ပိုင်းချထားနိုင်ရပါတယ်တိနေရတဲ့အာယုံတွေဘက်ကကြည်လို့ဒါဒါအစင်အာယုံကိုတိတဲ့မြင်စိမ့်နဲ့အတန်အာယုံကိုတိတဲ့ကြားစိမ့်မတူဘူးလို့ထင်နေရတာပေါ့ဒီအတန်အာယုံကိုတိတဲ့ကြားစိမ့်နဲ့တွေးစရာအာယုံကိုတိတဲ့တွေးစိမ့်မတူဘူးလို့ထင်နေကြတာပေါ့တကယ်တမ်းတိနေရတဲ့အာယုံတွေကိုကြည်တဲ့အတွက်ကြောင့်သာအစင်းတဲ့အနေရတာထိတွေ့စရာနဲ့တွေ့တော့ချမ်းစီစရာသိစရာအာယုံတွေမတူဘူးလို့ထင်နေရတာပေါ့နော်တကယ်တမ်းအာယုံကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောရှူထောင့်သဘောတသက်ရှူထောင့်ဘက်ကသာကြည့်တတ်မယ်ဆိုရင်ဘယ်အာယုံကိုတိတယ်ဘာစိတ်ပဲဖြစ်ဖြစ်အာယုံကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောတသက်အနေနဲ့ဒါတစ်ချိန်တစ်စိတ်အနေနဲ့တစ်ချိန်တစ်သဘောအနေနဲ့တသမတ်တဲ့အစာထိုးပြီးချုပ်ပြောင်းနေတာကလွယ်ရင်ဘာမှမရှိဘူးပေါ့အဲ့တော့အာယုံဘက်ကအာယုံအမြင်နဲ့ကြည့်မယ်ဆိုရင်တော့အစင်အမျိုးမျိုးသောအစင်အတန်အနေရတာထိတွေ့စရာနဲ့သိစရာအာယုံတွေအများကြီးရှိနေတယ်လို့ထင်နေရတယ်ပေါ့တကယ်တမ်းစိတ်ဘက်ကကြည့်ရင်ကျတော့အစင်အာယုံကိုသိလေသိပြီးပြတ်တာပဲအတန်အာယုံကိုသိတဲ့တိလေတိပြီးပြတ်တာပဲတိတဲ့သဘောလေးပဲဖြစ်ပြီးပြတ်တာပဲအနံ့အာယံကိုတိလေတိတဲ့သဘောလေးဖြစ်ပြီးပြတ်တာပဲဘာအာယံကိုတိတဲ့ဘာစိတ်ပဲဖြစ်ဖြစ်အာယံကိုတိတက်တဲ့သဘောတသက်အနေနဲ့ဒါလေးဖြစ်ပြီးပြတ်နေတာကတသမတ်ထဲမှန်ကန်နေပါတယ်အချိန်တိုင်းမှာအာယံကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောတသက်အနေနဲ့ဒါတရဆက်တသမတ်ထဲအစားထိုးပြီးချုပ်ပြောင်းနေရဆိုတဲ့အမှန်တရားကအမြဲတမ်းအတွက်မှန်နေတယ်ပေါ့နော်ကွဲပြားခြင်းမရှိဘူးပေါ့ပြောင်းလဲခြင်းမရှိဘူးပေါ့ပြောင်းလဲခြင်းမရှိဘူးဆိုတာထိုင်စဉ်အချိန်မှလည်းအတတိတစ်ချိန်တတိအနေနဲ့ဖြစ်ပြီးပြတ်တာပဲနေစဉ်အချိန်မှလည်းတစ်ချိန်တတိအနေနဲ့ဖြစ်ပြီးပြတ်တာပဲစဉ္ကြံရှောင်းနေတဲ့အချိန်မှလည်းတစ်ချိန်တတိအနေနဲ့ဖြစ်ပြီးပြတ်တာပဲလှဲနေတဲ့အချိန်မှလည်းတစ်ချိန်တတိအနေနဲ့ဖြစ်ပြီးပြတ်တာပဲ
ဒီနေရာမှာသဘောပေါက်ဖို့လိုထားတာတစ်ခုတော့ရှိပါတယ်အဲ့ဒါပါလဲဆိုရင်ဒါပဲအချိန်မှာပဲဖြစ်ဖြစ်စိတ်ရှူထောင်ဘက်ကကြည့်မယ်ဆိုရင်တော့တစ်ချိန်တစ်သိအနေနဲ့ဖြစ်ပြီးပြတ်တာပဲဆိုတဲ့နေရာမှာတစ်ချိန်တစ်သိအနေနဲ့ဖြစ်ပြီးပြတ်တယ်ဆိုတဲ့အတိကဘာပဲညာပဲဆိုတဲ့အတိကိုပြောတာမဟုတ်ဘူးဘသူပဲဝါပဲဘာတညာတမ်းမဲဘယ်ချိန်ပဲနေရာပဲဆိုတဲ့ဘာပဲညာပဲဆိုတဲ့အတိကိုပြောတာမဟုတ်ပါဘူးဘာပဲညာပဲဆိုတဲ့အတိကိုပြောတာမဟုတ်ပဲအာယုံကိုတိတက်တဲ့တဘာဝလက္ခဏာရှိတဲ့သဘောလေးကိုပြောတာပါဥပမာမြင်စိတ်ထားပါတော့เนาะမြင်စိတ်ဆိုတာလေတကယ်တမ်းကျတော့အစဉ်အာယုံကိုတိတက်တဲ့တဘာဝလက္ခဏာရှိတဲ့သဘောလေးပါဒီမြင်တဲ့စိတ်လေးဟာတိနေရတဲ့အစဉ်အာယုံပေါ်မှာဗာအစဉ်ညာအစဉ်လို့တိတာမဟုတ်ဘူးပေါ့เนาะဘာသူပဲဝါလို့တိတာမဟုတ်သေးဘူးပေါ့နော်ဒီအစင်းအာယုံကိုဒီအစင်းအာယုံအတိုင်းလေးပဲတိတက်တဲ့သဘောအနေနဲ့သာဖြစ်ပြီးပြတ်သွားတာပေါ့အဲ့တော့တစ်ချိန်တစ်သိအနေနဲ့ဖြစ်ပြီးပြတ်တယ်ဆိုတာကဘာပဲညာပဲဆိုတဲ့ဘသူပဲဝါပဲချင်းပဲနေရဘာပဲညာပဲဆိုတဲ့အတိအနေနဲ့ရည်ညွှန်းတာမဟုတ်ဘူးဆိုတာကိုတော့သဘောပေါက်ထားရတာပေါ့နော်တစ်ချိန်တစ်သိအနေနဲ့ဖြစ်ပြီးပြတ်တယ်ဆိုတာကအာယုံကိုတိတက်တဲ့တဘာဝလက္ခဏာရှိတဲ့သဘောလေးကိုရည်ညွှန်းတာအဲ့ဒါဆိုရင်အာယုံကိုတိတက်တဲ့တဘာဝလက္ခဏာရှိတဲ့သဘောဆိုတာကမြင်စိတ်လည်းအကျုံးဝင်နဲ့ကြားစိတ်လည်းအကျုံးဝင်နဲ့နာစိတ်စားစိတ်ထိစိတ်သိစိတ်တွေးတောကြံစီစိတ်လောဘဒေါသမောဟအလိုဘအဒေါသဖြစ်သမျှစိတ်အားလုံးအကျုံးဝင်နဲ့နောက်ဆုံးဒါအိပ်ပျော်နေတဲ့အချိန်ဖြစ်တဲ့ဘဝင်စိတ်တောင်မှအကျုံးဝင်နဲ့ဘာကြောင့်လဲဆိုရင်စိတ်ဆိုတာကစိတ်မှန်ရင်အာယုံကိုမတိတဲ့စိတ်ဆိုတာလုံးဝမရှိပါဘူးစိတ်မှန်တဲ့ပြအားလုံးဟာအာယံကိုတိတက်တဲ့တဘာဝလက္ခဏာရှိတဲ့သဘောတွေကြီးပါပဲအာယံကိုတိတက်တဲ့တဘာဝလက္ခဏာရှိတဲ့သဘောမှန်ရင်ဒါငါလေသူတွေပုဂ္ဂိုလ်တွေတ ত্ত্ব တွေယောက်ျားတွေမိန်းမတွေမဟုတ်တာသိကြတဲ့စိတ်ပရမတ်နာမ်ပရမတ်သဘောတတ်တမ်းများပဲပေါ့နော်အဲ့တော့အာယံကိုမတိတဲ့စိတ်ဆိုတာလည်းမရှိဘူးအာယံကိုတိတက်တာမှန်ရင်လေငါလေသူတွေမဟုတ်တာသိကြရဲပေါ့အဲ့တော့တိတက်တဲ့သဘောဆိုတာကမြင်နေတာလေတကယ်တော့အစင်းအိုင်ကိုတိတက်တဲ့သဘောပဲမြင်စိတ်ကိုနိုင်ကအစင်းအိုင်ကိုတိတက်တဲ့သဘောကြားစိတ်ကိုနိုင်ကအတန်အိုင်ကိုတိတက်တဲ့သဘောနောက်ဆုံးလောဘဒေါသမောဟဖြစ်တယ်ဆိုရင်ဒါလောဘဒေါသမောဟဖြစ်တယ်ဆိုတာလောဘဒေါသဖြစ်เสียအာယုံကိုတိတက်တဲ့သဘောဖြစ်တာပဲဒီအမြင်မျိုးနဲ့ကြည့်တတ်ရတာပါနော်အဲ့ဒါအလောဘအဒေါသစိတ်တွေကိုနိုင်ကလည်းအလောဘအဒေါသဖြစ်เสียအာယုံကိုတိတက်တဲ့သဘောလေးအနေနဲ့သာဖြစ်ပြီးပြတ်နေတာပဲတစ်ချိန်တစ်သိအနေနဲ့သာဖြစ်ပြီးပြတ်နေတယ်ဆိုတာဒီအာယုံဘက်ကကြည့်ရင်တော့ဟာ30ဘုံအမျိုးမျိုးပေါ့နော်အာယုံဘက်ကကြည့်ရင်အမျိုးမျိုးသောပုံကိုယ်တွေတတ္တဝါတွေရှိတယ်အမျိုးမျိုးသောဒီလူနဲ့ပြမှာခွေးချောင်းတရိစံတွေရှိတယ်လို့ထင်နေရတယ်အမျိုးမျိုးသောအချိန်နေနေရတွေကောင်းတာတွေဆိုတာတွေရှိတယ်လို့ထင်ရတယ်အမျိုးမျိုးဟိုချက်ကားသွားတယ်ပေါ့နော်တကယ်တမ်းကသိနေရတဲ့အာယုံတွေကိုကြည့်နေတဲ့အတွက်ကြောင့်သာအမျိုးမျိုးသောအရာတွေကိုရှိနေတယ်လို့ထင်နေရပေမဲ့အာယုံကိုတိတက်တဲ့စိတ်ဖက်ကိုကြောင်းကြည့်လိုက်မယ်ဆိုရင်ကြတော့တစ်ချိန်တစ်သိအနေနဲ့ဖြစ်ပြီးပြတ်နေတာကလွှဲရင်ဘာမှကိုမရှိတော့ဘူးယောက်ျားမင်းမပုဂ္ဂိုလ်တ attva ငါသူဟိုလူနဲ့ပြမှာခွေးချောင်းတရိစံအောင်ချင်းဆိုချင်းဘာဆိုဘာမှကိုမရှိတော့ဘဲအရာအလုံးစိတ်တုံသွားတယ်ပေါ့နော်ယုံနဲ့တုံညာဆိုတာဒီသဘောမျိုးကိုပြောတာပေါ့ဒီငါတွေသူတွေပုဂ္ဂိုလ်တ attva တွေအတ္တသဘောတွေလုံးဝစိတ်တုံတယ်အနတ္တသဘောစိုက်တယ်တုံညာသဘောစိုက်တဲ့အမြင်မျိုးနဲ့ဖြစ်ပြီးပြန်မှန်းသိပေးရတယ်ဆိုတာဒီအမြင်မျိုးကိုပြောတာပါနော်တကယ်တော့ဒီအာယုံရှူတော့နဲ့စိတ်ရှူတော့ဟာလုံးဝဒီမတူညီပဲ क्वे ပြရတယ်ပေါ့နော်အာယုံဘက်ကအာယုံတွေကိုသိနေရတဲ့အာယုံတွေကိုကြည့်နေလို့ဒါအမြင်မျိုးသောပုဂ္ဂိုလ်တ attva အခြေအနေရာအမြင်မျိုးသောအရာတွေကိုရှိတယ်လို့ထင်နေရပေမဲ့အစိတ်တသက်အာယုံကိုသိတတ်တဲ့သဘောတသက်ရှူတော့ဘက်ကကြည့်လာရင်ကြတော့တစ်ချိန်တစ်သိအနေနဲ့ဖြစ်ပြီးပြတ်နေတဲ့အမှန်တရားကလွှဲရင်ဘာမှကိုမရှိဘူးတစ်ချိန်တစ်သိအနေနဲ့ဖြစ်ပြီးပြတ်မှန်ကိုတည်တဲ့စိတ်ကိုနိုင်ကလည်းတစ်ချိန်တစ်သိအနေနဲ့ဖြစ်ပြီးပြတ်နေတဲ့တဘာဝထဲကသဘောလေးတစ်ခုပဲပေါ့နော်တစ်ချိန်တစ်စိတ်အနေနဲ့တစ်ချိန်တစ်သဘောအနေနဲ့တစ်ချိန်တစ်သိအနေနဲ့အစားထိုးပြီးချုပ်ပြောင်းနေတဲ့သဘောဖြစ်သဘောပြတ်တသက်ကလွှဲရင်မာရီသူတွေပုံကိုယ်တွေတတ္တဝါတွေအနေနဲ့ဘာမှဖြစ်တည်နေတာလုံးဝမရှိဘူးဆိုတာတွေ့သွားလိမ့်မယ်ပေါ့နော်ဒီထက်ပိုပြီးတော့ဒီအ
င့်ရှူလောင်ဘက်ကနေဒီထက်ပိုပြီးတော့နတ်နေတဲ့အမြင်နဲ့ပြောမယ်ဆိုရင်တစ်ချိန်တစ်တိအနေနဲ့ဖြစ်ပြီးပြတ်နေတယ်ဆိုတာကိုတကယ်လက်တွေ့အကျင့်နဲ့ပြောမယ်ဆိုရင်နောက်စိတ်ဖြစ်ရင်ရှေ့စိတ်ပြတ်ပြီးသားနောက်တည်ပုံရှေ့တည်ချုပ်ပြီးသားဖြစ်တဲ့အတွက်ကြောင့်မရှိတော့တာနောက်စိတ်ဖြစ်တာနဲ့ရှေ့စိတ်ရဲ့မရှိတော့တာရှေ့စိတ်ရဲ့ချုပ်ပြောက်တာကိုပဲသိနိုင်တယ်လို့အတိကိုလိုက်ကလည်းထပ်မရှိပဲထပ်ပြတ်နေတဲ့အမှတ်တရားကလွဲရင်ဘာမှမရှိဘူးလို့ပြောလို့ရပါတယ်။တည်စရာဘာမှမရှိဘူးပေါ့နော်။မရှိတာပြတ်တာလွဲရင်တည်စရာဘာမှမရှိဘူး။မရှိတော့တာပြတ်တာလွဲရင်တည်စရာဘာမှမရှိဘူး။တည်နေတဲ့အတိကိုလိုက်ကလည်းထပ်မရှိပဲထပ်ပြတ်နေတဲ့ဆိုတဲ့အမှတ်တရားပဲတကယ်တည်စရာရှိတယ်ပေါ့နော်။အဲ့ဒီသဘောမျိုးနဲ့အာယုံရှူထောင်းနဲ့အာယုံဘက်ကကြည့်တဲ့ရှူထောင်းနဲ့စိတ်ဘက်ကကြည့်တဲ့ရှူထောင်းကိုခွဲခြားနိုင်တာပါတယ်ခွဲခြားထားနိုင်ရပါတယ်အဲ့တော့ဒီလိုခုနမေးတဲ့လိုမျိုးပေါ့နော်နေစဉ်နဲ့ထိုင်စဉ်မတူဘူးလို့ထင်နေရတာကလည်းဒီအာယုံအမြင်ဘက်ကနေကြည့်နေတဲ့အတွက်ကြောင့်နေစဉ်နဲ့ထိုင်စဉ်ကိုမတူဘူးလို့ထင်တာဘာကြောင့်လဲဆိုတော့နေစဉ်မှာသိရတဲ့အာယုံတွေနဲ့ထိုင်စဉ်မှာသိရတဲ့အာယုံတွေကမတူဘူးစဉ္ညာရှောင်းနေတဲ့အချိန်မှာတည်ရတဲ့အာယုံနဲ့လျောင်းနေတဲ့အချိန်မှာတည်ရတဲ့အာယုံတွေကလည်းမတူဘူးပေါ့အဲ့ဒီအတွက်ကြောင့်ဒီလိုဣရိယာပုတ်လေးပါးမှာဒီဟိုဘယ်လိုမျိုးဟိုဘယ်လိုထိုင်နေတဲ့အချိန်ဘယ်လိုရှူရမလဲစဉ္ညာရှောင်းတဲ့အချိန်ဘယ်လိုရှူရမလဲဆိုတာကကြာတော့တည်နေရတဲ့အာယုံဘက်ကကြည့်နေလို့ဒါမတူဘူးလို့ထင်နေရတာပေါ့စိတ်ဘက်ကကြည့်မယ်အာယုံကိုတည်တက်တဲ့သဘောတသက်ရှူထောင်းဘက်ကနေကြည့်တတ်မယ်ဆိုရင်ဒါနေစဉ်နဲ့ထိုင်စဉ်စဉ်ညာလျှောက်တဲ့အချိန်နဲ့လျှောက်နေတဲ့အချိန်အားလုံးဟာအတူတူပါပဲ။ဘာကြောင့်လဲဆိုတော့တည်နေရတဲ့အာယံဘက်ကကြည့်လို့ဒါမတူဘူးထင်ရနေပြီမေ။အာယံကိုတည်တက်တဲ့သဘောတသက်ရှူထောင်းဘက်ကကြည့်တတ်မယ်ဆိုရင်ကြတော့တစ်ချိန်တစ်တိအနေနဲ့ဖြစ်ပြီးပြတ်နေတာကလွင်ရင်ဘာမှမရှိဘူး။နေစဉ်လည်းတစ်ချိန်တစ်တိအနေနဲ့ဖြစ်ပြီးပြတ်နေတာပဲ။တကယ်ရှိတယ်ပေါ့ထိုင်စဉ်နဲ့တစ်ချိန်တစ်တိအနေနဲ့ဖြစ်ပြီးပြတ်နေတယ်သဘောဖြစ်သဘောပြတ်တက်တက်ပဲတကယ်မှန်နေပေါ့အစဉ္ညာရှောင်းနေတဲ့အချိန်လေတစ်ချိန်စိတ်တက်တက်ရှူထောင်းဘက်ကသာကြည့်တတ်မယ်ဆိုရင်တစ်ချိန်တစ်တိအနေနဲ့ဖြစ်ပြီးပြတ်နေတာပဲတကယ်ရှိတယ်လျောင်းနေတဲ့အချိန်မှာလေစိတ်တက်တက်ရှူထောင်းဘက်ကသာကြည့်မယ်ဆိုရင်တစ်ချိန်တစ်တိအနေနဲ့ဖြစ်ပြီးပြတ်နေတာပဲတကယ်ရှိတယ်ပေါ့နော်ဒါကိုပဲလက်တွေ့ဒီလက်တွေ့အကျင့်ရှူထောင်းဘက်ကကြည့်ပြောမယ်ဆိုရင်ကြတော့အတိနှခုစိတ်နှခုပြန်ဖြည့်ကိုထုံးစံမရှိတဲ့အတွက်ကြောင့်နောက်စိတ်ဖြစ်ကြရာရှေ့စိတ်ကပြတ်ပြီးသားနောက်တည်ပုံကြရာရှေ့တရားချုပ်ပြီးသားဖြစ်တဲ့အတွက်ကြောင့်ဒါစိတ်ချင်းရှူထောင်းဘက်ကသာကြည့်တတ်မယ်ဆိုရင်တည်နေရတဲ့အာယံတွေဘက်ကမကြည့်ပဲအာယံကိုတည်တတ်တဲ့စိတ်တသက်ဘက်ကသာကြည့်တတ်မယ်ဆိုရင်မရှိတော့တာပြတ်တာကလွဲရင်သိစရာဘာမှမရှိပါဘူးမရှိတာပြတ်တာပဲသိနိုင်တယ်လို့အတိကိုနိုင်ကလည်းထပ်မရှိပဲထပ်ပြတ်နေပါတယ်သိနေရတဲ့အာရုံတွေကိုကြည်လိုက်လို့ဒါအမျိုးမျိုးသောပုံကိုယ်တွေတတဝါတွေအခြေအနေနေရာတွေကောင်းတာတွေဆိုတာတွေရှိတယ်လို့ထင်နေရပြီမဲ့အာရုံကိုတိတက်တဲ့သဘောတသက်ရှူထောင်းဘက်ကကြည်တတ်မယ်ဆိုရင်မရှိတာပြတ်တာလည်းသိစရာဘာမှမရှိဘူးမရှိတာပြတ်တာပဲသိနိုင်တယ်လို့အတိကိုနိုင်ကလည်းထပ်မရှိပဲထပ်ပြတ်နေတဲ့အမှန်တရားကလွင်ရင်ကျန်တာဘာမှမရှိဘူးပေါ့ဒီအမြင်မျိုးနဲ့အာယုံရှူထောင်းနဲ့စိတ်ရှူထောင်းကိုညံနဲ့ပိုင်းခြားနိုင်ရတယ်။ဒီနေရာမှာတစ်ခုထပ်ပြီးပြောစရာရှိတာကသိနေရတဲ့အာယုံတွေကိုကြည်နေတဲ့အတွက်ကြောင့်သာအမျိုးမျိုးသောပုံကိုယ်တွေတတ္တဝါတွေရှိနေတယ်လို့ထင်နေရပေမဲ့တကယ်ဖြစ်ပြီးပြတ်နေတဲ့အာယုံတက်အစစ်မှလည်းကိုယ်အရှိထင်နေတဲ့ပုံကိုယ်တွေတတ္တဝါတွေကတကယ်မရှိပြန်ဘူး။ကိုယ်အရှိထင်နေတဲ့ပုံတွေတွေပဲဝါတွေပဲချိန်တွေပဲနေရာတွေဘာတန်နေညာတန်တွေကသိနေရတဲ့အာယုံအစစ်မှလည်းတကယ်ရှိမနေပြန်ဘူးပေါ့နော်။အဲ့ဒါလေးသဘောပေါက်ထားရတယ်ပေါ့ဒါပေမဲ့စိတ်ကိုစောင့်ကြည့်တဲ့နေရာမှာတော့တည်နေရတဲ့အာယုံတွေဘက်ကနေမကြည့်ဘဲနဲ့အာယုံကိုတည်တက်တဲ့စိတ်တသက်ရှူထောင်းဘက်ကနေကြည့်တတ်ဖို့တော့ခွဲအာယုံနဲ့စိတ်ကိုပိုင်းခြားပြီးတော့ဒီတည်နေရတဲ့အာယုံတွေဘက်ကနေမကြည့်ဘဲအာယုံကိုတည်တက်တဲ့သဘောတသက်ရှူထောင်းဘက်ကနေညံနဲ့ပိုင်းခြားပြီးတော့စိတ်တသက်ရှူထောင်းဘက်ကနေကြည့်တတ်ဖို့လိုအပ်ပါတယ်အဲ့လိုကြည့်လိုက်မယ်ဆိုရင်ဒါဆရာလေးကိုယ်တိုင်လည်းစပြီးတော့တရားအားထုတ်တဲ့အချိန်တုန်းကပေါ့နော်ဒါတရားထိုင်ချိန်တိတ်မရှိတဲ့အတွက်ကြောင့်အဓိကနေစဉ်ပါပဲအဓိကအားထုတ်ရတာပေါ့နေစဉ်ပါပဲအဓိကတရားနှလုံးသွင်းရတာပေါ့နော်အဲ့ခါကျတော့နေစဉ်မှာတရားနှလုံးသွင်းတဲ့အခါမှာစပြီးအားထုတ်ကြတဲ့စိတ်တ ानु ပတ္တနာကိုစပြီးတော့အားထုတ်တာဖြစ်တဲ့အတွက်ကြောင့်ဖြစ်တဲ့စိတ်ကိုဝေဒရစက်စောင့်ကြည့်ပြီးမရှိမှန်ပြန်မှန်သိပေးတာပေါ့အဲ့လိုသိပေးတဲ့အချိန်မှာ
တခါတလေကြာရင်ဘလို့ဖြစ်လဲဆိုရင်အလုပ်တွေအရန်ရှုပ်တဲ့အချိန်ကြာရင်နည်းနည်းလေးတတိလွတ်ချင်တယ်တခါတလေကြာရင်စကားတွေပြောရတဲ့အချိန်ပေါ့နော်အဲ့လိုမျိုးတွေဆိုရင်နည်းနည်းတတိလွတ်ချင်တယ်တခါလေကြာရင်အလိုဟိုပြေးလွှားနေရတဲ့အချိန်မျိုးတွေမှာဆိုရင်တတိနည်းနည်းလွတ်ချင်တယ်နည်းနည်းလေးငြိမ်နေမှထိုင်နေမှငုတ်တုတ်ထိုင်နေမှစကားမပြောဘဲနဲ့မျက်စိလေးမှိတ်ထားမှပို့ပြီးတော့တတိဖြစ်တဲ့စိတ်ကိုပို့ပြီးတော့တတိကတ်လို့ရတာလို့ဖြစ်နေတာပေါ့နော်ပို့ပြီးတော့တတိထားမိနေတာပေါ့ပို့ပြီးတရားနှလုံးသွင်းလို့ရနေတာပေါ့အဲ့ဒါကိုကိုပါကိုကြည့်လိုက်တဲ့အခါကျတော့ဘာကိုသွားပြီးတော့ကိုရဲ့ဒီအာနေချက်ကိုကိုသွားတွေးလိုက်လဲဆိုရင်အာယုန်နဲ့စိတ်ရှူတော်ဘက်ကပြောမယ်ဆိုရင်တိနေရတဲ့အာယုန်တွေဘက်ကကြည့်နေလို့ဒါအလုပ်တွေများနေတဲ့အချိန်နဲ့ထိုင်နေတဲ့အချိန်မတူဘူးလို့ထင်နေတာဟုတ်ဒါဥမာမျက်စိမိတ်တဲ့အချိန်နဲ့မျက်စိဖွင့်ထားရင်တိတ်အစင်မပြေဘူးမျက်စိမိတ်တော့မှတရားနှလုံးသွင်းလို့ရတယ်ဆိုတာကလေတိနေရတဲ့အာယုန်ဘက်ကကြည့်လို့ဒါမိတ်ခြင်းနဲ့ဖွင့်ခြင်းကိုမတူဘူးထင်နေတာမျက်စိမိတ်တာနဲ့ဖွင့်တာကိုစိတ်ရှူထောင်ဘက်ကနေကြည့်မယ်ဆိုရင်ဒါတစ်ချိန်တစ်သိအနေနဲ့ဖြစ်ပြနေတဲ့စိတ်ကတော့မျက်စိမိတ်မိတ်ဖွင့်ဖွင့်အတူတူပဲပေါ့နော်အာယုန်ဘက်ကကြည့်နေတဲ့အတွက်ကြောင့်ဒါမျက်စိဖွင့်တဲ့ချိန်ကအစင်းအာယုန်ကိုမြင်နေရတယ်မျက်စိမိတ်တဲ့အခါကျတော့အစင်းအာယုန်ကိုမမြင်ရတော့ဘူးအာယုန်ဘက်ကကြည့်လို့ဒါမျက်စိမိတ်တာနဲ့ဖွင့်တာကိုမတူဘူးလို့ထင်နေရတာစိတ်ရှူထောင်ဘက်ကကြည့်ရင်ကျတော့မျက်စိမိတ်မိတ်ဖွင့်ဖွင့်တစ်ချိန်တစ်သိအနေနဲ့ဖြစ်ပြီးပြန်နေတဲ့သဘောကတော့မြင်စိတ်မဖြစ်လေတခြားစိတ်အနေနဲ့မြင်သိစိတ်မဖြစ်လေတခြားသိစိတ်အနေနဲ့အစာထိုးပြီးချုပ်ပြောင်းနေတာပဲတစ်ချိန်တစ်သိအနေနဲ့ဖြစ်ပြီးပြန်နေတဲ့အမှန်တရားကတော့မျက်စိမိတ်မိတ်ဖွင့်ဖွင့်တစ်ချိန်တစ်သိအနေနဲ့ဖြစ်ပြီးပြန်နေတဲ့အမှန်တရားကတော့တသမတ်ထင်မှန်နေတာပဲပေါ့နော်အာလမ်းမဲရှောက်ရှောက်ထိုင်မဲထိုင်ထိုင်ပေါ့ဘလို့ပဲဖြစ်ဖြစ်ဘလို့အမှုအရာပဲဖြစ်ဖြစ်တိနေရတဲ့အာယုံဘက်ကကြည့်လို့ဒါဥမာစကားပြောတာနဲ့မပြောတာလည်းအဲ့လိုမျိုးပဲပေါ့စကားပြောနေတဲ့အချိန်မှာတိရတဲ့အာယုံတွေနဲ့စကားမပြောဘဲနဲ့ထိုင်နေတဲ့အချိန်မှာတိရတဲ့အာယုံတွေဟာမတူဘူးအဲ့တော့အာယုံဘက်ကကြည့်နေတဲ့အတွက်ကြောင့်ဒါစကားပြောနေတဲ့အချိန်နဲ့မပြောတဲ့အချိန်မတူဘူးလို့ထင်နေတာစိတ်တသက်ရှူထောင်ဘက်ကကြည့်မယ်ဆိုရင်စကားပြောနေလေတစ်ချိန်တစ်သိအနေနဲ့တသမတ်တည်းဖြစ်ပြီးပြတ်တာပဲစကားမပြောနေတဲ့အချိန်နဲ့တစ်ချိန်တစ်သိအနေနဲ့တသမတ်တည်းဖြစ်ပြီးပြတ်တာပဲဆေးရဲ့အစာထိုးပြီးချုပ်ပြောက်တဲ့နှုံးကလည်းမျက်စိတမိမှာကလေးတသိန်းနှုံးနဲ့နေချင်းမြန်ချင်းညာချင်းနေချင်းမရှိတသမတ်တည်းအစာထိုးပြီးချုပ်ပြောက်နေတာပဲပေါ့နော်တစ်ချိန်တစ်စိတ်အနေနဲ့မျက်စိတမိမှာကလေးတသိန်းနှုံးအစာထိုးပြီးချုပ်ပြောက်နေတဲ့စိတ်သက်သက်ရှူထောင်ဘက်ကကြည့်မယ်ဆိုရင်တော့စကားပြောနေတဲ့အချိန်နဲ့တစ်ချိန်တစ်စိတ်အနေနဲ့မျက်စိတမိမှာကလေးတသိန်းနှုံးအစာထိုးပြီးချုပ်ပြောက်တာပဲစကားမပြောဘဲထိုင်နေတဲ့အချိန်နဲ့တစ်ချိန်တစ်စိတ်အနေနဲ့မျက်စိတမိမှာကလေးတသိန်းနှုံးအစာထိုးပြီးချုပ်ပြောက်တာပဲလမ်းလျှောက်နေတဲ့အချိန်နဲ့မျက်စိတမိမှာကလေးတသိန်းနှုံးနဲ့တစ်ချိန်တစ်စိတ်အနေနဲ့ဖြစ်ပြီးပြန်နေတာပဲပေါ့စိတ်သက်သက်ရှူထောင်ဘက်ကဖြစ်တဲ့စိတ်ရှူထောင်ဘက်ကကြည့်မယ်ဆိုရင်ကြတော့စကားပြောပြောမပြောပြောမျက်စိမိတ်မိတ်ဖွင့်ဖွင့်ဒါထိုင်ထိုင်ထထလမ်းလျှောက်လျှောက်လှဲ့လှဲ့ဘလို့ပဲဖြစ်ဖြစ်ပေါ့နော်ဒါတစ်ချိန်တစ်စိတ်အနေနဲ့မျက်စိတမိမှာကလေးတသိန်းနှုံးအစာထိုးပြီးချုပ်ပြောင်းနေတဲ့အမှန်တရားကတော့တသမတ်ထင်မှန်နေတာပါပဲအမျိုးမျိုးနေချင်းမြန်ချင်းညာချင်းနေချင်းမရှိဘူးစကားတွေပြောလိုက်လို့စိတ်တွေအများကြီးလဲပူဖြစ်လာတာမဟုတ်ဘူးစကားတွေပြောလိုက်လို့စိတ်တွေအများကြီးလဲပူပြီးဒီအစာထိုးပြီးချုပ်ပြောင်းတဲ့နှုံလှင့်မြန်လာတာလည်းမဟုတ်ဘူးငြိမ်နေလိုက်လို့လည်းနှီးသွားတာလည်းမဟုတ်ဘူးပေါ့နော်တိနေရတဲ့အာယုန်တွေဘက်ကကြည့်နေတဲ့အတွက်ကြောင့်ဒါစကားပြောရင်တစ်မျိုးမပြောရင်တစ်မျိုးထင်နေတာတိနေရတဲ့အာယုန်တွေဘက်ကကြည့်လို့ဒါမျက်စိမှိရင်တစ်မျိုးဖွင့်ရင်တစ်မျိုးထင်နေတာအာယုန်ကိုတိတက်တက်စိတ်တသက်ရှူထောင်ဘက်ကနေကြည့်တတ်မယ်ဆိုရင်ကြတော့တစ်ချိန်တစ်သိအနေနဲ့ဖြစ်ပြီးပြတ်နေတာကလွေရင်ဘာမှမရှိဘူးအမြဲတမ်းကတစ်ချိန်တစ်သိအနေနဲ့ဖြစ်ပြီးပြတ်နေတဲ့အမှန်တရားပဲတသမတ်တဲ့အစာထိုးပြီးချုပ်ပြောင်းနေတဲ့သဘောဖြစ်သဘောပြတ်တသက်ပဲတကယ်မှန်နေပေါ့နော်အချိန်တိုင်းမှာမပြောင်းမလဲမဖောက်မပြတ်မှန်ကန်နေတယ်ပေါ့တစ်ချိန်တသဘောအနေနဲ့တစ်ချိန်တသိအနေနဲ့အစာထိုးပြီးချုပ်ပြောင်းနေတဲ့အမှန်တရားကတော့အချိန်တိုင်းအတွက်အမြဲတမ်းအတွက်အမြဲတမ်းအတွက်မှန်နေတယ်ပေါ့နော်နေခြင်းမြန်ခြင်းများခြင်းနေခြင်းမရှိဘူးပေါ့အဲ့ခါကျတော့ဆရာလေးကိုယ်တိုင်လည်းစပြီးတရားထုတ်တဲ့အခါမှာစိတ်ကိုပဲစောင့်ကြည့်ပြီးမရှိမဲ့ပြတ်မဲ့သိပေးတာပဲဒါပေမဲ့ခုနပြောတဲ့လိုမျိုးစကားတွေပြောလိုက်ပြီးဆိုရင်နည်းနည်းတတိလွတ်ချင်တယ်ဘာကြောင့်လဲဆိုတော့သိနေရတဲ့အာယုံနောက်ကိုလိုက်မိသွားလို့အာယုံကိုသိတဲ့စိတ်ဘက်ကိုတတိမထားမိတော့တာပေါ့နော်အလုပ်တွေရှုပ်တဲ့အချိန်မှဆိုရင်တတိလွတ်ချင်တယ်ဘာကြောင့်လဲဆိုတော့သိနေရတဲ့အာယုံတွေနောက်ကိုလိုက်မိသွားလို့အာယုံကိုသိတတ်တဲ့သဘောဘက်ကိုတတိ
ထားမတတိမထားမိတော့တာပေါ့နော်တခါတလေပြေးလွှားနေရတဲ့အချိန်တွေမှာဆိုရင်တတိနည်းနည်းလွတ်ချင်တယ်ဘာကြောင့်လဲဆိုတော့ဒါတိနေရတဲ့အာယုန်တွေနောက်ကိုလိုက်မိသွားတဲ့အချိန်မှာအာယုန်ကိုတိတက်တဲ့သဘောဘက်ကိုတတိမထားမိတာပေါ့နော်အဲ့ဒီသဘောတရားလေးကိုတွားပြီးသဘောပေါက်လိုက်တဲ့ခါကျတော့ဒီထပ်ပြောမယ်ဆိုရင်တိနေရတဲ့အာယုန်တွေနောက်ကိုလိုက်မိနေလို့အာယုန်ကိုတိတက်တဲ့သဘောကိုတတိမထားမိဘူးဆိုတဲ့အချက်တစ်ချက်ရယ်နောက်တစ်ချက်ကကြတော့တိနေရတဲ့အာယုန်တွေဘက်ကကြည်နေလို့ဒါနေစဉ်နဲ့ထိုင်စဉ်မတူဘူးထင်နေတာစကားပြောနေတဲ့အချိန်နဲ့မပြောတဲ့အချိန်မတူဘူးထင်နေတာအာယုန်ကိုတိတက်တဲ့စိတ်တသက်ရှူထောင်ဘက်ကသာကြည်တက်မယ်ဆိုရင်ထိုင်ထိုင်ထထသွားသွားလာလာစိတ်ရဲ့အစာထိုးပြီးချုပ်ပြောက်တဲ့နှုံးကလေနေခြင်းမြန်ခြင်းမရှိတဲ့လို့တစ်ချိန်တစ်တိအနည်းနဲ့ဖြစ်ပြီးပြတ်နေတဲ့အမှန်တရားကလေအမြဲတမ်းအတွက်မှန်နေတယ်ပြောင်းလဲနေခြင်းမရှိဘူးပေါ့ဒီပြေးလွှားလိုက်လို့ဟိုစကားတွေပြောလိုက်လို့အလုပ်တွေရှုပ်သွားလို့စိတ်ကပူပြီးလင်မြန်တဲ့နှုံနဲ့ဖြစ်ပြက်သွားတာလည်းမဟုတ်တယ်လို့ပူပြီးလဲစိတ်တွေအများကြီးဖြစ်လာတာမဟုတ်ဘူးပေါ့တစ်ချိန်တစ်သိအနေနဲ့မျက်စိတစ်ပင်ပါကတိတသိန်းနှုံအစာထိုးပြီးချုပ်ပြောင်းနေတဲ့သဘာဝစိတ်သဘောလေးရဲ့အမှန်တရားကတော့တသမတ်ထဲမှန်နေတာပဲဆိုပြီးတော့ဒီအချက်နှစ်ချက်ကိုသဘောပေါက်သွားပြီးတော့ကိုယ့်ရဲ့အားနည်းချက်ကိုပြုပြင်ပေးတယ်ပေါ့နော်ကိုယ့်ရဲ့အားနည်းချက်ကိုပြင်လိုက်တဲ့အချိန်မှာတိတိတတာကိုပဲတိတိတတာကိုပဲစကားပြောပြောမပြောပြောထိုင်ထိုင်ထထအလုရှုပ်ရှုပ်မရှုပ်ရှုပ်အမြဲတမ်းဒီတိနေရနံပါတ်1အချက်ကတိနေရတဲ့အာယုန်နောက်ကိုမလိုက်ပဲအာယုန်ကိုတိတက်တဲ့သဘောဘက်ကိုပဲအညွတ်ပြောင်းထားတယ်တတိပြောင်းထားတယ်ပေါ့နော်စိတ်ရဲ့အညွတ်ကိုပြောင်းပေးတယ်ဒီတတိပြောင်းထားတယ်ပေါ့နော်ဒါကတစ်ချက်မဟုတ်ရင်တိနေရတဲ့အာယုန်နောက်ကိုလိုက်ပြီးတော့မှဘာအစင်းကိုမြင်နေလဲဘာအတန်ကိုကြားနေလဲဆိုပြီးအာယုန်ကတစ်ဆင့်မှစိတ်ကိုကြည်တယ်လို့ဖြစ်နေမယ်ဆိုရင်စိတ်ကိုကြည့်တဲ့စီမရောက်ဘူးအာယုံဟိုမှာဘာအတန်ကိုကြားနေလဲဆိုပြီးအတန်အာယုံကိုညှို့လိုက်တာနဲ့ဘာတန်ညာတန်ဆိုတဲ့အာယုံနောက်ကိုလိုက်သွားရောဘာအစင်းကိုမြင်နေလဲဆိုပြီးမြင်နေရတဲ့အစင်းကိုညှို့လိုက်တာနဲ့ဘာစင်ညာစင်ဆိုပြီးလိုက်သွားရောပြီးတော့မှဒီအစင်းအာယုံကိုတည်တဲ့မြင်စိတ်ဆိုတော့အမြဲတမ်းကိလေသာကအမြဲတမ်းလက်ဦးနေပြီးညံကအမြဲတမ်းနောက်ကျနေတယ်လို့ဖြစ်နေတာပါနော်အဲကကြတော့ဒီတိနေရတဲ့အာယုံနောက်ကိုမလိုက်ပါတာလင်အာယုံကိုတိတက်တဲ့သဘောဘက်ကိုတရစတတိပြောင်းထားနိုင်မယ်ပေါ့နော်ပြောမယ်ဆိုရင်စိတ်ရဲ့အညွတ်ကိုဗတ်ပြောင်းပေးတာပေါ့တိနေရတဲ့အာယုန်တွေကိုပဲစိတ်ကညွတ်မနေပဲနဲ့ဘာအစင်ကိုမြင်နေလဲဘာအတန်ကိုကြားနေလဲဘယ်အကြောင်းကိုတွေးနေလဲဆိုပြီးစိတ်ကိုကြည့်တဲ့နေရာမှာအာယုန်ကတဆင့်မကြည့်တော့ဘူးပေါ့နော်အာယုန်ကတဆင့်စိတ်ကိုကြည့်မယ်ဆိုရင်တိနေရတဲ့အာယုန်ကိုပဲညွတ်ညွတ်နေမိတတ်တယ်တိနေရတဲ့အာယုန်ကိုပဲညွတ်နေမိတတ်တော့ဘာဖြစ်လဲဆိုတော့အာယုန်ကိုတိတက်တဲ့သဘောဘက်ကိုတတိပြောင်းထားဖို့အတွက်ကအမြဲတမ်းနောက်ကျနေတယ်အမြဲတမ်းတတိလွတ်နေတယ်ပေါ့နော်ညာသွားဖြစ်ယောဂီတွေမေးတတ်ကြတယ်နေစဉ်အချိန်မှာတရားအရန်လက်လွတ်တယ်ပေါ့ထိုင်တဲ့အချိန်မှာမှနည်းနည်းတတိထားလို့ရသေးတယ်နေစဉ်အချိန်မှာဆိုရင်တတိအရန်လွတ်တယ်လို့ပြောကြတယ်ဘာကြောင့်လဲဆိုတော့တိနေရတဲ့အာယုန်တွေနောက်ကိုလိုက်မိနေတဲ့အတွက်ကြောင့်အာယုန်ကိုတိတက်တဲ့သဘောဘက်ကိုတတိမထားမိတော့တာအဲ့တော့နေစဉ်မှာကိုယ်စိတ်ကိုစမ်းစစ်ကြည့်မယ်ဆိုရင်သိလိမ့်မယ်များသောအားဖြင့်ကတိနေရတဲ့အာယုန်ဘက်ကိုပဲစိတ်ကညွတ်နေတာပေါ့နော်ဘာလို့လဲဘာအတန်လဲအဘယ်အချင်းရှိပြီလဲဘယ်နေရာမှာလဲတိနေရတဲ့အာယုန်တွေနောက်ကိုပဲလိုက်နေမိတယ်တိနေရတဲ့အာယုန်တွေကဘက်ကိုပဲစိတ်ကအလိုလိုညှို့နေမိတတ်တယ်အဲ့ဒီအတွက်ကြောင့်လေတိနေရတဲ့အာယုန်တွေနောက်ကိုပဲလိုက်နေပြီးပြီးစိတ်ရဲ့အညွတ်ကလေတိနေရတဲ့အာယုန်ဘက်ကိုပဲညှို့နေတဲ့အတွက်ကြောင့်အမြဲတမ်းတတိလွတ်နေတာအမြဲတမ်းခဏခဏတတိလွတ်တယ်ခဏခဏတတိပြန်ပြန်ကပ်ရတာအရန်ခက်ခဲနေတယ်ပင်ပန်းနေတယ်ဆိုတဲ့သဘောမျိုးဖြစ်နေကြတာပေါ့နော်တကယ်တမ်းကျတော့ဒီတိနေရတဲ့အာယုန်နောက်ကိုမလိုက်ရဘူးပေါ့နော်အဲ့တော့စိတ်ရဲ့အညစ်ကိုပတ်ပြောင်းပေးရတယ်ဒီနေရာမှာကြားဖြတ်ပြီးတော့တခုပြောပြချင်တာကစိတ်ကိုစောင့်ကြည့်တဲ့နေရာမှာများသောအားဖြင့်ယောဂီတွေကစိတ်ကိုတွေးဖို့အတွက်အာယုန်ကတဆင့်ပဲကြည်ကြတာများတယ်ခုနပြောတယ်လို့ပေါ့ဘာအတန်ကြားနေလဲစိတ်ကိုကြည့်မီဆိုတာနဲ့အာယုန်ကိုညှပ်အရင်ညှပ်လိုက်တယ်ဘာအတန်ကိုကြားနေလဲဘာအစင်းကိုမြင်နေလဲပေးအာယုန်ကိုတိနေလဲပေးအကြောင်းနေတွေးနေလဲဆိုတဲ့သဘောမျိုးစိတ်ကိုကြည်တော့မယ်ဆိုတာ ਨੇ အာတိနေရတဲ့အာယုန်ကတဆင့်ပဲဘာအတန်ကြားနေလဲဘာအစင်းမြင်နေလဲပေးအကြောင်းတွေးနေလဲဆိုပြီးတော့တိနေရတဲ့အာယုန်တွေကတဆင့်မှာအာယုန်ကိုတိတက်တဲ့သဘောလေးကိုတတိထားကြတယ်ပေါ့နော်အတိနေရတဲ့အာယုန်တွေကမှတဆင့်စိတ်ကိုဖော်ထုတ်ပြီးကြည်ကြတယ်ဒါဆက်စချက်အားထုတ်တဲ့အချိန်မှာတော့အဲ့လိုပဲ
ဖြစ်မိနေလိမ့်မယ်ဒါပေမဲ့အဲ့ဒီမှာတင်လမ်းမဆုံးပါဘူးတည်နေရတဲ့အာရုံတွေကတဆင်ပဲစိတ်ကိုဖောထုတ်ပြီးကြည်တာမှလမ်းဆုံးနေရင်စိတ်ရဲ့အညစ်ကိုဘတ်မပြောင်းပေးနိုင်တော့ဘူးစိတ်ရဲ့အညစ်ကိုဘတ်မပြောင်းပေးနိုင်တော့ဘူးဆိုတာဘာကိုပြောတာလဲဆိုတော့စိတ်ကိုကြည်နေတယ်လို့ဒါပြောတာညွတ်နေတာကစိတ်ကတည်နေရတဲ့အာရုံတွေကိုပဲစိတ်ရဲ့အညစ်ကတည်နေရတဲ့အာရုံတွေဘတ်ပဲလှည့်ထားတဲ့အတွက်ကြောင့်အင်္ဂုတိတတဲ့စိတ်ဘက်ကိုတတိပြောင်းထားဖို့အတွက်ကခက်ခဲသွားတာပေါ့နော်စိတ်ဟိုပြောရမယ်ဆိုရင်ညွတ်နေတာကအင်္ဂုတိနေရတဲ့အင်္ဂုညွတ်နေပြီးတော့တတိထားနေတာကအင်္ဂုတိတတဲ့သဘောကိုတတိထားနေတယ်ဆိုတော့ဆန့်ကျင်ဘက်လမ်းကိုရှောင်နေတယ်လို့ဖြစ်နေပြီးတော့အမြင့်ဟိုရှူတော့နှစ်ခုကဆန့်ကျင်ဘက်ဖြစ်နေပြီးလွန်ဆွဲနေတာပေါ့နော်အဲဒါကြောင့်မလို့စိတ်ကိုစောင့်ကြည့်ရတာခက်ခဲနေကြတာပါအဲတော့ဒီတိနေရတဲ့အာယုတွေကမှတဆင်ဖြစ်တဲ့စိတ်ကိုဟိုစောင့်ကြည့်မယ်ဆိုရင်စိတ်ရဲ့အညွတ်ကလည်းအာယုဘက်ကိုပဲညွတ်နေတဲ့အတွက်ကြောင့်အာယုကိုတိတက်တဲ့သဘောဘက်ကိုအညွတ်ပြောင်းဖို့အလှည့်ပြောင်းဖို့ဟိုဘက်ပြောင်းဖို့ခက်ခဲသွားတတ်တယ်ပေါ့နော်ဇာလေးအတွေ့အကြုံနဲ့ဥပမာပေးပြီးရရှင်းပြမယ်ဆိုရင်ဇာလေးကိုယ်တိုင်လည်းစပြီးရတရားအထုတ်တဲ့အချိန်မှာတော့အာယုတွေကမှတဆင်မယ်စိတ်ကိုတွေ့အောင်ကြည့်ခဲ့တာပဲဘာကြောင့်လဲဆိုတော့ဆက်စားခြင်းမှာစိတ်ဖြစ်မှန်းကိုမသိဘူးအာယုတွေပေါ်နေတယ်လို့ပဲထင်တာအားကြားနေရတဲ့အတန်တွေမြင်နေရတဲ့အစင်းတွေသိနေရတဲ့အာယုတွေပေါ်နေပဲထင်တာဒီရမှာတစ်ဆင့်ဒီအားကြားနေရတဲ့အတန်အာယုတွေဆိုတဲ့အမြင်ကနေအတန်အာယုတွေပေါ်နေတယ်ဆိုတဲ့အမြင်ကနေဒီအတန်အာယုကိုတည်တဲ့ကြားစိတ်တွေဖြစ်နေတယ်ဆိုတဲ့အမြင်လေးပြောင်းပေးတာပေါ့အစင်းအာယုတွေပေါ်နေတယ်ဆိုတဲ့အမြင်ကနေဒီအစင်းအာယုကိုတည်တတ်တဲ့အမြင်စိတ်မြင်သဘောလေးတွေဖြစ်နေတယ်ဆိုတဲ့အမြင်လေးပြောင်းပေးတာပေါ့ဒီတွေးစရာအာယုတွေပေါ်နေတယ်ဆိုတဲ့အမြင်ကနေဒီတွေးစရာအာယုတွေကိုတည်တတ်တဲ့တွေးစိတ်သဘောလေးတွေဖြစ်နေတယ်ဆိုတဲ့အမြင်လေးပြောင်းပေးတာပေါ့နော်အာယုတွေပေါ်နေတယ်ဆိုတဲ့အမြင်ကနေစိတ်တွေဖြစ်နေတယ်ဆိုတဲ့အမြင်လေးပြောင်းပေးတာပေါ့တနည်းအားဖြင့်ပြောမယ်ဆိုရင်အာယုကတဆင်မှာဖြစ်တဲ့စိတ်ကိုတွေးအောင်ကြည့်တယ်လို့ပြောလို့ရတာပေါ့နော်ဒါကဆက်စားခြင်းမှာတော့အဲ့လိုပဲကြည့်မှာဖြစ်တဲ့စိတ်ကိုတွေးတယ်လို့မျိုးဖြစ်နေတာပေါ့အဲ့လိုမျိုးကြည်တဲ့နေရာမှာအဲ့လိုကြည်တဲ့ခါကျတော့ဖြစ်တဲ့စိတ်တွေကိုတော့တွေးလာတယ်ဒါပေမဲ့ဖြစ်တဲ့စိတ်တွေကိုတော့တွေးလာပြီးမယ်ဘယ်လိုဖြစ်လာလဲဆိုရင်တွေးရင်တွေးရင်ကြည်ရင်ကြည်ရင်လည်းဘယ်လိုဖြစ်လာလဲဆိုတော့အမြဲတမ်းဖြစ်တဲ့စိတ်ကိုတွေးဖို့အတွက်တည်နေရတဲ့အာယုံကိုအရင်ထောက်လိုက်ရတယ်တည်နေရတဲ့အာယုံကဘာတဆင်ဘာအစင်မြင်နေလဲဘာအတန်ကြားနေလဲဘယ်အကြောင်းတွေးနေလဲဘယ်အာယုံတည်နေလဲဆိုပြီးတော့တည်နေရတဲ့အာယုံကမှတဆင်အင်ကိုဒီအင်ကိုတည်တဲ့စိတ်ဘက်ကိုတတိပြောင်းထားတယ်လို့ဖြစ်နေတော့အမြဲတမ်းဒီဟိုတတိထားတာနောက်ကျတယ်လို့ဖြစ်နေတာပေါ့နောက်ကျတယ်လို့ဖြစ်နေပြီးတော့နောက်ကျတယ်လို့ဖြစ်နေပြီးတော့တတိခဏခဏလွတ်တာပေါ့နော်ဘာလို့လဲဆိုစိတ်ရဲ့အညစ်ကိုကတည်နေရတဲ့အယုံဘက်ကိုလှည့်ထားတဲ့အတွက်ကြောင့်ဟိုလှည့်ထားတဲ့အတွက်ကြောင့်အဲအယုံနောက်ကိုပဲလိုက်မိနေတယ်လို့ဖြစ်တာအာဘာနဲ့တူလဲဆိုရင်ဥပမာဒီကျိုးတန်းတစ်ခုပေါ်မှာလမ်းလျှောက်တဲ့ဆိုရင်ဘယ်ဘက်ကိုနည်းနည်းလေးယိုင်ထားမယ်ဆိုရင်သိကြတယ်ဘယ်ဘက်ပဲကြာမှာပဲဘယ်ဘက်ပဲကြာဖို့များတယ်။ညာဘက်ကိုနည်းနည်းလေးဝိတ်များနေတယ်ဆိုရင်ညာဘက်ကိုနည်းနည်းလေးဆောင်းပြီးအလီပေးထားမယ်ဆိုရင်သိကြတယ်ပြုတ်ကြရင်ညာဘက်ကိုကြာမှာပဲ။အဲ့ဒီလိုမျိုးပဲအာယုံနဲ့စိတ်မှာလည်းစိတ်ကိုစောင့်ကြည့်တယ်ဆိုပေမဲ့စိတ်ရဲ့အညွတ်ကအာယုံဘက်ကိုပဲညွတ်နေမယ်ဆိုရင်ဒါသိကြတာကအာယုံနောက်ကိုပဲလိုက်မိဖို့အတွက်chance ကပိုများနေတာပဲပေါ့နော်အာယုံနောက်ကိုပဲမတိပဲလိုက်မိသွားပြီးတော့မှအောင်ဖြစ်တဲ့စိတ်ကိုပြန်ပြန်ပြီးတတိကံရတယ်လို့ဖြစ်နေတာပေါ့ခက်ခဲနေတယ်လို့ဖြစ်တာပေါ့နော်တည်နေရတဲ့အာယုံကိုဟိုတည်နေရတဲ့အာယုံတွေနောက်ကိုပဲလိုက်မိနေတာကနေမှအာယုံကိုတိတက်တဲ့သဘောဘက်ကိုတတိပြောင်းထားဖို့အညွတ်ပြောင်းဖို့အတွက်ပေါ့နော်ပြောရမယ်ဆိုရင်စိတ်ရဲ့အညွတ်ကိုအာယုံဘက်ကိုညွတ်နေတဲ့စိတ်ရဲ့အညွတ်ကိုအဲ့ဒီစိတ်ဘက်ကိုပြန်ပြောင်းအညွတ်ပြောင်းဖို့ပေါ့စိတ်ရဲ့အာယုံကိုအဲ့ဒီစိတ်မှာပြန်ထားဖို့အတိရဲ့အာယုံကိုအဲ့ဒီအတိမှာပြန်ထားဖို့ဆိုတဲ့သဘောမျိုးနဲ့ပြောလဲရတယ်ပေါ့နော်အဲ့လိုထားဖို့အတွက်ကအကောင်းဆုံးရှူထောင်းတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုရင်ပရိစ္ဆာသမုပ္ပါဒ်ရှူထောင်းမှာဇာလေးကိုယ်တိုင်လည်းစအားထုတ်တဲ့အချိန်မှာတော့ဖြစ်တဲ့စိတ်ကိုတွေးဖို့အတွက်အာယုံကတဆင့်ပဲကြည်ရတာပဲဒီအာယုံနဲ့ဒီထွာလာတွေးဆုံလို့ဒီအာယုံကိုသိတဲ့ဒီစိတ်တွေဖြစ်တယ်ပေါ့ဒီလိုသဘောမျိုးနဲ့အာယုံကတဆင့်ပဲဖြစ်တဲ့စိတ်ကိုဖော်ထုတ်ပြီးကြည်ရတာပဲကြည်ရင်ကြည်ရင်ကြည်ရင်လည်းဘယ်လိုမျိုးပြအမြင်ထပ်ပြီးပြောင်းကြည့်လာလဲဆိုတော့စိတ်ဘာကြောင့်ဒီစိတ်ကိုအာယုံကတဆင့်ခံပြီးတော့မကြည့်ပဲနဲ့ဒါအခုပြောတဲ့ဒီဖြစ်တဲ့စိတ်ဆိုတာဒါဘ
phát sinh sẽ phát sinh lại trả lại mà hậu bù tu ở lục lục sẽ trả lại mà hậu bên này ở đây cá phiêu lục khe đấy ở đây bà hoa cá phiêu lục khe đấy ngã lục trên mình như trời khe đấy ta muốn ra ở trong cảnh tết đi ở tiệm bán bù bì lại để ở trong trang đó phía bờ nhà đấy ở chỗ để nhà về số để em nhìn này ở trong anh đi tên gì đấy ở chỗ em nhìn lên này chỉ bề bà đấy để cái lúc nhà ở đây cá phiêu lục khe đấy ngã lục trên mình như trời khe đấy ta muốn ra ở trong cảnh tết đi trời đó ở đây mà trên ở hết trăm nhà phụ nhà này em nhìn phía áp phía này cái mấy số nhỉ ở khu phía sau bà má à đang ngã lục trên mình như trời này đấy thì ở chỗ này là tập bò rùi cá bà má cố xí làm mà mà hầu thì ai cũng tiếc chết tập bò rùi ha lâu quá cố phía làm mà mà hầu bò nó em nhìn nhiều này cháu anh đi tính xí để chú miền này chỉ bị bà đấy bà cháu chỉ bị già là lê số gen bắt tham biểu được luôn vậy sẽ cố sang chỉ bị mẹ ai ở nào bên lại lại mình này mình bị đó sẽ cố sang chỉ để tự chỉ cả khăn nào khăn nào lớn này để ở đó cháu sẽ yên anh nhớ cố piang bị chết nào vậy nó sẽ yên anh nhớ cố bắt piang bị nào vậy nó ai ở nào đất xem mẹ sẽ cố chỉ này để khai trả đó ô ô mà à đã trên nhà toa bộ trạc cũ ở nhà mà nhà để xuống thì nhà để nhà mà về gia mình để tập lùm nhiều bọn nó ai lùm nhiều bên ai ngã đất xem má sẽ cố chỉ nề chỉ để khá trả đó để khá trả lên ai ngã đất xem sẽ cố chỉ ra tuổi để tại vì ai ngã đất xem chỉ đó đất xem khá trả để ai ông nào cố nhìn lại mi tập lùm phía phía này ra bọn đất xem khá lại để ai ông nào cố bà ai ông má lấy số bây giờ lại mi tập lùm nhiều phía phía toa ra bọn nó ai đó ai cố tít chết chết tập bộ bắt cổ tập đi thả bộ ở chỗ khăn nào khăn nào mì nỉ ra bọn nó tập đi khăn nào khăn nào lướt lướt nỉ ra bọn nó cái lớp chết đó cái cá chả đó thì xây dựng nhiều cổ á đã ai ông bắt cổ với bà cháu nhiều mì nỉ ra lấy số nhiên xây cổ xa vì sao chỉ cái thế cả ai ông cả tập xem bé sao chỉ để xây em nhiều chuyện nỉ ra bọn ai ông cả tập xem bé bà xây em nhiều nỉ lên bà đang ngồi cha nỉ lên bé cha ngồi tuổi nỉ lên số bây giờ ai ông cả tập xem bé chỉ để xây em nhiều chuyện nỉ ra cá chả đó cô ấy xây anh nhiều cá lấy ai ông bắt cổ với lấy nỉ ra bọn ai ông nào bên lại mì nỉ ra anh lưu bà lại lại mì nỉ đó ai ông cố tít chết chết tập bộ bắt cổ tập đi bao thả bộ ở chỗ lướt lướt toa ra bọn nó thế thì khi nào khi nào lướt ra bọn cái cá chả đó thì ai ông nào cố lại mì nỉ để ở chỗ chẳng ai ông cố tít chết chết tập bộ bắt cổ tập đi thả bộ lướt nỉ ra bé sưu để tập bộ đi à liu tập bộ bao để ở chỗ chẳng lên tin nỉ à để ai ông cố tin nhà này ai ông cả đất xem má xây cổ phía trên xây cổ chỉ là mà hậu trò bên này thì xây cổ phía dưới đấy tâm lý ở trong cái tâm trí anh ấy tinh si vì ở chỗ âm nhiên này chỉ bị đấy ở trong anh ấy tinh si để ở chỗ âm nhiên này trên nhà phía dưới nó bây giờ tâm bộ sưu rằng bạc anh ấy chỉ bị đấy vậy nó phía trên xây tuổi ha thì cái lúc xây xây chỗ bị đó nó sẽ tiếp tiếp phụ trợ ở trong cái tâm trí ở tết đó thì ở trong cái tâm trí ở tết đó mà bạn bù bì đó với số nhân tỷ đó mà vậy nó xây xây chỗ đó bên mình nó sẽ ở tết xa thu nỉ đấy xây tập bộ chỗ đó bên mình nó tập bộ ở tết xa thu nỉ đấy xây đi chỗ đó bên mình nó ở tết ở tết xa thu nỉ đấy số ra cả là ở trên cái tâm trí ở tết bạn bù bì nỉ tỷ luôn bỏ thì em nhìn nhiều lên này chỉ để nhà mà đấy xí xí chỗ tòa bên mình nào sẽ ở tiệm xa thôn này, bà cháu này suy nghĩ, ở đây gần tới ở tiệm bán bộ bì này thì luôn, để cái lúc nhà ở đây gần tới cả đó, ở tiệm mà bán bộ bì đó với suy nghĩ, xí xí chỗ tòa bên mình nào sẽ ở tiệm xa mà thu đó với suy nghĩ, thì mà nên biết lấy vị tiệm tòa mà vậy nó, à cô luôn, ở tiệm mà tòa để biết lấy vị tiệm mà tòa thì với ra, xí xí chỗ tòa bên mình nào sẽ ở tiệm xa thôn này thì luôn, là chẳng tùy trên địa số là, xí xí nên nào sẽ trả mà về xí để lúc cho ra vợ, xí xí chỗ bên nào sẽ đã ở tiệm xa mà thu đó thì tòa mà vậy nó. Thì em nhìn vô lên này chị mẹ xuống nhé đã biết đến sẽ có ai ông ta xem má chị phô thô bị chị làm nhiều mà hậu trò bên này thì biết đến sẽ có ở cháu anh ấy tên gì để ở chỗ em nhìn này chị đã tỏa được khả mà chả đó anh nhớ cả lấy chàng tỏa đấy sẽ gì anh nhớ cả lấy tin nhà này ai ông bác cô nhưng mà đi đâu bên này ai cũng tít chết chết tao bỏ bác cô lên này tòa đấy bọn nó xây ai cũng có ở đây xây mà bị biến thành này bộ lưới cụ tòa đấy ở đây ai cũng có ở đây mà bị biến thành này bộ lưới cụ tòa đấy nó sẽ biết được số này sẽ biết được tòa mày xây ai cũng có ở đây xây mà bị biến thành này để khai trả đó nó sẽ biết được này sẽ biết được tòa mày nó thì bộ này sẽ đi chỗ tòa mày của lấy tiền nhà sẽ bộ lưới cụ là đấy bọn nó ở đó xây cả nó có cái cả cô na chú ra bỏ má lên sau tao làm gì bọn nó bé bé cô nên chơi thay nhưng bé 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 biểu trả lại mẹ nhà bé cô chơi thay nhưng nhà bé biểu trả lại mẹ ấy làm gì vậy xây này ai ở má lấy xây gì anh nhớ cả à đã
ဒီနေရာတဲ့အာယုံဘက်ကိုပဲလှည့်ထားမယ်ဆိုရင်ဘာစင်ညာချင်းဘာတညာတန်းဆိုရဲအဲဘာပဲညာပဲဆိုရဲတည်နေရတဲ့အာယုံတွေတော့ကိုပဲလိုက်မိသွားတာပေါ့အခွင့်အရေးပိုများတယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့အာယုံကိုတိတက်တဲ့သဘောဘက်ကိုတတိပြောင်းထားပို့အတွက်စိတ်ရဲ့အညွတ်ကိုဖက်ပြောင်းပြီးတော့မှသာလေဒါနောက်စီဖြစ်ရင်ရှေ့စီပြတ်မယ်အဲနောက်ဒီပုံရှိသည်မရှိတော့မယ်မရှိတာပြတ်တာလို့ရင်တည်စရာမရှိမယ်တည်လာမှာပေါ့တည်တဲ့အတိတ်ကိုနိုင်ကလည်းထပ်မရှိတော့မယ်ထပ်ပြတ်မယ်ထပ်တည်နိုင်လာမှာပေါ့နော်အဲ့တော့ဒီစိတ်ရဲ့အညွတ်ကလည်းအခုနပြောတယ်လို့ပဲဒီလိုဖက်ပြောင်းနိုင်ဖို့အတွက်ဆိုတာကစိတ်ကိုစောင့်ကြည့်စပြီးစောင့်ကြည့်ကြတဲ့ကဘာအစင်းကိုမြင်နေလဲဘာအတန်ကိုကြားနေလဲဆိုတာကတော့စပြီးကြည်ရတယ်လို့ရှိတယ်။ဒါပေမဲ့အဲ့ဒီမှာလမ်းမဆုံးမင်းနဲ့ဒါဖြစ်တဲ့စိတ်ကိုတွေးပြီးဆိုရင်ဖြစ်တဲ့စိတ်ကိုမှမတွေးသေးရင်တော့လေအခုပြောတဲ့အတိုင်းတော့ကြည့်တယ်မှာမဟုတ်ဘူးပေါ့လေ။ပထမဦးဆုံးတော့ဖြစ်တဲ့စိတ်ကိုအရင်တွေးအောင်ကြည့်ရတာပေါ့။ဘယ်နည်းနဲ့ပဲဘလို့ပဲတွေးတွေးအယုံကတဆင့်ခံပြီးမှတွေ့လေကြည်ရမှာပဲဒါပေမဲ့ဖြစ်တဲ့စိတ်ကိုတွေ့သွားပြီးဆိုရင်တော့အယုံကတဆင့်ကြည်တာမဟုတ်တော့ပဲနဲ့ဒီစိတ်ကိုဖြစ်စေတဲ့အကြောင်းတရားကနေအဲတင်စီတဲ့အကျိုးအမြင်နဲ့ကြည်ဖို့ဥတီရတာပါနော်ဒီစိတ်ကိုဖြစ်စေတဲ့သမှုရအတိတ်ကပြုလုပ်ခဲ့တဲ့သမှုရအကြောင်းကံတ္တိအတိတ်ပံ့ပိုးလိုက်တဲ့အတွက်ကြောင့်သာဒါရှေ့စီချုပ်သွားပြီမယ်နောက်စီအတိတ်အစားထိုးနေတာရှေ့သဘောချုပ်သွားပြီမယ်နောက်သဘောအတိတ်အစားထိုးနေတာဆိုတဲ့အကြောင်းကနေသိသိတဲ့အကျိုးအမြင်နဲ့ကြည့်တတ်မယ်ဆိုရင်ကြတော့ဖြစ်တဲ့စိတ်ကိုစိတ်စားဖြစ်ကလေးကငါမဟုတ်တဲ့သဘောအမြင်နဲ့မရှိမပြတ်မဲ့တည်တဲ့ဉာဏ်ဥနိုင်ဖို့အတွက်လွယ်ကူသွားတယ်စိတ်ကိုကြည့်တဲ့နေရာမှာအယုံကတဆင့်ခံပြီးတော့ပဲဖြစ်တဲ့စိတ်ကိုကြည့်ရင်ကြတော့ဉာဏ်ဥပုအတွက်ခက်ခဲတယ်အမြဲတမ်းဒီဉာဏ်ကသတိပညာကအမြဲတမ်းနောက်ကျနေတယ်လို့ဖြစ်တယ်ပေါ့နော်စိတ်ရဲ့အညွတ်အနေနဲ့ပြောရင်လည်းစိတ်ကတည်နေရတဲ့အာယုံဘက်ပဲအဲစိတ်ရဲ့အညွတ်ကလှည့်နေတဲ့အတွက်ကြောင့်ဒီအာယုံနောက်ပဲအလိုလိုလိုက်မိနေတာပေါ့အာယုံကိုတည်တတ်တဲ့သဘောဘက်ကိုစိတ်ရဲ့အညွတ်ကိုဖက်ပြောင်းပေးနိုင်မှသာအလှည့်ပြောင်းပေးနိုင်မှသာစေရအာယုံအဲ့ဒီစိတ်မှာပဲပြန်ထားနိုင်မှသာမရှော့တာပြတ်တာလွှဲရင်ဒီစရာမရှိတယ်လို့အတိတ်ခုနိုင်ကလည်းထပ်မရှိပဲထပ်ပြတ်နေတဲ့အမှန်တရားကိုထပ်သိတဲ့ဉာဏ်ထပ်ဖြစ်လာမှာပါဒီလိုအလှည့်ပြောင်းစိတ်ရအညွတ်ကိုဖက်ပြောင်းနိုင်ဖို့အတွက်ကဒါစိတ်ကိုဖြစ်စေတဲ့အတိတ်ကပြုလုပ်ခဲ့တဲ့သမှုရအကြောင်းကံတ္တိအတိတ်ပံ့ပိုးလိုက်တဲ့အတွက်ကြောင့်ဖြစ်ရတဲ့အကျိုးအမြင်နဲ့ကြည်တတ်ရတယ်ပေါ့နော်အဲ့လိုမျိုးကြည့်ပြီးတော့ဒါအကြောင်းအနေသိသိတဲ့အကျိုးအမြင်နဲ့တခြင်းတစ်စိတ်အနေနဲ့အစာထိုးပြီးချုပ်ပြောင်းနေတဲ့အမှန်ကိုအရှိအတိုင်းသိပေးဖို့လိုအပ်တာပေါ့အဲ့လိုမျိုးကြည့်တတ်မယ်ဆိုရင်စိတ်ရဲ့အညွတ်ကလည်းအလှည့်ရလေဖက်ပြောင်းသွားတဲ့အခါမှာဒီတိတိတတကိုနေစဉ်နဲ့ထိုင်စဉ်ဟာကွဲပြားနေခြင်းမရှိတော့ဘူးအဲ့ဒါအစိတ်ကိုဖြစ်တဲ့စိတ်ကိုအာယုံကတဆင့်ကြည့်နေတဲ့အတွက်ကြောင့်လားနေစဉ်နဲ့ထိုင်စဉ်မတူဘူးထင်နေတာထိုင်စဉ်နဲ့ဈဉ်ညံ၆ဆင်မတူဘူးထင်နေတာပေါ့နော်တကယ်တမ်းကျတော့ဒီအာယုံကတဆင့်စိတ်ကိုကြည့်တာမဟုတ်ပဲနဲ့အကြောင်းကနေသိသိတဲ့အကျိုးအမြင်နဲ့ဒါပရိစ္ဆေသဘောပဲရှူထောင်ဘက်ကနေဒါဖြစ်တဲ့စိတ်ကိုကြည့်တတ်မယ်ဆိုရင်တခြင်းတတိအနေနဲ့ဖြစ်ပြီးပြတ်နေတဲ့တဘောကလွင်ရင်ဘာမှမရှိဘူးတချင်းတတိအနေနဲ့ဖြစ်ပြီးပြတ်နေတာပဲတကယ်ရှိတယ်ပေါ့ပြောရရင်တော့ဒါတချင်းတစိတ်အနေနဲ့အစားတို့ပြီးတချင်းတတိအနေနဲ့တိပြီးပြတ်တဲ့တိပြတ်တဘောကလွင်ရင်ဘာမှမရှိဘူးပေါ့နော်အဲ့ဒီတဘောမျိုးနဲ့တန်းတူတွေ့နိုင်လာပါတယ်အဲ့တော့ဖြစ်တဲ့စိတ်ကိုအာယုံကတဆင့်ကြည့်နေတဲ့အတွက်ကြောင့်ဒါဒါနေစဉ်နဲ့ထိုင်စဉ်မတူဘူးထင်နေတာဖြစ်တဲ့စိတ်ကိုအကြောင်းအနေဒီစိတ်တွေကိုဖြစ်စေတဲ့သမှုရအကြောင်းကတတိကနေတိမ့်စီတဲ့အကျိုးအမြင်နဲ့ဒါကြည့်တတ်မယ်ဆိုရင်တစ်ချိန်တစ်စိတ်အနေနဲ့တစ်ချိန်တစ်သိအနေနဲ့ဖြစ်ပြီးပြတ်နေတဲ့အမှန်တရားကနေစဉ်မှာပဲဖြစ်ဖြစ်ထိုင်စဉ်မှာပဲဖြစ်ဖြစ်တစ်ချိန်တစ်သိအနေနဲ့ဖြစ်ပြီးပြတ်နေတဲ့အမှန်တရားကတသမတ်ထဲကြောင်းနေခြင်းမရှိပဲမှန်ကန်နေပါတယ်တစ်ချိန်တစ်သိအနေနဲ့မျက်စိတမိတ်မှာဂတိတသိနှုံအစာထိုးပြီးချုပ်ပြောင်းနေတဲ့အမှန်တရားကတသမတ်ထဲမှန်ကန်နေတာကိုတွေ့ရပါလိမ့်မယ်အဲ့တော့ဒီနေရာမှာဓမ္မပြောတယ်လို့ပဲတစ်ချိန်တတိဆိုတာကဘာပဲညာပဲအတိကိုရည်ညွှန်းချင်တာမဟုတ်ဘူးပေါ့နော်အာယံကိုတိတက်တဲ့တဘာဝလက္ခဏာရှိတဲ့သဘောလေးကိုရည်ညွှန်းချင်တာဘာကြောင့်လဲဆိုတော့မြင်နေဆိုတာလေအဲတိတက်တဲ့သဘောပဲကြားရဆိုတာလေတိတက်တဲ့သဘောပဲနာနေစားတဲ့ ठी တွေတိတယ်ဆိုတာလေတိတက်အာယံကိုဟိုတိတက်တဲ့သဘောပဲပေါ့လောဘဒေါသမောဟဖြစ်တဲ့ဆိုရင်ဒါလောဘဒေါသမောဟဖြစ်စရာအာယံကိုတိတက်တဲ့သဘောပဲအဲ့တော့ဖြစ်တဲ့စိတ်ကိုစောင့်ကြည့်တဲ့နေရာမှာအာယံကတဆင့်ကြည့်တဲ့အတွက်ကြောင့်ဒါဒါနေစင်းနဲ့ထိုင်စင်းမတူဘူးထင်နေပြီမြင်ဖြစ်တဲ့စိတ်တွေရဲ့
အကြောင်းကနေဒီစိတ်တွေကိုဖြစ်စေတယ်။တမှုရအကြောင်းကနေတင်းစီတဲ့အကျိုးအမြင်နဲ့ကြီးတက်မယ်ဆိုရင်ကြတော့ဒါတခြင်းတတိအနေနဲ့ဖြစ်ပြီးပြန်နေတဲ့အမှန်တရားကတသမတ်ထင်မှန်နေတာ။နေခြင်းမြန်ခြင်းညာခြင်းနေခြင်းမရှိပေ။တရဆက်တသမတ်ထင်အစာတူချုပ်ပြောင်းနေတဲ့အမှန်ကိုအရှိအတိုင်းသိလာမှာပါ။အဲ့တော့တည်နေရတဲ့အာယုန်တွေနောက်ကိုမလိုက်ဖို့အတွက်ဖြစ်တဲ့စိတ်ကိုကြည့်တဲ့နေရာမှာစိတ်ရဲ့အညစ်ကိုဖတ်ပြောင်းပေးရတယ်ပေါ့နော်အာယုန်ကတစ်စိတ်ကြည့်တဲ့စိတ်အမြင်မဟုတ်ဘဲနဲ့အကြောင်းကနေသိသိတဲ့အကျိုးအမြင်နဲ့ကြည့်တတ်မယ်ဆိုရင်တည်နေရတဲ့အာယုန်တွေဘက်ကနေကြည့်နေလို့ဒါဒါနေစဉ်နဲ့ထိုင်စဉ်မတူဘူးထင်နေတာအစဉ်အာယုန်ကိုတည်တဲ့မြင်စိတ်နဲ့အသက်အာယုန်ကိုတည်တဲ့ကြားစိတ်ကိုမတူဘူးထင်နေတာအနက်အာယုန်ကိုတည်တဲ့နံစိတ်နဲ့အရသာအာယုန်ကိုတည်တဲ့စားစိတ်မတူဘူးထင်နေတာအရသာအာယုန်ကိုတည်တဲ့စားစိတ်နဲ့တွေးစရာအာယုန်ကိုတည်တဲ့တွေးစိတ်ကိုမတူဘူးထင်နေတာပေါ့တကယ်တမ်းကျတော့ဒီတည်နေရတဲ့အာယုန်တွေဘက်ကနေမကြည့်ဘဲနဲ့အာယုန်ကိုတည်တတ်တဲ့သဘောတသက်ရှူတာဘက်ကနေကြည့်မယ်ဆိုရင်ကျတော့အစဉ်အာယုန်ကိုတည်လေတည်တဲ့စိတ်အနေနဲ့ဖြစ်ပြီးပြတ်တာပဲအတန်အိုင်ကိုတိလေတိတက်တဲ့သဘောအနေနဲ့ဖြစ်ပြီးပြတ်တာပဲအနက်အိုင်ကိုတိလေတိတက်တဲ့သဘောအနေနဲ့ဖြစ်ပြီးပြတ်တာပဲအရသာအိုင်ကိုတိတိအထီးထွေးစရာအိုင်ကိုတိတိတိတော့ကြံစီစရာအိုင်ကိုတိတိတိတက်တဲ့သဘောအနေနဲ့သာဖြစ်ပြီးပြတ်နေတာချင်းကြတော့ဖြစ်တဲ့စိတ်အားလုံးကအတူတူပဲပေါ့အဲ့ဒီသဘောမျိုးနဲ့ဒီအာယုံဘက်ကနေအာယုံကနေသင်ခံပြီးကြီးတဲ့စိတ်အမြင်မဟုတ်ဘဲနဲ့ဖြစ်တဲ့စိတ်တွေကိုဒါအကြောင်းအရာသိသိတဲ့အကျိုးအမြင်နဲ့အာယုန်ကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောတသက်ရှူထောင်ဘက်ကသာကြည့်တတ်မယ်ဆိုရင်နေစဉ်နဲ့ထိုင်စဉ်အတူတူပဲမျက်စိမိတာနဲ့ဖွင့်တာအတူတူပဲမျက်စိဖွင့်လိုက်လို့မျက်စိဖွင့်တာနဲ့မိတာဘာကွာလဲဆိုရင်အစင်အာယုန်ကိုတိတာနဲ့အစင်အာယုန်ကိုတိတာနဲ့အစင်အာယုန်မဟုတ်တဲ့တခြားအာယုန်ကိုတိတာနဲ့ပဲကွာတယ်အာယုန်ကိုတိတက်တဲ့သဘောအနေနဲ့တခြင်းတတိအနေနဲ့ဖြစ်နေရဖြစ်ပြီးပြတ်နေတဲ့အမှန်တရားကတော့အတူတူပဲပေါ့နော်မြင်စိတ်မဖြစ်လဲတခြားစိတ်ဖြစ်မှာပဲပေါ့ကြားစိတ်မဖြစ်လဲတခြားစိတ်ပေါ်မှာပဲတွေးစိတ်မဖြစ်လဲတခြားစိတ်ဖြစ်မှာပဲဒါတိကြတာကတော့စိတ်ကမဖြစ်တဲ့အချိန်မရှိဘူးအတိတ်အကြောင်းကံတတိကနေသိသိပြီးရောအကျိုးအမြင်နဲ့သာကြည့်တတ်မယ်ဆိုရင်ဒါအာယုန်ကိုတိတက်တဲ့တဘာဝလက္ခဏာရှိတဲ့သဘောလေးကမပေါ်တဲ့အချိန်မရှိဘူးစိတ်ကမဖြစ်တဲ့အချိန်မရှိဘူးအမျိုးမျိုးလေဒီနေခြင်းမြန်ခြင်းများခြင်းနေခြင်းမရှိဘူးပေါ့နော်တအားယုံတတိအနေနဲ့တစ်ချိန်တစ်စိတ်အနေနဲ့အဲတိပြီးပြန်နေတာပဲတကယ်ရှိတယ်ပေါ့အဲ့လိုမျိုးအယုံကတစင်ကြီးတဲ့စိတ်အမြင်မဟုတ်ပဲအကြောင်းအနေသိသိတဲ့အကျိုးအမြင်နဲ့ဖြစ်တဲ့စိတ်ကိုကြည့်တတ်သွားပြီဆိုရင်နေစဉ်နဲ့ထိုင်စဉ်ကတူတူပဲဖြစ်သွားတယ်ပေါ့နော်ဆရာလေးကိုယ်တိုင်လည်းစပြီးတော့တရားအားထုတ်တဲ့ချိန်မှာအခုနပြောတဲ့အတိုင်းပဲအလုပ်တွေအရင်ရှုပ်တဲ့အခါမှာသိနေရတဲ့အာယုန်တွေတော့ကိုလိုက်မိသွားပြီးတော့အာယုန်ကိုတိတက်တဲ့သဘောဘက်ကိုတတိမထားမိပဲတတိခဏခဏလွတ်တာပေါ့အဲ့လိုတတိလွတ်တဲ့အခါကျတော့ကိုယ့်ဘာကိုယ်ပြန်စမ်းစစ်မိတယ်ဘာအားနည်းချက်ရှိနေလဲဘာကြောင့်ဒီလိုတတိလွတ်တာလဲအဲဆိုတဲ့အားကိုစမ်းစစ်ကြည့်တဲ့အခါကျတော့ပထမတစ်ချက်ကခုနပြောတဲ့တိနေရတဲ့အာယုန်တွေနောက်ကိုလိုက်နေတဲ့အတွက်ကြောင့်လိုက်မိနေတဲ့အတွက်ကြောင့်အာယုန်ကိုတိတက်တဲ့သဘောဘက်ကိုတတိမထားနိုင်တာပေါ့နော်။နောက်တစ်ချက်ကကျတော့ဖြစ်တဲ့စိတ်ကိုကြည့်တဲ့နေရာမှာတိနေရတဲ့အာယုန်ကတဆင့်စောင့်ကြည့်တဲ့စိတ်အမြင်ဖြစ်နေတယ်။ဆိုတဲ့အခါကျတော့တိနေရတဲ့အာယုန်ကတဆင့်စောင့်ကြည့်တဲ့စိတ်အမြင်ဖြစ်နေတဲ့အခါကျတော့စိတ်ရဲ့အညစ်ကိုကတိနေရတဲ့အာယုန်ဘက်ကိုပဲလှည့်နေတဲ့အခါကျတော့ဟိုတတိရှိအာယုန်နောက်ပဲအာယုန်နောက်ပဲပါပါသွားတာပေါ့နော်အဲ့ဒီအတွက်ကြောင့်အာယုန်ကိုတိတက်တဲ့သဘောဘက်ကိုတတိပြောင်းမထားနိုင်တာပဲအဲ့ခါကျတော့ဒီစိတ်ရဲ့အညွတ်ကိုဖတ်ပြောင်းပေးတယ်တိနေရတဲ့အာယုန်တွေဘက်ကိုမညွတ်ပဲနဲ့အာယုန်ကိုတိတက်တဲ့သဘောဘက်ကိုတတိပြောင်းထားပေးပါတယ်တိနေရတဲ့အာယုန်တွေနောက်ကိုမလိုက်ပဲအာယုန်ကိုတိတက်တဲ့သဘောဘက်ကိုတတိထားနိုင်ဖို့အတွက်စိတ်ကိုကြည့်တဲ့နေရာမှာအာယုန်ကတဆင့်ကြည့်တာမဟုတ်တော့ဘဲဒါဖြစ်တဲ့စိတ်ကိုအကြောင်းအနေသိသိတဲ့အကျိုးအမြင်နဲ့ပြောင်းပြီးကြည့်ပေးတဲ့အခါကျတော့စိတ်ကအယံကိုလွတ်လပ်လာတာကိုတွေ့ရတယ်။အစားကကျတော့အာယုန်ကတဆင့်စိတ်ကိုကြည့်နေတဲ့အခါကျတော့စိတ်ကပြန်ပြန်ပြီးရချီနှောင်းတယ်လို့ဟိုဆန့်ကျင်ဘက်လမ်းတစ်ခုကိုလွန်ဆွဲပြီးရှောင်နေတယ်လို့ဖြစ်တာ။အာယုန်နောက်ကိုလိုက်မိလိုက်အာယုန်ကိုတိတက်တဲ့သဘောဘက်ကိုတတိပြောင်းထားလိုက်အာယုန်နောက်ကိုလိုက်မိလိုက်အာယုန်ကိုတိတက်တဲ့သဘောဘက်ကိုတတိပြောင်းထားလိုက်နဲ့ဆန့်ကျင်ဘက်အရာနှစ်ခုလွန်ဆွဲနေတယ်လို့မျိုးကိုယ်စိတ်နဲ့ကိုဒုက္ခရောက်နေတယ်လို့မျိုးပြန်ပန်းနေတာပေါ့ခက်ခဲနေတာပေါ့နော်ဒါမှမဟုတ်လေအဲ့ဒီအခြေအနေကိုအဲ့ဒါကိုလေမှားတယ်လို့တော့ပြောလို့မရဘူးဒီလိုအာယုန်ကတဆင့်
ကြည်တော်မှာစိတ်ကိုတွေ့ရဆိုရင်လေကြည်ရမှာပဲမတတ်နိုင်ဘူးပေါ့နော်ဒါပေမဲ့ဒီအမြင်မှာတော့လမ်းဆုံးမနေဘူးလို့တယ်ပေါ့နော်အာယုံကတဆင့်မဲ့စိတ်ကိုကြည်နေမဲ့ဆိုရင်သိနေရတဲ့အာယုံနာကိုမသိပဲလိုက်လိုက်မိသွားတတ်တယ်အဲ့တော့ဘာပြဿနာဖြစ်လဲဆိုတော့သိနေရတဲ့အာယုံနာကိုလိုက်မိရင်အာယုံကိုတိတက်တဲ့သဘောဘက်ကိုသတိပြမထားနိုင်တော့ဘူးပေါ့အဲ့တော့သိနေရတဲ့အာယုံနာကိုမလိုက်တော့မှအာယုံကိုတိတက်တဲ့သဘောဘက်ကိုသတိပြထားနိုင်လိမ့်မယ်ပေါ့နော်အဲ့တော့ဒီဘာကြောင့်သိနေရတဲ့အာယုံနာကိုလိုက်မိနေလဲဆိုတဲ့အချက်ကိုကြည့်တဲ့နေရာမှာလဲစမ်းစစ်ကြည့်တဲ့ခါကျတော့လေစိတ်ကိုစပြီးစောင့်ကြည့်ကြတဲ့ကအာယုံကတဆင့်ပဲကြည်နေတယ်လို့ဖြစ်နေတာ။ဘာအတန်ကိုကြားနေလဲ၊ဘာအစင်ကိုမြင်နေလဲ၊ဘယ်အချောင်းကိုတွေးနေလဲဆိုတော့အာယုံကတဆင့်ပဲကြည်တဲ့စိတ်အမြင်ဖြစ်နေတော့အာယုံနောက်ကိုလိုက်မိတော့တာပေါ့နော်။အဲ့တော့အာယုံကတဆင့်ပဲကြည်တဲ့စိတ်အမြင်ဖြစ်နေလို့အာယုံနောက်ကိုလိုက်မိတာဆိုတဲ့သဘောတရားလေးကိုသဘောပေါက်လိုက်တဲ့အတွက်ကြောင့်စိတ်ကိုစောင့်ကြည့်တဲ့နေရာမှာသိနေရတဲ့အာယုံကတဆင့်ကြည်တာမဟုတ်တော့ဘဲနဲ့ဒီစိတ်ကိုဖြစ်စေတဲ့အတိတ်ကအကြောင်းအသစ်တာမပန့်ပိုးပြီးတော့ဘူးဆိုရင်ခြေစိတ်ချုပ်သွားပြီးရောနောက်စိတ်အသစ်အစာထိုးနိုင်တော့မှာတော့မဟုတ်ဘူးဒီမှာရင်ပြက်လဲပြီးသေးသွားမှာပေါ့အဲ့တော့ခြေစိတ်ချုပ်သွားပြီးမယ်နောက်စိတ်အသစ်အစာထိုးနေတယ်ဆိုတာအတိတ်ကအသစ်ပန့်ပိုးပြီးနေသေးလို့ပဲဆိုတာလေးကိုသဘောပေါက်လိုက်တဲ့အခါမှာဖြစ်တဲ့စိတ်ကိုစောင့်ကြည့်တဲ့နေရာမှာအညွတ်ပြောင်းသွားတယ်ပေါ့နော်စိတ်ရဲ့အညွတ်ကဘက်ပြောင်းသွားတယ်အချောင်းကနေသိသိတဲ့အကျိုးအမြင်နဲ့ဖြစ်တဲ့စိတ်ကိုကြည့်တော့စိတ်ရဲ့အာရုံကိုစိတ်မှပြန်ထားနိုင်သွားတယ်စိတ်ရဲ့အညွတ်ကစိတ်ဖက်ကိုပြောင်းသွားတယ်ပေါ့နော်ပထမကျတော့စိတ်ရဲ့အညွတ်ကအာရုံဘက်ပဲလှည့်နေတာဘာကြောင့်လဲဆိုရင်စိတ်ကိုစပြီးစောင့်ကြည့်ကြတဲ့ကအာရုံကတဆင့်ပဲကြည့်တဲ့စိတ်အမြင်ဖြစ်နေတာခုနပြောတယ်လို့ဘာအတန်ကြာနေလဲဘာအကြောင်းတွေးနေလဲဘယ်အစင်းကိုမြင်နေလဲဘယ်အာယုံကိုသိနေလဲဆိုတော့အာယုံကအစင်းပဲကြည်တဲ့စိတ်အမြင်ဖြစ်နေတဲ့အတွက်ကြောင့်စိတ်ရဲ့အညွတ်ကလည်းအာယုံဘက်ပဲလှည့်နေတာပါနော်အဲ့ဒါကြောင့်လည်းအာယုံနောက်ကိုလိုက်မိနေတာအဲ့ဒါကြောင့်လည်းအာယုံကိုတိတက်တဲ့သဘောဘက်ကိုသတိပြမထားနိုင်ပဲနဲ့ခဏခဏသတိလွတ်နေတာပေါ့အဲ့တော့ဒီအဓိကဒီသတိခဏခဏလွတ်ရတဲ့အဓိကအကြောင်းရင်းကအကြောင်းရင်းကိုရှာလိုက်တဲ့အခါကျတော့ဒီအကြောင်းကိုပြောင်းရမှာပေါ့နော်အကြောင်းကိုပြောင်းရမှာဆိုတော့အကြောင်းရင်းကိုရှာလိုက်တဲ့အခါမှာစိတ်ကိုစောင့်ကြည့်ကြတဲ့ကအာယုံကတဆင့်ကြည်တဲ့စိတ်အမြင်ဖြစ်နေလို့ဆိုတာကိုသဘောပေါက်လိုက်တဲ့အတွက်ကြောင့်စိတ်ကိုကြည်တဲ့အမြင်ကိုဖက်ပြောင်းလိုက်တယ်ဘလို့ပြောင်းလိုက်လဲဆိုတော့အာယုံကတဆင့်ကြည်တာမဟုတ်ဘဲခုနပြောတယ်လို့အကြောင်းကနေသိသိတဲ့အကျိုးအမြင်နဲ့ပဲပြောင်းကြည့်လိုက်တယ်အဲဒါခြေစိချိုးသွားပြီမယ်နောက်စိတ်အစ်စ်စားထိုးရဲဆိုတာအတိတ်ကံအစ်စ်ပတ်ပူနေသေးလို့ပဲခြေသဘောချိုးသွားပြီမယ်နောက်သဘောအစ်စ်စားထိုးနေသေးတယ်ဆိုတာအတိတ်ကံအစ်စ်ပတ်ပူပြီးနေသေးလို့ပဲဆိုတော့အကြောင်းကနေသိသိတဲ့အကျိုးအမြင်နဲ့ကြည့်လိုက်တဲ့အခါကျတော့မှစိတ်ရဲ့အညွတ်ကလည်းဖက်ပြောင်းသွားတယ်ပေါ့နော်စိတ်ဖက်ကိုလှည့်သွားတယ်အဲ့တော့ခါကျတော့မှပဲတိတိတတ်တာကိုစကားပြောပြောမပြောပြောဟာဒီအလုတ်ရှုပ်ရှုပ်မရှုပ်ရှုပ်အချိန်တိုင်းမှာအကြောင်းအနေသိသိတဲ့အကျိုးအမြင်နဲ့ကြည့်တော့မှစိတ်ရဲ့အာရုံကိုစိတ်မှာပဲပြန်ထားနိုင်တော့မှစိတ်ရဲ့အညွတ်ကစိတ်ဖက်ပဲပြန်လှည့်သွားနိုင်တော့မှစိတ်တည်နေရတဲ့အာရုံဘက်ကအာရုံရှူတော့ဘက်ကမကြည့်ပဲအာရုံကိုတည်တက်တဲ့စိတ်ရှူတော့ဘက်ကနေအဲကြည်တက်လိုက်တော့မှတစ်ချိန်တစ်စိတ်အနေနဲ့မျက်စိတစ်မိမှာခရီးတသိန်းနှုန်းအစားထိုးပြီးချုပ်ပြောင်းနေတဲ့အမှန်တရားဟာတသက်မှတ်ထင်မှန်နေတာနေချင်းမြန်ချင်းများချင်းနေချင်းမရှိဘဲနဲ့ပြောင်းလဲချင်းဖောက်ပြန်ချင်းမရှိဘဲနဲ့ပြောင်းလဲဖောက်ပြန်ချင်းမရှိဘဲတသက်မှတ်ထင်အစားထိုးပြီးချုပ်ပြောင်းနေတဲ့အမှန်တရားဟာအချိန်တိုင်းအတွက်မှန်နေတာဆိုတဲ့အမှန်တရားကိုညံ့နေမှာရှင်းရှင်းလင်းလင်းတွေ့လာတာအဲ့လိုတွေ့လာတဲ့အခါကျတော့စိတ်မဖြစ်တဲ့အချိန်အာယံကုန်တိတက်တဲ့သဘောမပေါ်တဲ့အချိန်လုံးဝမရှိဘူးဆိုတာလည်းသိလာတယ်လို့ရက်တန့်ခြင်းမရှိအောင်အစာတူကြီးချုပ်ပြောင်းနေတဲ့စိတ်အပေါ်မှာရက်နာခြင်းမရှိအောင်တတိပြောင်းထားပြီးတော့မရှိမှန်ပြတ်မှန်တရက်ဆက်သိလာနိုင်ပါတယ်ဒါဟာတကယ့်ကိုကြီးမားတဲ့အပြောင်းအလဲတစ်ခုပဲပေါ့နော်အဲ့ဒါအဲ့ဒီအချက်ကတကယ်တရားစိတ်တဏှပတနာစိတ်ကိုစောင့်ကြည့်တဲ့နေရာမှာအယံကိုကြီးမားတဲ့ပြောင်းလဲမှုဟိုပြောင်းလဲသွားစေတဲ့ရှူထောင်ကိုဖြစ်စေတယ်ပေါ့နော်အဲ့ဒါကထပ်ပြောရင်တော့စိတ်ကိုစောင့်ကြည့်တဲ့နေရာမှာအာယုံကတဆင့်ကြီးတာမဟုတ်ပဲဒီစိတ်ကိုဖြစ်စေတဲ့အကြောင်းကနေသိသိတဲ့အကျိုးအမြင်နဲ့ကြည်လိုက်တဲ့အခါမှာစိတ်ရဲ့အညွတ်ကလည်းပတ်ပြောင်းသွားတယ်စိတ်ရဲ့အညွတ်ကအာယုံဘက်ကိုလှည့်နေတာမဟုတ်ဘဲနဲ့ဒီ
อายุก็ตีจัดเจตบ่พักกูแต่ที่เปลี่ยนท่าไหนตัวอะไรสิ่งอันยุก้าสิ่งพักกูเปลี่ยนตัวอะไรบ่นะสิ่งอันยุก้าสิ่งพักกูเป๋เล่ไหนตัวอะไรอาคามาสิ่งกูชาเสียงมันรู้เราอย่าตัวพี่จงรู้อย่างพี่เด็กสิ่งกูจะไปจะชาในใจเรื่องสุราก้าอายุก็ตัดสินใจในเรื่องจะจังสิ่งกับเปลี่ยนเนี่ย อายุก็จีนี่เราสิจีเปลี่ยนนี่แล้ววะแต่แค่นั้นจ้าเราอายุก็จีนี่เราพี่เด็กสิ่งก็มาดูเราวะเนาะเอ๊ะข้าจ้าเราที่อายุก็ตัดสินจีเด็กสิ่งมีมาหูตัวเป็นเนี่ยพี่เด็กสิ่งก็จังหวะนี้ตั้งสิ่งเดียวจูอมเย็นเนี่ยบริษัทมอเตอร์ชูรับประกันจีไลท์ตัวมาเป็นสิ่งอันยุก้าเลยเปลี่ยนตัวเลยที่นี่อะไรอายุพักกูเล่มันนี่เราเป็นอายุก็ตัดสินจีสิ่งพักกู อันยุบยาวตัวเลยสิ่งอันยุก้าแบบยาวตัวเลยเอรอมาเลยด่าจะเช่นตัดที่อันนี้เนี่ยพี่พี่เจนี่เลยอเมริกาเลยเนี่ยพามาไม่ใช่บุษราหูเนี่ยเชื่อลาตัลุสิ่งไม่พี่เจนี่ไม่ใช่เบ้แต่จะสาธุวิชุบยาวนี่เราเลยแต่จะเจ้าเจนไม่ใช่เอาสาธุวิชุบยาวนี่เลยตัวลีกูเช่นน้าเจนไม่ใช่เอาแต่จะพี่พี่เจนแม่ตีลานายมาเลย ที่ตัวเดียวมีอยู่ในพิเศษสิ่งก็จะงานในตีสิ่งอื่นๆเนี่ยเสียเลยด้วยเจ้าอย่างที่ลูกพี่มีจีรัตยาเลยเฉยมาติดต่อตากูลงว่านี่บ้าสักกันมันละกูแต่ที่แต่จะท่าไหนน่าเอาติดต่อตาตัวใหญ่น่าสงไปเล่าตามเลยส่วนใหญ่ที่ชาวจีนนี่เนี่ยเลยที่ชาวจีนนี่เลยเนี่ยเลยแต่ที่มันละกูดาที่จะให้นี่ส่วนนี้เนี่ยเลยแต่ที่มันละกูบอกไปรู้ว่าจะกลับไปเปลี่ยวๆป้าอายุเนี่ย ด้วยนี่ด้วยนี่บ่เนาะแล้วว่าที่มันลดแดงพี่เด็กสิ่งอพยพกูชูลานายเนี่ยป้าจังเลยสุดรอพี่เด็กสิ่งกูทราบอีสามจิกเจก้าอายุก็ตัดสินจีเด็กสิ่งมีมาหอบเป็นเนี่ยที่สิ่งกูพี่สิ่งเด็กจังวันนี้ตั้งมือเด็กจังงานนี้ตั้งสิ่งเด็กจูมีเนี่ยจีเด็กจวดจังที่แกจังที่เป็นปุ่นนี่ที่เด็กสาธุชูพยานนี่เด็กจูมีเนี่ยพี่เด็กสิ่งกูจังวันนี้ตั้งสิ่งเด็กจูมีเนี่ยจีเด็กจวดจังสิ่งอันยุก้า แบบยาวตัวเราเนาะใช่ยังยังก็ใช่ยังยังก็ใช่ปะกูยังเล่นไหนตัวเราบ่เอริอัตัวจางเลยแต่ถ้าเรื่องใช่ไม่พิจารณาใช่ไม่ชิวสุดาตีลาตัลุแต่ยังแต่ที่อันนี้เนี่ยพี่พี่จะนี่อเมริกาอู้แต่เรื่องตีเรียนเนี่ยแต่เรื่องเป็นไหนลาเรียบ่เนาะ อธิการก็พิจารณาสิ่งสังเกตการณ์ขณะที่ลดเดือดสุราที่นี่อะไรสิ่งอันยุก้าที่นี่อะไรอายุพักกูเล่นนี่เลยอัตราจ้าพิจารณาสิ่งกูมาดูในจาระแต่เรื่องมาดูในจาระพิจารณาสิ่งกูดูว่าจะชาในแต่ลูกเช่นนี้จาระแต่การเดลิพิจารณาสิ่งกูดูเลยแต่การเดลิพิจารณาสิ่งกูมาดูว่าสักการะสิ่งอันยุก้าอายุพักกูเล่นนี่เลยอัตราจ้าพิจารณาสิ่งกูดูว่าจะเขียนนี่ละบ่เนาะ ภายในตัวเลยส่วนใหญ่ถ้าเอ็งอันด้วยเนี่ยเอ็งเปลี่ยนรู้เอ็งอันด้วยมาชีเรตัวเอ็งเปลี่ยนแบบเลวิชาในแต่รูปเช่นนี้แล้วเนาะเอ็งเปลี่ยนแบบเลวิชาในแต่อยู่อันด้วยรู้มาด้วยบอกอันนี้ตัวบอลลูมอยู่เว้ยที่นี่อะไรอายุพักกูสิการอยู่นี่เลยตัวจ้าสิอันยุก้าที่นี่อะไรอายุพักเป็นเลนี่เลยตัวจ้าอายุกูติดจัดเจสิพักกูเลวิชาตัวเอ็งกูคักเคแต่รูปเปลี่ยนแม่แต่รูปเช่นนี้แล้วเนาะ เออดีเสียอันยุกูโอ้แบบยังบุอัตราที่นี่อะไรอายุพักกูเล่นนี่รำบ่เป้อายุกูติดจัดเจตบ่พักกูโอ้อันยุยังบุอัตราปนอ่ะดีเสียอันยุกูโอ้เล็บยังบุอัตรากะอาการทรงชูรางอารมณ์เช่นเดียวกับสาวจีเรนยามะอายุก็ตัดสิน จีรามาเขาไปอาจารย์ในตีสิ่งที่อาจารย์มีในจิตใจอะไรที่เราจีเรนี่มาที่เราอาจารย์ในตีสิ่งที่อาจารย์มีในตัวในเด็กจีในเด็กสิ่งที่สีแต่ลูกมาจีในตีเด็กสิ่งที่เลสีบาลีไหมที่เราไม่เอางานนี่แต่สิ่งจีรามาไปอาจารย์ในตีสิ่งที่อาจารย์มีในจิตใจสิ่งที่สีแต่ลูกมาจิตใจตีเด็กสิ่งที่มาจารออาจารย์ก็ตัดสินจีมา เนี่ยเนี่ยใส่ลีรีเลยใช่เอลูส่วนใหญ่เลยอายุก็ตัดสินใจมาไปทำไมอายุก็ตัดสินใจลูกพี่เด็กสิ่งก็ตัวอีตัวอภิสุยันต์ตินี่อะไรอายุก็เล่นเล่นหลายปีแล้วมาอาจารย์ก็ได้ตัดสินใจอยู่เนี่ยเนี่ยพี่เอามีจีลายอะไรบ้างเนาะที่เราไปอายุมาอายุก็ตัดสินใจมาใส่ก็ตัวเนี่ยจีลูยาเลยทำไมตัวอีวิสุยันต์อาจารย์ก็ได้ตัดสินใจอยู่เนี่ยเนี่ยจีบีโอตินี่อะไรอายุก็ส่งเล่นหลายอะไร
ပြောရမယ်ဆိုရင်ဒီအကြောင်းကနေသိစေအကျိုးမြင်တဲ့ကြီးတဲ့နေရာမှာဒီလိုမတွေ့နိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေရှိရင်တဲ့အဲ့ဒီတိမ်မွေးတဲ့စိတ်တွေကိုတော့အာယုံကတစ်စင်မှတိမ်မွေးတဲ့အာယုံကနေတစ်စင်မှတိမ်မွေးတဲ့စိတ်ကိုတွေ့နိုင်နေဆိုရင်လေတိမ်မွေးတဲ့အာယုံကနေတစ်စင်မှတိမ်မွေးတဲ့စိတ်ကိုကြည့်လို့ရတယ်ဒါမဲ့တွေ့သွားပြီဆိုရင်တော့ဒီတိမ်မွေးတဲ့စိတ်လေးတွေအပေါ်မှာပါအချောင်းကနေတင်းစီတဲ့အကျိုးအမြင်နဲ့ရှူထောင်ပြောင်းကြည့်ပေးနိုင်ရတယ်အဲ့တော့မှဒါဒီအိုင်းကတစ်ဆင့်ကြည့်တဲ့စိတ်အမြင်မဟုတ်တော့ဘဲနဲ့အချောင်းကနေတင်းစီအကျိုးအမြင်နဲ့တိမ်မွေးတဲ့စိတ်လေးတွေပါမှာပါစိတ်ရဲ့အညစ်ကိုဗက်ပြောင်းပေးနိုင်လာမှာပေါ့စိတ်ရဲ့အညစ်ကိုဒီနေရာအာယုံတွေပတ်လှည့်နေတာကနေအိုင်းကိုတိတက်တဲ့သဘောဘက်ကိုအလှည့်ပြောင်းပေးနိုင်လာမှာပါအဲ့ဒီကကြတော့ဒီတိမ်မွေးတဲ့စိတ်လေးတွေပါပါအချောင်းကနေတိမ်စီတဲ့အကျိုးအမြင်နဲ့ဒါကြည့်တတ်မယ်ဆိုရင်ဒီလိုတိမ်မွေးတဲ့သဘောလေးတွေပါပါဒါတရဆက်မရှိရာနေရှိလာပြီးချုပ်သွားတယ်မဖြစ်ရာနေဖြစ်လာပြီးပြတ်သွားတယ်အမှန်ကိုမလွတ်တန်းတရဆက်တည်တဲ့ညံတရဆက်ဖြစ်နိုင်ပါလိမ့်မယ်အတိအတိချင်းညဉ့်ညံ့ချင်းကိုပါမကြံပါနော်ရှိစိတ်မရှိမဲ့ရှိစိတ်ပြတ်မဲ့တည်ရင်တည်တဲ့နောက်စိတ်ကအစာထိုးနေပြီတိမံကိုထပ်တည်တဲ့စိတ်ထပ်ဖြစ်တဲ့ချိန်မှာထပ်တည်တဲ့စိတ်ထပ်တည်တဲ့အတိထပ်ပြီးအစာထိုးနေပြီတည်နေရတဲ့အတိထပ်မရှိတော့ဘူးအဲ့ဒါကိုထပ်တည်တဲ့အတိထပ်ဖြစ်တဲ့ချိန်မှာတည်နေရတဲ့အတိထပ်မရှိတော့ဘူးအဲထချုပ်ဖြောက်သွားပြီပေါ့ဒီလိုအတိအတိချင်းညဉ့်ညံ့ချင်းထပ်ဆင့်မိကြည့်တဲ့နေရာမှာတော့မှာဒါအကြောင်းကနေသိသိတဲ့အကျိုးအမြင်နဲ့ကြီးတော့မှဒါလေဒီအတိချင်းညဉ့်ချင်းကိုလေတရဆက်ထက်စင်ပြီးထပ်မရှိမဲ့ထပ်ပြတ်မဲ့ထပ်တည်တဲ့ညံထပ်ပြီးဖြစ်ဖို့လွယ်လာမှာပါညံစဉ်ရှူထောင်ဘက်ကကြည့်ပြောမယ်ဆိုရင်လေပထမဦးဆုံးနာမယူပါပြိစေတာညံဆိုတဲ့အနန္တရုပ်ကိုတကယ်အဲပိုင်းချပြီးတော့သဘောဆိုင်အောင်တွေ့တော့မှလေအချောင်းကနေသိသိတဲ့အကျိုးအမြင်နဲ့ပြစီယပြိကဟာညံဆိုပြီးဖြစ်လာတာပေါ့နော်အဲ့လိုဖြစ်လာပြီးတော့မှလေဖြစ်ပြီးဖြစ်တဲ့အမှန်ကိုတီးတဲ့ညံတွေကထပ်ဆင်ပြီးပေါ်လာတာပေါ့နော်ဒီသဘောလိုမျိုးပဲအဲဒါအခုပြောတဲ့ရှူထောင်သဘောဘက်ကကြည့်ပြောမယ်ဆိုရင်လေဒါပထမဦးဆုံးတော့ဖြစ်တဲ့စိတ်ကိုအရင်တွေ့အောင်ကြည့်ရတာပေါ့အရင်ကတစင်ပဲတွေ့ပေါ့နော်အာဒါဖြစ်တဲ့စိတ်ကိုတော့အရင်တွေ့အောင်ကြည့်ရတယ်တွေ့ပြီဆိုရင်တော့ဒီဖြစ်တဲ့စိတ်အပေါ်မှာအရင်ကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောလေးအပေါ်မှာအချောင်းကနေသိသိတဲ့အကျိုးအမြင်နဲ့ကြည့်တတ်ရတယ်အဲ့တော့စိတ်ရဲ့အညွတ်ကိုဒီလိုဗက်ပြောင်းလိုက်တော့မှသာလင်းအိုင်ကိုတိတက်တဲ့သဘောဟာမဖြစ်တဲ့အချိန်မရှိပဲတရဆက်ကိုရက်တန့်ခြင်းမရှိအောင်အစာထိုးချုပ်ပြောင်းနေတဲ့အမတ်တရားကိုညံထဲမှာရှင်းရှင်းလင်းလင်းတွေ့လာမှာပါအဲ့တော့မှလေရက်တန့်ခြင်းမရှိအောင်အစာထိုးချုပ်ပြောင်းနေတဲ့စိတ်မဖြစ်တဲ့အချိန်မရှိတဲ့အမတ်တရားကိုတိလာတော့မှလေရက်နာခြင်းမရှိအောင်မလွတ်တန်းမရှိမပြတ်မသေးတဲ့လိုအတိကိုနိုင်ကထပ်မရှိပဲထပ်ပြတ်တဲ့အမတ်တရားကိုတရဆက်ထပ်ဆင့်ပြီးတည်တဲ့ညံတရဆက်ဖြစ်နိုင်လာစေမှာပါဖြစ်တဲ့စိတ်ကိုရှာနေရသေးတယ်ဖြစ်တဲ့စိတ်ကိုစိတ်မဖြစ်တဲ့အချိန်မရှိဘူးဆိုတော့ညံမဖြစ်သေးဘူးမတွေ့သေးဘူးဖြစ်တဲ့စိတ်မဖြစ်တဲ့အချိန်အာယံကိုတည်တက်တဲ့သဘောမပေါ်တဲ့အချိန်မရှိဘူးဆိုတော့အမတ်တရားကိုမသိသေးဘူးဆိုတာကစိတ်ရဲ့အညစ်ကိုဘတ်မပြောင်းနိုင်သေးလို့ပေါ့စိတ်ရဲ့အညစ်ကအာယံဘက်ကိုပဲလှည့်နေသေးတဲ့အတွက်ကြောင့်အာယံကိုတည်တက်တဲ့သဘောဘက်ကိုသတိပြောင်းထားဖို့ခက်ခဲနေတာပါเนาะတခါတလေပြောင်းနိုင်တခါတလေမပြောင်းနိုင်ဘူးဆိုပြီးဖြစ်တာပေါ့ဒီကနေ့ကျတော့အိုင်ကိုတိတက်တဲ့သဘောဘက်ကိုတတိပြောင်းထားနိုင်ဖို့အတွက်ဆိုတာကစိတ်ရဲ့အညစ်ကိုလည်းဘက်ပြောင်းပေးနိုင်ရတယ်အကောင်းဆုံးဘက်ပြောင်းပေးရမယ့်ရှူထောင်ကဘက်ပြောင်းပေးနိုင်တဲ့ရှူထောင်ကအခုပြောတယ်ပရိစ္ဆာသမုပ္ပါဒ်ရှူထောင်ပါเนาะဖြစ်တဲ့စိတ်ကိုအိုင်ကတစင်ကြည့်တာမဟုတ်ပဲအချောင်းကနေသိသိတဲ့အကျိုးအမြင်နဲ့သာကြည့်တတ်မယ်ဆိုရင်ဒါတစ်ချိန်တစ်စိတ်အနေနဲ့အစာထိုးပြီးချုပ်ပြောင်းနေတဲ့အိုင်ကိုတိတက်တဲ့သဘောလေးဟာမဖြစ်တဲ့အချိန်ပဲရှိပဲတရဆက်ဖြစ်ပြီးပြန်နေမှန်းတရဆက်အစာထိုးပြီးချုပ်ပြောင်းနေမှန်းကိုတရဆက်ရက်တန့်ခြင်းမရှိအောင်အစာထိုးပြီးချုပ်ပြောင်းနေတဲ့အမတ်တရားကိုရက်နာခြင်းမရှိအောင်တရဆက်တည်တဲ့ညံတရဆက်ဖြစ်စေပါလိမ့်မယ်ဒီလိုအချောင်းကနေသိသိတဲ့အကျိုးအမြင်နဲ့သာကြည့်တတ်သွားပြီဆိုရင်ခုနပြောတဲ့လိုပဲဒါနေစဉ်နဲ့ထိုင်စဉ်စကားပြောခြင်းစကားပြောခြင်းနဲ့မပြောခြင်းစကားပြောခြင်းမပြောခြင်းမျက်စိမိတ်ခြင်းဖွင့်ခြင်းလှုပ်ရှားခြင်းငြိမ်ခြင်းထိုင်ခြင်းထားခြင်းလျှောင်းခြင်းမလျှောင်းခြင်းဒါတွေအားလုံးဟာအတူတူပဲဖြစ်သွားပါတယ်။သိနေရတဲ့အာယုံတွေကတစ်ဆင့်ကြည်နေတဲ့အတွက်ကြောင့်ဒါမတူထင်နေရတာပေါ့နော်။ဒါအာယုံကိုတိတက်တဲ့စိတ်တက်တဲ့အနေနဲ့အချောင်းကနေသိသိတဲ့အကျိုးအမြင်ဘက်ကနေ
သိသိပြီးတော့ဒါကြည့်တတ်မယ်ဆိုရင်တခြင်းတသိအနေနဲ့ဖြစ်ပြီးပြတ်နေတဲ့အမှန်တရားကလွယ်ရင်ကျန်တာဘာမှမရှိဘူး။တနည်းအားဖြင့်ပြောမယ်ဆိုရင်တခြင်းတသိအနေနဲ့အစာတဝိချုပ်ပြောင်းနေတဲ့အမှန်တရားကတသမတ်ထဲမှန်နေတယ်ပေါ့နော်။အမျိုးပြောင်းလဲနေခြင်းမရှိဘူးဆိုတာကိုသိသွားမယ်ဆိုရင်ဒါရက်တန့်ခြင်းမရှိအောင်အစာတဝိချုပ်ပြောင်းနေတဲ့သဘောအပေါ်မှာရက်နာခြင်းမရှိအောင်တရစက်ဖြစ်ပြီးပြတ်မယ်။တည်ရညဖြစ်စေပါလိမ့်မယ်။အတိအတိချင်းညဉ့်ညံ့ချင်းကိုပါမကြံ။တရစက်ထစမိအကြောင်းအရာနဲ့သိရှိတဲ့အကျိုးအမြင်နဲ့မရှိမပြတ်မယ်။အတိအတိချင်းညဉ့်ညံ့ချင်းကိုပါတရစက်ထစမိတည်ရညဖြစ်စေပါလိမ့်မယ်။နောက်ထပ်မိကုန်တစ်ခုဆရာလေးပြယူသေးစွာမေးရှာခွင့်ပြုပါဖြာတပြီးတော့စိတ်ကိုတတိထားစောင့်ကြည့်တဲ့အခါဥပမာတွေးစိတ်ပေါ်နေတာကိုတပြီးတော့တတိထားမိတဲ့အခါတွေးစိတ်ပြတ်သွားပါလေဖြာတတိထားမိတဲ့စိတ်ကတွေးမှန်းကိုတိနေတဲ့စိတ်ပါဖြာတတိထားမိတဲ့စိတ်ကိုထက်တိလိုက်ပါလေဖြာထက်တိတဲ့အသည့်မရှိမှန်းထက်တိပါလေဖြာအတိကိုထက်သေးတဲ့အတိကနှစ်ချက်လောက်ပဲရပြီးနောက်စိတ်တွေထပ်ပေါ်သွားပါတယ်ဗျာထပ်ပြတ်မဲ့တော့လေအတိကိုအတိချင်းနှစ်ချက်လောက်ပဲရပြီးနောက်ပြန်ပြီးနောက်စိတ်တွေထပ်ပေါ်သွားပါတယ်ဗျာအဲ့ဒါဟာမတိနိုင်သေးတဲ့စိတ်တွေအပေါ်မရှိမှပြတ်မှန်းကိုမတိနိုင်သေးလို့ပါလားဗျာသတိအာနေနေအာနေလို့ပါလားဗျာရှုတေသာရှိခုကိုခိုက်ပါတယ်ဗျာဒီမှာပြောထားတဲ့အတိုင်းပဲမတိနိုင်သေးတဲ့စိတ်တွေပေါ်မှာမရှိမပြတ်မဲ့မတိနိုင်သေးလို့ပေါ့နော်ဖြစ်ပြီးပြတ်မဲ့မတိနိုင်သေးတဲ့စိတ်တွေရှိနေသေးလို့ပြောလို့ရတယ်ပေါ့နော်ဒါပေမဲ့ဒီလိုအတိရောအတိနဲ့ထက်ဆင်းပြီးကြည်တဲ့နေရာမှာပေါ့ဆရာလေးရဲ့အတွေ့အကြုံနဲ့လည်းဥပမာပြပြပြောပြမယ်ဆိုရင်တကယ်တမ်းအတိအတိနဲ့ထက်ဆင်းမိကြည့်တယ်ဆိုတာကစိတ်ကိုအပေါ့ပါဆုံးနဲ့အလွတ်လပ်ဆုံးနဲ့ပေါ့ပါပါလေးအဲထက်ဆင်းမိကြည့်တာတောင်မှအများဆုံးပုံမှန်အချိန်မှဆိုရင်ပေါ့နော်နှစ်ဆင့်သုံးဆင့်အများဆုံးလေးဆင့်လောက်အထိပဲတည်နိုင်တယ်။အဲပြီးရင်ခုပြောတယ်လို့ပဲတခြားစိတ်တွေပေါ်တော့ပြန်ပြန်ဆာတာပေါ့ဒီလိုပဲသွားရမှာပဲတချို့ယောဂီတွေအားကြတော့ဒါအတိကိုညံ1ကိုညံ2ညံ1ကိုညံ3နဲ့ညံ340အထိတောင်ဆင့်နိုင်နေဆိုတာမျိုးတွေအားကြတော့ဒီအတိကိုစုပ်ကိုင်ပြီးရှုတယ်လို့ဖြစ်နေလို့ပါတကယ်တမ်းပေါ့ပါပါနဲ့အပေါ့ပါဆုံးတဘာဝအတိုင်းပေါ်လာတဲ့အတိပေါ်မှာအရှိအတိုင်းမရှိမှပြန်မသိပေးတာမျိုးကြတော့အဲ့လောက်ဆင့်လို့မရဘူးတကယ်ကိုမညံ့ဖို့ညံနာနေတဲ့အခါကြတော့မှတရက်ဆက်ကိုတကယ်ဇက်တိုက်ဆင့်နိုင်သွားရင်တေချာပေါ့မညံ့ဖို့ညံပေါ်တယ်မဆင့်နိုင်သေးတဲ့ရွေးကတော့ဟိုအရှိန်မဆင့်နိုင်သေးတဲ့ရွေးကတော့လိုအပ်နေသေးလို့ပေါ့ဆရာလေးကဘာနဲ့စိတ်ထဲမှာအဲ့ဒီတော့ကဥပမာညံနဲ့ထင်မိလဲဆိုတော့ဥပမာထားပါတော့ဒီဘက်ကန်ကနေဟိုဘက်ကန်ကိုကျိုးနဲ့လွှဲပြီးတော့ကူးတယ်ထားပါတော့เนาะကူးတယ်ဆိုရင်ကျိုးရဲ့လွှဲတဲ့အချိန်မပြည့်သေးရင်ဒီဘက်ကန်ပြန်ပြန်ရောက်လာမယ်အချိန်ပြည့်တော့မှသာဟိုဘက်ကန်ကိုရောက်စေနိုင်တဲ့အချိန်ပြည့်တော့မှသာဟိုဘက်ကန်ကိုဒီလွှဲတဲ့ကျိုးကကျိုးနဲ့ဟိုဘက်ကန်ကိုရောက်သွားမှာပေါ့နော်ဒါဒီဟိုဘက်ကံကိုရောက်နိုင်တဲ့အချိန်မပြည့်သေးရင်တော့ဒီဘက်ကံပဲပြန်ပြန်ကြလာတာအဲ့ဒီသဘောလိုမျိုးပဲဒီတရားအားထုတ်တဲ့အခါမှာလည်းအတိယအတိနဲ့ညံညံချင်းထက်ဆင့်တဲ့အခါမှာလည်းဒါမတိနိုင်သေးတဲ့စိတ်တွေရှိနေသေးတဲ့အတွက်ကြောင့်မတိနိုင်သေးတဲ့စိတ်တွေရှိနေသေးတဲ့အတွက်ကြောင့်ထက်ဆင့်ပြီးတော့ထက်မရှိမှထက်ပြတ်မှထက်မတိနိုင်တာပေါ့အဲ့မှာမတိမှုမောဟဖုံးဖုံးသွားတာပေါ့နော်အဲ့လိုဖုံးသွားလိုက်တာနဲ့ကြားစိတ်ဖြစ်ဖြစ်တွေးစိတ်ဖြစ်ဖြစ်ပြန်နေတဲ့စိတ်ဖြစ်ဖြစ်ကြံနေစိတ်တခုခုကတေချာပါဝင်လာတယ်ဝင်လာတယ်ဆိုရင်ဒါကိုပယ်လို့မရဘူးဝင်လာရင်ဝင်လာတဲ့စိတ်ကနေပြန်ဆာရှူပါတယ်ပြန်ဆပြီးမရှိမှပြန်မသိပေးရတယ်အဲ့တော့မှမရှိရှိစိတ်ဝင်လာတဲ့ရှိစိတ်ရဲ့ပြန်မှန်ကိုတည်ရင်တည်တဲ့နောက်စိတ်ဖြစ်နေပြီအဲ့ဒါကိုထက်တည်ထက်တည်ရထက်တည်တဲ့ဆိုရင်နှစ်ဆင့်တစ်ခါတလေနှစ်ဆင့်တစ်ခါတလေဟိုအရန်ကိုဟိုစိတ်ကစွန့်နိုင်နေတဲ့အချိန်မှာဆိုရင်30 40လောက်အထိတည်နိုင်တယ်။ဒါပေမဲ့ပြန်ပြန်ပြီးရောတခြားစိတ်တွေပေါ်လာတာပဲဒီလိုနဲ့ပဲတွားရင်တွားရင်တွားရင်နဲ့ပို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 ့ပြီးနှက်နေလာတာမတည်နိုင်သေးတဲ့စိတ်တွေမှာပို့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 ပြီးရောညံဖြစ်လာတာပို့ပို့ပြီးရောထိုးထွင်းလိုက်နိုင်တာပေါ့နော်။နောက်ဆုံးတကယ့်ကိုမတည်နိုင်သေးတဲ့စိတ်လုံးဝမရှိရတဲ့အထိညံတရက်ဆက်ထိုးထွင်းနိုင်တဲ့အဲတတိပညာ
အကောင်သွားပြီဆိုတဲ့အချိန်ကြာတော့မှအတိတ်ချင်းညံချင်းကိုတရက်ဆက်ကိုမလွတ်တန်းကိုထပ်ဆင်ပြီးဇက်တိုက်ကိုတည်နိုင်လာတာပေါ့နော်အဲ့လိုတကယ်တည်နိုင်ပြီဆိုရင်လည်းတည်ကြပါမညံဖူးညံပေါ်ပါလိမ့်မယ်အပြောမယ်ဆို10မိနစ်15မိနစ်လောက်ဇက်တိုက်ကိုအတိတ်ချင်းညံချင်းတကယ်ဒါတရက်ဆက်ထပ်ဆင်ပြီးတဘာဝအတိုင်းပေါ်တဲ့အတိုင်းအလိုက်တင်နေတရက်ဆက်ထပ်ဆင်ပြီးမရှိမပြတ်မယ်တည်နိုင်မယ်ဆိုရင်တည်ကြပါမညံဖူးညံပေါ်နိုင်လိမ့်မယ်ပေါ့နော်အခါကြတော့ဒါပေမဲ့လေဟိုတဖြည်းဖြည်းနဲ့3 4 5 6 7 8 9 10 10 10 10 10 10အဲ့လိုမျိုးတိုးသွားတာမျိုးလည်းမဟုတ်ပြန်ဘူးသူရဲ့သဘောတရားကပုံမှန်အချိန်မှာတော့ဒါအလွန်ဆုံးဟိုအတိချင်းစင်းတဲ့နေရာမှာ3 4 10လောက်အထိပဲစင်းလို့ရတယ်ပြင်ပြန်ပြန်ပြီးတော့တခြားစီတွေဖြစ်လာတာပဲဒါပေမဲ့လေအဲ့လိုပဲပြန်ပြန်စာရင်စာရင်စာရင်နဲ့စာရင်စာရင်လို့သာပြောတာပူပူပြီးနဲ့နေလာတယ်မတိနိုင်သေးတဲ့စိတ်တွေမှာပူပူပြီးတော့ညံဖြစ်လာတယ်ပေါ့နော်ပူပူပြီးတိမ်မွေ့လာတယ်နဲ့နေလာတယ်ထူးထွင်းနိုင်လာတယ်ပေါ့ဒီနေရာမှာကြားဖြတ်ပြီးတခုပြောပြချင်တာကမတိနိုင်သေးတဲ့တိမ်မွေ့တဲ့စိတ်တွေမှာညံဖြစ်ဖို့အတွက်ကြည်ရတဲ့ရှူထောင့်ရှိပါတယ်မတိနိုင်သေးတဲ့တိမ်မွေ့တဲ့စိတ်တွေမှာညံဖြစ်ဖို့အတွက်ကအချက်နှစ်ချက်လိုအပ်တယ်ပထမတစ်ချက်ကဘာလဲဆိုရင်ကိုတိနိုင်တဲ့စိတ်တွေကိုကြည်ပဲကြည်မနေရဘူးတိမ်မွေ့တဲ့အဒီမတိနိုင်သေးတဲ့တိမ်မွေ့တဲ့စိတ်လေးတွေကိုလည်းအဲတွေ့နိုင်ဖို့ကြည်ရတယ်ပေါ့ဒီကိလေသာရဲ့သဘောတရားကဥပမာပြောမယ်ဆိုရင်သွားနေကြလမ်းဆိုကိုသွားနေကြလမ်းကိုပဲသွားကြတာအာတခြားလမ်းအစ်စ်ဆိုရင်မသွားခြင်းဘူးသွားနေကြလမ်းကိုပဲသွားကြတာအဲ့လိုမျိုးပဲဒီလုံနေကြအလုပ်ပဲလုပ်ခြင်းတယ်အလုပ်အစ်စ်ဆိုရင်လုပ်ဖို့မလုပ်ခြင်းဘူးပေါ့နော်အကျင့်မှာဆွဲတာပေါ့ငါအနေနဲ့ပြုလို့ရတယ်အကျင့်မှာဆွဲတာပေါ့နော်အဲ့လိုပဲတရားအထုတ်ပြန်တော့လေကိုတည်နေကြစိတ်ကိုပဲကြည်ခြင်းတာအဲ့ဒီတည်နေကြစိတ်ကိုပဲအဲတည်နေချင်တာပေါ့ပြတ်မှန်တည်နေချင်တာပေါ့နော်အော်တကယ်ကိုမတည်နိုင်သေးတဲ့ငကိုတတိမထားမိသေးတဲ့တိမ်မွေးတဲ့စိတ်လေးတွေကိုတတိထားမိဖို့အတွက်လမ်းတစ်ကိုမဖောက်ချင်တာပေါ့လမ်းတစ်ကိုမဖောက်ချင်တာဆိုတာအာပြောရင်လမ်းတစ်ကိုမသွားချင်တာပေါ့ဟိုသွားနေကြလမ်းပဲသွားချင်တယ်သွားနေကြလမ်းမဟုတ်ရင်သွားလို့မသွားချင်ဘူးလုံနေကြအလုပ်ပဲလုပ်ချင်တယ်လုံနေကြအလုပ်မဟုတ်ရင်လုပ်ကိုမလုပ်ချင်ဘူးအဲ့ဒါပါလဲဆိုရင်ငါအနေနဲ့ပြုလို့ရတဲ့အလေးအကျင့်မှာဆွဲတာပေါ့နော်အလေးအကျင့်မှာဆွဲတဲ့အဆွဲပေါ့အဲ့တော့မတိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေမှာညံဖြစ်ဖို့အတွက်ကပထမတစ်ချက်ကကိုတိနိုင်တဲ့စိတ်တွေကိုပဲကြည်မနေရဘူးကိုတတိထားနေကြစိတ်တွေကိုပဲတတိထားတာမနေရဘူးပေါ့ကိုတိနေကြစိတ်တွေကိုပဲကြည်မနေရဘူးအာဒီဟိုကိုတိနေကြစိတ်တွေကိုပဲကြည်ခြင်းမနေရဘူးပေါ့နော်ဖြစ်လို့ဖြစ်မှန်ဖြစ်ပြီးပြန်မှန်မတိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေအများကြီးရှိနေသေးတယ်ပေါ့အဲခါကျတော့ဖြစ်ပြီးပြန်မှန်မတိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေအပေါ်မှာညံဖြစ်ဖို့ဥတည်ပေးရတယ်ပေါ့နော်အဲတော့ဒီအာတိနေကြစိတ်တွေကိုပဲကြည်နေခြင်းနဲ့အလေးအကျင့်ကိုစွန့်နိုင်ရတယ်တိနေကြစိတ်တွေကိုပဲကြည်မနေပဲနဲ့မတိနိုင်သေးတဲ့စိတ်တွေမှာညံဖြစ်ဖို့ဥတည်ပေးရတယ်ပေါ့နော်ဒါကပထမတစ်ချက်နောက်တစ်ချက်ကကြတော့ဖြစ်တဲ့စိတ်အပေါ်မှာတိမ်မွေးတဲ့သဘောပေါက်များစွာအမြင်နဲ့ဉာဏ်နဲ့ဖြိုခွဲပြီးတော့ကြည်တက်ရပါတယ်။အဲ့ဒီအပေါ်မှာကြတော့ဥပမာပြောမယ်ဆိုရင်ကြားတဲ့စိတ်ထားပါတော့နော်။ကြားစိတ်ဆိုရင်ကိုကတော့တစ်စိတ်ထဲလို့ထင်လိုက်ပေမယ့်တကယ်တမ်းကျတော့ကြားစိတ်ကတစ်စိတ်ထဲမဟုတ်ဘူး။တရစက်ပြောင်းလဲဖြစ်ပြသွားတဲ့အတန်တက်ပေါက်များစွာကိုတိတက်တဲ့သဘောပေါက်များစွာတရစက်အစာတဝီချုပ်ဖြောက်သွားတာဥမာဒူဆိုတဲ့အတန်ကိုကြားလိုက်တဲ့ထားပါတော့ကိုကတော့ဒူဆိုတဲ့အတန်ကလေးတတန်နဲ့အဒီရူဆိုတဲ့အတန်ကိုကြားတာကလေးတစ်စိတ်ထဲလို့ထင်တယ်တကယ်တမ်းကြားတော့မဟုတ်ဘူးတစ်စိတ်ထဲမဟုတ်ဘူးဒူဆိုတဲ့အတန်ကလေးတတန်နဲ့မဟုတ်ပင်အတန်ထက်ပေါင်းများစွာမရေမထွက်အောင်တရစက်ဖြစ်ပြီးပြတ်သွားတယ်လို့ဒီဒူဆိုတဲ့အတန်အိုင်းကိုတိတက်တဲ့ကြားသဘောလေးကလေးကြားစိတ်လေးကလေးတစ်စိတ်ထဲမဟုတ်ပင်အဲကြားသဘောပေါက်များစွာအတန်အိုင်းကိုတိတက်တဲ့သဘောပေါက်များစွာတရစက်အစာထုတ်ပြီးချုပ်ပြောက်သွားပါတယ်ကြားသဘောပေါက်များစွာတရစက်ဖြစ်ပြီးပြတ်သွားပါတယ်အဲ့ဒီအမြင်မျိုးလေးနဲ့ညံတိမ်မွေးတဲ့သဘောပေါက်များစွာအမြင်နဲ့ညံနဲ့ဖြိုခွဲတယ်ဆိုတာကိုပြောတာပါနော်ဥပမာမြင်တဲ့စိတ်ဆိုရင်လည်းလက်ညှိုးလေးရမ်းတာကိုမြင်လိုက်တယ်ဆိုတာကိုကိုကတစ်စိတ်ထဲလို့မြင်တဲ့စိတ်တစ်ခုတည်းလို့ထင်တာပေါ့တကယ်တမ်းကျတော့ပြောင်းလဲဖြစ်ပြတ်သွားတယ်အစင်းတက်ပေါင်းများစွာကိုအစင်းအာယုံပေါင်းများစွာကိုတိတက်တဲ့မြင်သဘောပေါင်းများစွာအစာထုတ်ပြီးချုပ်ပြောက်သွားတာမြင်စိတ်တစ်စိတ်တည်းမဟုတ်ဘူးပြောင်းလဲဖြစ်ပြတ်သွားတဲ့အာယုံတက်ပေါင်းများစွာကိုတိတက်တဲ့သဘောပေါင်းများစွာတရစက်အစာထုတ်ပြီးချုပ်ပြောက်သွားပေါ့နန်းစိတ်စားစိတ်ထီစိတ်တိစိတ်တွေလည်းအဲ့လိုပဲနန်းစိတ်ဆိုရင်လည်း
နဲ့အာယုံတစ်ခုတည်းကိုတည်တဲ့နန်းစိတ်တစ်ခုတည်းလို့ထင်နိုင်ပေမဲ့ဒေတာကြတော့ပြောင်းလဲဖြစ်ဖြစ်သွားတယ်အနဲ့အာယုံတက်ပါများစွာကိုတည်တက်တဲ့နန်းသဘောပါများစွာအစာတပိချုပ်ပြောင်းသွားတာအရာသာအာယုံလည်းဒီလိုပဲအဲဒါအရာသာအာယုံပါများစွာကိုတည်တက်တဲ့အဲစားစိတ်ပေါင်းများစွာအစာတပိချုပ်ပြောင်းသွားတာပေါ့အဲ့လိုပဲထိစိတ်ဆိုရင်လည်းအဲ့လိုပဲထိစိတ်အနေနဲ့အဲနည်းနည်းလေးချဲ့ပြောပြမယ်ဆိုရင်ကျားတော်ဘုရားရထိစိတ်နဲ့ပတ်သက်ပြီးပါနဲ့ဥပမာပေးလဲဆိုတော့အလမောင်ကိုလက်သေးနဲ့ချစ်ကြည့်လိုက်တယ်ပေါ့လမောင်ကိုလက်သေးနဲ့ချစ်ကြည့်လိုက်တဲ့အခါမှာဒါအစင်းချောင်းတစ်ချောင်းနဲ့လို့ထင်ရတယ်ပေါ့နော်အစင်းချောင်းတစ်ချောင်းနဲ့လို့ထင်ရတယ်ထိစိတ်တစ်ခုတည်းလို့ထင်ရတယ်တကယ်တမ်းကျတော့အာယုံအသစ်ထွားတာအသစ်တွေးဆုံပြီးမှထိစိတ်အသစ်အာယုံနောက်ထပ်အာယုံအသစ်ထွားနဲ့ထွားတာအသစ်တွေးဆုံပြီးမှနောက်ထပ်ထိစိတ်အသစ်နောက်ထပ်အာယုံထွားအာယုံအသစ်နဲ့ထွားတာအသစ်တွေးဆုံပြီးမှနောက်ထပ်ထိစိတ်အသစ်အာယုံအသစ်နဲ့ထွားတာအသစ်တွေးဆုံပြီးထိစိတ်အသစ်ပေါင်းများစွာတရဆက်အစာတူပြီးချုပ်ပြောင်းသွားတာပါကိုကတော့လက်သေးနဲ့ချစ်လိုက်တာကိုအစင်းချောင်းတစ်ချောင်းနဲ့ထိစိတ်တစ်ခုလည်းလို့ထင်ရပါမယ်တကယ်တမ်းကျတော့တရဆက်ပြောင်းလဲဖြစ်ပြသွားတဲ့အာယုံထိတွေးစရာအာယုံထပ်ပေါင်းများစွာကိုတည်တတ်တဲ့ထိသဘောပေါင်းများစွာထိစိတ်ပေါင်းများစွာတရဆက်ကိုအစာထိုးပြီးချုပ်ပြောင်းသွားတာပါဒါဝေဒနာနဲ့ပတ်သက်ပြီးတရားထိုင်တဲ့အခါမှာဖြစ်တဲ့ဝေဒနာနဲ့ပတ်သက်ပြီးလေဒီအမြင်နဲ့ကြည့်လို့ရတယ်ပေါ့နော်ကိုကတော့တလုံးနဲ့တစ်ခဲတည်းနာနေတယ်ထင်နေတာပေါ့တကယ်တမ်းကျတော့တဆက်ထဲနာနေတယ်ထင်နေတယ်တဆက်ထဲထိနေတယ်ထင်နေတယ်ဒီထိစိတ်ကိုဟိုတစိတ်တည်းလို့ထင်နေတယ်တကယ်တမ်းကျတော့ဒါအာယုံအသစ်ထွားတာအသစ်တွေးဆုံးပြီးထိစိတ်အသစ်အနေနဲ့အဲဒါအမတူညီတဲ့အာယုံထွားတာပေါင်းများစွာတွေးဆုံးပြီးတော့ဖြစ်ပေါ်လာတယ်ထိစိတ်ပေါင်းများစွာတရဆက်အစားထိုးပြီးချုပ်ပြောင်းသွားတယ်ဆိုတဲ့အမြင်လေးနဲ့ဉာဏ်နဲ့သိမှုတဲ့သဘောပေါင်းများစွာအမြင်နဲ့ဉာဏ်နဲ့ဖြိုခွဲပြီးကြည့်တတ်သွားတယ်ကြည့်တတ်ရတယ်ဥမာလက်သေးနဲ့လက်မောင်းကိုချက်လိုက်တာကချစ်လိုက်တာကတစ်စက္ကန့်အတွင်းမှာပဲချစ်လိုက်တာအဲ့တော့တစ်စက္ကန့်အတွင်းမှာချစ်လိုက်လို့ဖြစ်သွားတဲ့ထိစိတ်ကလည်းဒါတစိတ်တည်းလို့ထင်နေကြတာပေါ့တကယ်တမ်းကျတော့ဒါဟာတစ်စက္ကန့်နောက်ပဲကြာပြီမြင့်တကယ်တမ်းတော့ဒီတစ်စက္ကန့်အတွင်းမှာဒီပြောင်းလဲဖြစ်ပြတ်သွားတဲ့ထိတွေ့စရာအာယုံဓာတ်ပေါင်းများစွာကိုတိတက်တဲ့ထိသဘောပေါင်းများစွာမရင်မတွက်နိုင်အောင်အစာထိုးပြီးချုပ်ပြောက်သွားတာပါအာယုံအသစ်နဲ့ထွားတာအသစ်တွေးဆုံးပြီးထိစိတ်အသစ်ဖြစ်တယ်နောက်ထပ်အာယုံအသစ်နဲ့ထွားတာအသစ်ထပ်တွေးဆုံးပြီးနောက်ထပ်ထိစိတ်အသစ်ဖြစ်တယ်နောက်ထပ်အာယုံအသစ်နဲ့ထွားတာအသစ်ထပ်တွေးဆုံးပြီးနောက်ထပ်ထိစိတ်အသစ်ဖြစ်တယ်ဆိုတဲ့သဘောမျိုးနဲ့တရဆက်အစာထိုးပြီးချုပ်ပြောက်သွားတာပေါ့နော်တစိတ်တည်းမဟုတ်ပဲစိတ်ပေါင်းများစွာအာယုံကိုတိတက်တဲ့သဘောတစ်ခုလည်းမဟုတ်ပဲသဘောပေါင်းများစွာအရင်မတွက်နိုင်အောင်အစာထိုးပြီးချုပ်ပြောက်သွားတယ်ဆိုတဲ့အမြင်မျိုးနဲ့ဖြိုခွဲပြီးကြည့်တတ်ရတယ်ဖြိုခွဲတယ်ဆိုတာကဟိုအဆိုင်အခဲကြီးဖြစ်နေတာကိုဖြိုခွဲတာမျိုးတော့မဟုတ်ဘူးငါကိုယ်ကဖြိုခွဲနေတဲ့အမှန်ကိုအရှိအတိုင်းသိပေးတာကိုပဲဖြိုခွဲတယ်လို့ပြောတာပါအဲ့တော့ဒီများသောအားဖြင့်တရားအားထုတ်တဲ့ယောဂီတွေကဒီအချက်ကိုတော်တော်များများမသိကြဘူးဗောနော်ဒီလိုကြည့်ရခေါင်းမဲ့တော်တော်များများကိုမသိတာမသိတဲ့အခါကျတော့ဘာဖြစ်လဲဆိုရင်တိတ်မွေးတဲ့စိတ်တွေမှာညံဖြစ်ဖို့အတွက်အယံခဲရင်သွားတာဗောနော်ဇာလေးကိုယ်တိုင်လည်းစပြီးတရားအားထုတ်တဲ့ခါမှာဒီလိုပဲတခြင်းတစိတ်အနေနဲ့ဖြစ်ပြီးပြတ်မဲ့တည်ပြီးယုံတဲ့မကပဲနဲ့ဒါစိတ်ရဲ့အမှန်တရားကမြတ်စွာဘုရားရှင်ကဒါမျက်စိတွေမှာခရီးတသိမ့်နှုတ်နေအစာတဝီချုပ်ဖြောက်တယ်ဆိုပြီးတော့ဒါမြတ်စွာဘုရားတော့မြတ်စွာဘုရားရှင်သိနိုင်တဲ့အမှန်တရားပေါ့နော်ဒါပေမဲ့လေကိုကမသိနိုင်ဘူးဆိုပေမဲ့လေဒါဟာတကယ်စိတ်တဘာဝရဲ့အမှန်တရားပါပဲမျက်စိတမိမှာခရီးတသိန်းနှုန်းနဲ့အစာတဝီချုပ်ပြောင်းနေတာကိုကမသိနိုင်တဲ့အတွက်ကြောင့်ကိုနဲ့မသက်ဆိုင်ဘူးလို့တော့ပြောလို့လုံးဝမရဘူး။ဒါပါကြောင့်လေဆိုငါလို့ယူထားတဲ့စိတ်ရဲ့ပင်ကိုအမှန်ကမျက်စိတမိမှာခရီးတသိန်းနှုန်းနဲ့အစာတဝီချုပ်ပြောင်းနေတာကိုအဲ့ဒီအတွက်ကြောင့်ဒါကိုပယ်လို့မရဘူးပေါ့နော်။ကိုကဒီလောက်ထိမသိနိုင်ဘူးဆိုပေမဲ့ကိုအခုလက်ရှိသိနေတာထက်ပိုပြီးတော့အစာပေါင်းများစွာတိမ်မွေးတဲ့သဘောပေါင်းများစွာအမြင်နဲ့ဉာဏ်နဲ့ဖြိုခွဲပြီးကြည့်လို့ရတယ်။အဲ့တော့ဒီနောက်ဆက်ဖြစ်ရှေ့ဆက်ပြတ်ပြီးလို့တည်တဲ့နေရာမှာဥမာကြားမဲ့ကိုတည်တဲ့စိတ်ဖြစ်တဲ့ချိန်မှာတည်နေရတဲ့ကြားစိတ်လုံးဝမရှိတော့ဘူး။ဒါပေမဲ့တည်နေရတဲ့ကြားစိတ်ဟာတစိတ်တည်းအနေနဲ့ချုပ်သွားတာတော့မဟုတ်ဘူး။
จ้าตัวบ่าวมีอาสวะแต่ถ้าเสพผิดผิดตัวอะไรตีมือเลยจ้าตัวบ่าวมีอาสวะอันนี้เนี่ยแต่ถ้าเสพผิดผิดตัวอะไรบ่เนาะจ้าใส่จะใส่เทอันนี้เนี่ยผิดผิดตัวอะไรบ่กูจ้าตัวบ่าวมีอาสวะอันนี้เนี่ยผิดผิดตัวอะไรแล้วที่ป่วยเสียที่ไม่ชีวิตเราตีเรนยามาเลยตีใส่จะใส่เทอันนี้เนี่ยผิดผิดตัวอะไรบ่เป็นเนี่ยอายุกูตีจะเจ็ดตัวบ่าวมีอาสวะอันนี้เนี่ย สาธุวิชุบยาวตัวละสุริเอ็มยิมยูเนี่ยถ้าเชิดเสียเอ็มยิ่งเนี่ยเนี่ยสิ่งที่มีมากรีดแต่เองเนาะสาธุวิชุบยาวเดี๋ยวสุริเอ็มยิ่งที่นักขู่เป้าเสบีจีเดียมาเลยแต่พักการจีโร่เลยเนี่ยสิ่งที่มีมากรีดแต่เองเนาะรูปยาวไปไหมแต่ใช่มาแต่ใช่ไปแต่ใช่มาแต่ใช่ไปรูปยาวไปไหมเลยน้าสิ่งที่เห็นสิ่งที่มีชีวิตมาน้าที่ป่วยสิ่งที่มีชีวิตมาตีเรียนยามาดาดเสียเทกะโชคตัวละอุมาจ้าแมวตีเรจใช่ไหมจ้าเสียกะดเสียเทอันนี้เนี่ยโชคตัวละบ่กูจ้าตัวบ่าวมีอาสวะอันนี้เนี่ยแต่เสพผิดผิดตัวละสุริตัวบ่าวมีเนี่ยตีมือเลยตัวบ่าวมีอาสวะอันนี้เนี่ยเนี่ยเนี่ยผิวคุ้ยวิโยได้จีเดียร์ดีเอชักกูตัวตัวแม่ยาโชกิจุยตัวตัวจิ๋วมัดตีจามยาเลยวะเนาะไอ้รู้ที่รู้ป้าจ้างจีเปียยาเลยสุริจีจุยเชื่อสิเลยที่รู้ตีมือเลยตัวบ่าวมีอาสวะอันนี้เนี่ยเนี่ยผิวคุ้ยวิจีเดียร์ขาจ
သိမ်မွေးတဲ့စိတ်လေးတွေအရန်ကိုသိမ်မွေးတဲ့သဘောလေးတွေကိုအလွယ်တကူကိုတွေ့လာနိုင်တာပါအခုဥပမာအတွေ့တကူထားပါတော့အတွေ့တကူပေါ်တယ်ဆိုရင်ဒါရွှေရုံဘုရားသွားတော့ကဒီဈဉ္ဉံရွှေရုံဘုရားသွားတော့ကဒါဆောင်းတန်းမှာလမ်းလျှောက်ဒါလေးကိုအတွေ့ပေါ်လာတဲ့ထားပါတော့ဖြက်ခနဲ့အတွေ့ပေါ်လာတဲ့လမ်းလျှောက်ဒါလေးကိုတွေ့တဲ့အတွေ့ဖြက်ခနဲ့ပေါ်လာတဲ့ထားပါတော့ဒီအတွေ့လေးဟာတစ်စက္ကန့်လောက်ပဲကြာမယ်ပေါ့နော်ဒါပေမဲ့ဒီအတွေ့လေးကိုတစ်စိတ်ထဲလို့ယူလို့မရဘူး။ဘာကြောင့်လဲဆိုရင်ဥပမာအာယုံ၊ဒွါရ၊စိတ်ဆိုတဲ့ရှုထောင့်ဘက်ကပြောမယ်ဆိုရင်လမ်းလျှောက်တယ်ဆိုတဲ့အာယုံဟာလမ်းလျှောက်လိုက်တာဟာတအာယုံတည်းမှမဟုတ်တာအတအာယုံမိတအာယုံတအာယုံမိတအာယုံပြောင်းလဲဖြစ်ပြတ်သွားတာဥပမာပြောရမယ်ဆိုရင်အဲ့ဒါအရင်ဆရာလေးအတွေးဆိုတာကဒါအစင်းအာယံကိုမြင်တဲ့ပုံစံမျိုးတွေးတာရှိတယ်လို့စကလုံးတွေနဲ့စကားပြောတဲ့သဘောမျိုးတွေးတာဆိုပြီးနှစ်မျိုးရှိတယ်ပေါ့နော်အဲ့တော့ဒီအစင်းအာယံကိုမြင်တဲ့အဲသဘောမျိုးနဲ့တွေးတဲ့အတွေးမျိုးနဲ့ဥပမာစပြီးပေးမယ်ဆိုရင်ဒါပါတော့ဆရာလေးစပြီးတော့မြင်စိတ်ကိုစပြီးရှုတော့ကဒါလက်ညှိုးကိုရမ်းကြည့်တယ်ပေါ့လေလက်ညှိုးရမ်းကြည့်ပြီးတော့မြင်စိတ်ကိုစောင့်ကြည့်တဲ့အခါမှာဘာကိုဥပမာနဲ့တွားပြီးသဘောပေါက်လိုက်လဲဆိုငငယ်တုန်းကကာတွန်းကားတွေကြည့်တော့ကကြားဘူးတာပေါ့နော်အရင်တုန်းကကာတွန်းကားတွေကဥပမာအယုတ်ကလေးလမ်းလျှောက်တယ်ဆိုတော့ဒီကာတွန်းဒီဇက်ဝင်ခန်းလေးတစ်ခုကတစ်စက္ကန့်လောက်ပဲကြာရင်ကြာမယ်ဒါပေမဲ့ဒီလိုအယုတ်ကလေးလမ်းလျှောက်လိုက်တဲ့ဇက်ဝင်ခန်းလေးဒီတစ်ခုလေးဖြစ်ဖို့အတွက်ကိုပချီကားပေါင်းများစွာရေးရတယ်တဲ့ပချီကားတွေအများကြီးထပ်ပြီးပြလိုက်ရတာပေါ့နော်ပချီကားတွေအများကြီးထပ်ပြီးပြလိုက်တော့မှသာဟောအယုတ်ကလေးလမ်းလျှောက်တယ်ဆိုတော့ဇက်ဝင်ခန်းလေးတစ်ခုဖြစ်လာရတယ်ပေါ့အဲဒါကြောင့်အဲ့ဒီလိုကြားဘူးတဲ့ခါကျတော့ငယ်တုန်းကကာတွန်းကားတွေကြည့်ရင်အာဒါဆိုရင်တော့ပချီကားတွေဒီခဏဒီကိုကကြည့်လိုက်တာဘာမှမဟုတ်တာခဏဒီပေါ့နော်အာဒါဆိုရင်ပချီကားတွေအများကြီးကိုထပ်ပြီးရောပြလိုက်ရမှာပဲတော်တော်ပင်ပန်းမှာပဲပေါ့အဲ့လိုမျိုးအရင်တော့ကခလေးတုန်းကပေါ့နော်တွေးဘူးတာပေါ့အဲ့တော့တရားစပြီးအာထုတ်တဲ့အခါမှာကြတော့လေမြင်စိတ်ကိုကြည့်တဲ့နေရာမှာဒီဥပမာနဲ့တွားပြီးတော့ဟောထင်ဟပ်မိတယ်ပေါ့နော်လက်ညိုရမ်းလိုက်တာကိုမြင်နေဆိုတာတကယ်တမ်းကြတော့လက်ညိုရမ်းလိုက်တာကအစင်းအာယုံတစ်ခုတည်းမဟုတ်ဘူးအစင်းအာယုံပေါင်းများစွာတတဆက်ဖြစ်ပြီးပြတ်သွားတာဒါအစင်းအာယုံပေါင်းများစွာတတဆက်ဖြစ်ပြီးပြတ်သွားတာကိုသိတဲ့စိတ်ကလည်းတစိတ်တည်းမဟုတ်ဘဲနဲ့အစင်းတအာယုံတတိအနေနဲ့ဖြစ်ပြီးပြတ်တာဖြစ်တဲ့အတွက်ကြောင့်စိတ်ဆိုတာကတစ်ချိန်မှာတစိတ်တည်းဖြစ်တယ်လို့တစိတ်ကလည်းတစ်ချိန်မှာတအာယုံကိုပဲသိနိုင်တာဖြစ်တဲ့အတွက်ကြောင့်တအာယုံတတိအနေနဲ့အစားထိုးပြီးချုပ်ပြောက်တာဖြစ်တဲ့အတွက်ကြောင့်ဒါလက်ညိုရမ်းသွားတာကိုမြင်လိုက်တာကတစိတ်ထဲလုံးဝမဟုတ်ဘူးဒါတစ်စက္ကန့်လောက်ပဲကြာပြီမယ်မတူညီတဲ့ပြောင်းတဲ့တစ်စက္ကန့်ပြောင်းလဲဖြစ်ဖြစ်သွားတဲ့အာယံပေါင်းများစွာကိုတိတက်တဲ့သဘောပေါင်းများစွာတစ်စက္ကန့်အစားတို့ပြီးချုပ်ပြောက်သွားတာပါလားဆိုတာကိုတိမ်မှုတဲ့အမြင်နဲ့ဖြိုးခွဲပြီးတော့ကြည့်တက်လာတယ်ကြည့်တက်သွားတယ်ပေါ့နော်အဲ့လိုပဲတွေးစိတ်ကိုကြည့်တော့လေတွေးစိတ်နဲ့ပတ်သက်ပြီးပြောရင်ခုနပြောတဲ့လိုမျိုးဒီအစင်းအာယုံကိုပုံဖော်ပြီးတော့ဒီအစင်းအာယုံကိုမြင်တဲ့ပုံစံမျိုးတွေးတဲ့စိတ်တစ်ခုရှိတယ်။တွေးတဲ့ပုံစံမျိုးတစ်ခုရှိတယ်။အဲ့ဒါဆိုရင်လည်းတွေးနေရတဲ့အာယုံဟာတည်မြဲနေတာမဟုတ်ဘူး။ဥပမာလမ်းလျှောက်တော့လမ်းလျှောက်တဲ့အာယုံကိုပြန်တွေးတယ်ထားပါတော့။အဲ့ဒါလမ်းလျှောက်တဲ့ဆိုတာလေတအာယုံမိတအာယုံပြောင်းနေဖြစ်ဖြစ်သွားရတယ်လို့
ဒီအာယုံကိုတိတက်တဲ့သဘောတွေးစိတ်လေးကလည်းတစိတ်ပြီးတစိတ်ပြောင်းလဲဖြစ်ပြတ်သွားတယ်ဆိုတော့လမ်းလျှောက်တာကိုတွေးလိုက်တဲ့စိတ်လေးကတစိတ်ထဲလို့ပြောလို့မရဘူးဒီတစ်စက္ကန့်လောက်ပဲကြာတယ်ဆိုရင်တော့ဒီတစ်စက္ကန့်လောက်မှာတွေးလိုက်တဲ့တွေးစိတ်လေးဟာတစိတ်ထဲမဟုတ်ပဲနဲ့မတူညီတဲ့ပြောင်းလဲဖြစ်ပြတ်သွားတဲ့အာယုံပေါင်းများစွာကိုတိတက်တဲ့သဘောပေါင်းများစွာတစ်စက်အစာတဝီချုပ်ပြောက်သွားတာပဲဆိုတဲ့အမြင်နဲ့တွေးစိတ်အပေါ်မှာညံနေတိမ်မွေးတဲ့သဘောပေါင်းများစွာအမြင်နဲ့ညံနေဖြိုးခွဲပြီးကြည်ကြည်တယ်နောက်တစ်ခုကကြတော့တွေးတာကစကားပြောနေတဲ့အတွေ့မျိုးပေါ့နော်အဲ့ဒါကကြတော့ဘာနဲ့တူလဲဆိုရင်ပုံမှန်ဒီလိုမျိုးစကားပြောနေတဲ့အချိန်နဲ့တူတယ်သဘောတရားချင်းတူတယ်ပေါ့စကားပြောနေတဲ့အချိန်မှာဖြစ်တဲ့ပြောချင်တဲ့စိတ်ပြောဖို့စဉ်းစားတဲ့စိတ်အဲဆိုတဲ့သဘောမျိုးပေါ့နော်ဟာဒီစိတ်တွေမြင်တဲ့စိတ်ကြားတဲ့စိတ်ဒီစိတ်တွေနဲ့ဒါစိတ်တွေဖြစ်ပြီးပြတ်တယ်ပေါ့နော်အဲ့လိုမျိုးပဲတွေးတယ်ဆိုတဲ့အခါမှာစကားဥပမာစကားပြောနေတဲ့အချိန်မှာလေဒါစကားပြောလိုက်တယ်ဆိုတာဥပမာလို့ပြောလိုက်တာကဥပမာလို့ပြောလိုက်တာဒါ10စက္ကန့်လောက်အတွင်းမဲ့ကြာမယ်ပေါ့နော်ပြောလိုက်တဲ့အချိန်မှာဖြစ်တဲ့စိတ်ကအများကြီးမရှိမတွက်နိုင်အောင်အစာတို့ပြီးချုပ်ပြောက်သွားတာဒါမတူညီတဲ့အာရုံပေါင်းများစွာကိုတိတက်တဲ့သဘောပေါင်းများစွာအစားထိုးပြီးချုပ်ပြောက်သွားတာဒီနေရာမှာတော့တိမှုကြီးပဲဦးဆောင်သွားတာတော့မဟုတ်ဘူးပြောချင်တဲ့စိတ်တွေပြောဖို့အတွက်ပြုလို့အားထုတ်တဲ့စိတ်တွေကကြတော့ပြုပြင်စည်းစုံတတ်တဲ့သင်္ခါရခန္ဓာဦးဆောင်တဲ့သဘောခန္ဓာပေါ့နော်ဒါပေမဲ့တိမှုလည်းပါတယ်ပြုပြင်စည်းစုံတတ်တဲ့သဘောဦးဆောင်သွားပြီမဲ့လေနောက်ွယ်မှာတိတက်တဲ့သဘောလည်းပါဝင်နေတာပဲပေါ့အဲ့တော့မတူညီတဲ့အာရုံပေါင်းများစွာကိုတိတက်တဲ့သဘောပေါင်းများစွာတစ်ဆက်ဖြစ်ပြီးပြတ်သွားတာပဲဆိုရဲရှုထောင့်ဘက်ကကြည့်ရင်လေရတာပဲအဲ့ဒီဘောမျိုးနဲ့ဒီတွေးတဲ့အတွေ့အပေါ်မှာလေဒါစကားပြောတဲ့အတွေ့မျိုးတွေးတစ်ချက်လေးတွေးလိုက်မိပြီဆိုရင်လေအစိတ်တရားလေးစကားလေးတစ်ချက်ပြောလိုက်မိတာပဲဖြစ်ဖြစ်ပေါ့နော်စကားပြောတဲ့အတွေ့မျိုးတွေးလိုက်မိတယ်ဆိုရင်လေဒီတွေးတာလေးဟာတစ်စက္ကန့်လောက်ပဲကြာရင်ကြာမယ်ဒါပေမဲ့တစ်စိတ်ထဲတော့မဟုတ်ဘူးမတူညီတဲ့အာယုံပေါင်းများစွာကိုတိတက်တဲ့သဘောပေါင်းများစွာပေါ့ပေါ့ပေါ့ပြတ်သဘောခန္ဓာပေါင်းများစွာတစ်ဆက်အစာတို့ချုပ်ပြောက်သွားတာဆိုတဲ့အမြင်မျိုးနဲ့ညာနဲ့ဖြိုခွဲပြီးကြည်ကြည်တယ်အဲ့ခါကျတော့ပုံမှန်အဖြစ်ဆိုရင်များသွားပြီးယောဂီတွေကတွေးမှန်းကိုသိရင်သိညာတဲ့တွေးစိတ်မရှိတော့ဘူးဒါလောက်ကိုတော့သိနိုင်တယ်သိနိုင်ပြီမဲ့မရှိတော့တဲ့တွေးစိတ်ကိုတစိတ်ထဲလို့ပဲထင်နေတယ်တွေးစိတ်လေးတစိတ်မရှိတော့ဘူးပေါ့အဲ့တော့ခါကျတော့စိတ်အပေါ်မှာကြည်တဲ့အမြင်ကကျန်းနေတာပေါ့နော်အဲ့တော့လေစိတ်အပေါ်မှာတည်နိုင်တဲ့စိတ်အပေါ်မှာကြည်နေတဲ့အမြင်ကကျန်းနေတဲ့အတွက်ကြောင့်လေတိမ်မွေးတဲ့စိတ်တွေဆိုရင်တတိမထားမိတော့ဖြစ်သွားကြတာဥပမာဘာနဲ့တူလဲဆိုရင်ဇာလေးတို့လမ်းလျှောက်တဲ့တာမှာလမ်းလျှောက်တဲ့ဆိုရင်ဒါခလုတ်မတိုင်မိဖို့အတွက်တတိထားတယ်ပေါ့ကိုခလုတ်မတိုင်မိဖို့ဆိုရင်ခလုတ်တိုင်မိနိုင်လောက်တဲ့အရွယ်အစားရှိတဲ့ကြောက်တုံးလေးလောက်ကိုပဲအဖူအထက်လောက်တွေကိုပဲတတိထားတယ်လေသေးငယ်တဲ့ကြောက်တုံးလေးတွေကိုကြတော့တတိလည်းမထားမိဘူးနင်းလို့မင်းနေမိမှလည်းမသိဘူးကိုတတိထားနေတာကခလုတ်မတိုင်မိအောင်ဆိုတော့ခလုတ်ဟိုတိုင်မိနိုင်တဲ့အရွယ်အစားကြောက်တုံးလောက်တွေကိုပဲတတိထားတာပေါ့အဲ့တော့ကိုတတိထားနေတဲ့အတိုင်းအတာကခလုတ်မတိုင်မိအောင်တတိထားတာဆိုတော့ခလုတ်တိုင်မိနိုင်တဲ့အရွယ်အစားရှိတဲ့အဖူအထစ်တွေကိုပဲတတိထားနေတော့အဲ့လိုကိုတတိထားနေတဲ့အတိုင်းအတာကခလုတ်မတိုင်မိနိုင်အောင်ဆိုတော့ကိုတတိထားနေတဲ့အတိုင်းအတာကလည်းအဲ့ဒီခလုတ်တိုင်မိနိုင်တဲ့အရွယ်အစားရှိတဲ့အဖူအထက်လောက်တွေကိုပဲတတိထားနေတာပေါ့အဲ့လိုတတိထားနေတော့ဘာဖြစ်လဲဆိုရင်ဒါတင်းငယ်တဲ့ကြောက်တုံးလေးတွေကိုနင်းသွားတာကိုတတိကိုမထားမိကြဘူးအဲ့ဒီပုံစံလိုမျိုးပဲစိတ်ကိုစောင့်ကြည့်တဲ့နေရာမှာလည်းဒီကိုတိနိုင်တဲ့စိတ်အတိုင်းအတာဆိုတာရှိတယ်ကိုတိနိုင်တဲ့ကိုတတိထားနေတဲ့စိတ်အတိုင်းအတာဆိုတာရှိတယ်ကိုတတိထားနေကြစိတ်အတိုင်းအတာလောက်ကိုပဲအလိုလိုဟိုတတိထားမိနေတယ်ပေါ့နော်ကြည်မိနေတယ်ပေါ့နော်ဟိုဒီဖြစ်တဲ့စိတ်ဆိုတာကိုဘလောက်ထိတိမ်မွေးတဲ့အမြင်နဲ့ကြည်လဲဆိုတဲ့အတိုင်းဒါဟာတယောက်နဲ့တယောက်မတူကြဘူးကိုဟာနဲ့ကိုတော်တစ်ချိန်နဲ့တစ်ချိန်မတူဘူးပေါ့နော်အဲ့တော့ဒီကိုကြည့်တဲ့စိတ်အမြင်ဟာအတိမ်မွေးဆုံးအတိုင်းဒါဖြစ်ဖို့လိုတယ်အတိမ်မွေးဆုံးသဘောဆိုင်တဲ့အမြင်နဲ့ကြည်တတ်ဖို့လိုတယ်အတိမ်မွေးဆုံးသဘောပေါက်များစွာအမြင်နဲ့ဉာဏ်နဲ့ဖြိုခွဲပြီးကြည်တတ်ဖို့လိုတယ်ဘာကြောင့်လဲဆိုရင်အဲ့တော့မှသာအတိမ်မွေးဆုံးတိမ်မွေးတဲ့ဖြစ်ပြီးပြန်မယ်မသိနိုင်သေးတဲ့စိတ်မရှိတော့တဲ့အထိအတိမ်မွေးဆုံးဒီစိတ်ကိုနိုင်ရဲ့ပြစ်စုံပံမှာအနောက်ဆုံးပေါ်တဲ့အသိမွေ့ဆုံးအတိကိုနိုင်ရဲ့မရှိတော့မှုချုပ်ပြောင်းအမှန်ကိုသိတဲ့ဉာဏ်ဖြစ်နိုင်တဲ့အတိကိုဦးတည်နိုင်လာတာအဲ့တော့မသိနိုင်သေးတဲ့သိမွေ့တဲ့စိတ်တွေမှာဉာဏ်ဖြစ်ဖို့အတွက်ကဒုတိယအချက်ဘာအရေးကြီးဆုံးလဲဘာအရေးကြီးလဲဆိုရင်အခုပြောတဲ့ဖြစ်တဲ့စိတ်ကိုစောင့်ကြည့်တဲ့နေရာမှာ
တိမ်မွေးတဲ့သဘောပေါင်းများစွာအမြင်နဲ့ဉာဏ်နဲ့ဖြိုခွဲပြီးကြည့်တတ်ဖို့လိုတယ်ဖြိုခွဲတယ်ဆိုတာကိုကတစ်ဆက်တည်းအရှိယူပြီးတလုံးနဲ့တခဲတယ်လို့အရှိယူထားတဲ့အတွက်ကြောင့်တလုံးနဲ့တခွဲတယ်မဟုတ်ဘူးတစ်ဆက်တည်းမဟုတ်ဘူးတိမ်မွေးတဲ့မတူညီတဲ့ပြောင်းလဲဖြစ်ပြနေတယ်အာယုံတက်ပေါင်းများစွာကိုတိတက်တဲ့သဘောပေါင်းများစွာတရစအစာတို့ကြီးချုပ်ပြောင်းနေတာဆိုတဲ့အမြင်မျိုးနဲ့ညာနဲ့ဖြိုခွဲပြီးတော့ကြည်တက်ရတယ်ပေါ့နော်အဲ့လိုမျိုးကြည်တက်တော့မှလည်းကိုသိနိုင်တဲ့စိတ်အတိုင်းအတာကတိမ်မွေ့သွားတာကိုတတိထားနေတဲ့ကိုသိနိုင်တဲ့စိတ်အတိုင်းအတာကတိမ်မွေ့သွားတော့မှလည်းတိမ်မွေ့တဲ့စိတ်လေးတွေကိုတွေ့လာနိုင်တာပေါ့နော်ဒါကြောင့်မလို့ဇာလေးကိုတိုင်းဒီလိုမျိုးဒီအမြင်နဲ့စပြီးကြည့်တဲ့အချိန်မှာသုံးတဲ့အတုံးလုံးကကိုသိနိုင်တာထက်အစပေါင်းများစွာတိမ်မွေးတဲ့သဘောပေါင်းများစွာအမြင်နဲ့ဉာဏ်နဲ့ဖြိုခွဲပြီးကြည့်နိုင်ရမယ်။ကိုရဲ့ဇာလေးရဲ့ဆံအတိမ်မွေးဆုံးဆံကတော့ဘုရားရှင်ဟောတော်မူတဲ့စိတ်လေးတစ်ခုရဲ့တက်တန်ကမျက်စိတမိကာလရဲ့ဂတိသိမ့်ပေါ်တပုံမေးကြတယ်ဆိုတာကိုရဲ့အသိမွေ့ဆုံးဆံပဲပေါ့ဒီလောက်ထိမသိနိုင်ဘူးဆိုပေမဲ့ဒီထက်အခုလက်ရှိသိနိုင်တာထက်တော့ပိုပြီးသိမ့်မွေ့အောင်ကြည့်လို့ရသေးတယ်အဲ့တော့အဆုံးဆုံးအထိအသိမွေ့ဆုံးအထိဖြိုခွဲပြီးကြည့်တဲ့အခါကျတော့မှဖြစ်ပြီးပြန်မယ်မသိနိုင်သေးတယ်သိမ့်မွေ့တဲ့စိတ်လေးတွေကိုအလွယ်တကူတွေးလာပါတယ်အဲ့တော့ဒီမသိနိုင်သေးတဲ့စိတ်တွေမှာညံဖြစ်ဖို့လို့ပြောမယ်ဆိုရင်မသိနိုင်သေးတဲ့သိမ့်မွေ့တဲ့စိတ်တွေမှာညံဖြစ်ဖို့ဆိုတာကအဓိကအချက်နှစ်ချက်လိုအပ်တယ်အဲ့ဒါကဘာလဲဆိုရင်ပထမတစ်ချက်ကကိုသိနေကြစိတ်တွေကိုပဲကြည့်မနေရအောင်ကိုသိနိုင်တဲ့စိတ်တွေကိုပဲကြည့်မနေရအောင်ပေါ့နော်မသိနိုင်သေးတဲ့စိတ်တွေကိုတွေးနိုင်ဖို့အတွက်ဥတီချက်ပြောင်းပေးရတယ်သိနိုင်တဲ့စိတ်တွေမှာပဲကြည့်နေဖို့ဥမတိထားရအောင်ပေါ့ဖြစ်ပြီးပြန်မယ်မသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေကိုတွေးနိုင်ဖို့အတွက်ဥတီချက်ပြောင်းပေးရတယ်နောက်တစ်ချက်ကကြတော့တိမ်မွေးတဲ့မသိနိုင်သေးတဲ့သိမှုတဲ့စိတ်တွေကိုဟိုတိတဲ့ဉာဏ်ဖြစ်နိုင်ဖို့အတွက်ဆိုတာကသိမှုတဲ့ဖြစ်တဲ့စိတ်အပေါ်မှာလက်ရှိမရှိရရှိလာတဲ့မဖြစ်ရဖြစ်လာတဲ့စိတ်တွေအပေါ်မှာသိမှုတဲ့သဘောပေါင်းများစွာအမြင်နဲ့ဉာဏ်နဲ့ဖြိုခွဲပြီးရောကြည့်တတ်ရတယ်။သိမှုတဲ့အာရုံပေါင်းများစွာကိုတိတတ်တဲ့သိမှုတဲ့သဘောပေါင်းများစွာအမြင်နဲ့ဉာဏ်နဲ့ဖြိုခွဲပြီးရောကြည့်တတ်ရပါတယ်။အဲ့တော့မှလည်းဒီသိမှုတဲ့အာယံပေါင်းများစွာကိုတိတက်တဲ့သိမှုတဲ့သဘောပေါင်းများစွာအမြင်နဲ့ဉာဏ်နဲ့ဖြိုခွဲပြီးကိုအခုလက်ရှိသိနိုင်တာထပ်ပို့ပြီးသိမှုတဲ့သဘောပေါင်းများစွာအမြင်နဲ့ဉာဏ်နဲ့ဖြိုခွဲပြီးကြည့်တတ်ရင်ကြည့်တတ်သလားသိမှုတဲ့သဘောလေးတွေသိမှုတဲ့မသိနိုင်သေးတဲ့ဖြစ်ပြီးပြန်မယ်မသိနိုင်သေးတဲ့သိမှုတဲ့စိတ်လေးတွေကိုတွေ့နိုင်သိနိုင်လာမှာပါဒီနေရာမှာသိမှုတဲ့သဘောပေါင်းများစွာအမြင်နဲ့ဖြိုခွဲပြီးကြည့်တယ်ဆိုတဲ့နေရာမှာလိုအပ်ချက်ကတော့အာဆိုင်မှုကိုလျှော့ဖို့လိုပါတယ်အာဆိုင်မှုကိုလျှော့မှလေအာဆိုင်မှုရှော့နိုင်ရှော့နိုင်တယ်လားတိမ်မွေးတဲ့စိတ်တွေကိုညာနဲ့ဖြိုခွဲပြီးရောကြည့်တတ်လာတယ်။အာဆိုင်မှုကကြမ်းနေရင်အကြမ်းစားစိတ်တွေကိုပဲတွေ့တယ်။အာဆိုင်မှုရှော့မှငါအနေနဲ့ပြုလို့အားထုတ်နေတာမဟုတ်ဘဲငါမပါပဲအာဆိုင်ရုံတက်တက်လေးအားဆိုင်ရတယ်လို့အာဆိုင်မှုကိုရှော့ရင်ရှော့နိုင်တယ်လားဒါတိမ်မွေးတစ်ထက်တိမ်မွေးတဲ့သဘောများစွာအမြင်နဲ့ညာနဲ့ဖြိုခွဲပြီးရောကြည့်တတ်လာပါတယ်။လုံးဝအာမဆိုင်ဘူးဆိုရင်လည်းမောဟဖြစ်သွားမှာ။ငါအနေနဲ့ပြုလို့အာထုံနေမယ်ဆိုရင်လည်းအတ္တဖြစ်သွားမှာ။အဲ့တော့အာရောဆိုင်ရတယ်။ငါမပါဘဲအာဆိုင်ရုံတက်တက်လေးအာဆိုင်တက်ရတယ်။အာဆိုင်မှုကိုရှော့တက်တက်ရှော့ပြီးတော့တိမ်မွေးတဲ့သဘောပေါက်များစွာအမြင်နဲ့ဉာဏ်နဲ့ဖြိုခွဲပြီးကြည့်တက်ရတယ်ပေါ့နော်။အဲ့ဒီတော့မှသာဒီဖြစ်ပြီးပြည့်မယ်မသိနိုင်သေးတဲ့တိမ်မွေးတဲ့စိတ်တွေမှာဉာဏ်ဖြစ်နိုင်ဖို့ဦးတည်လာနိုင်မယ်။ကိုသိနိုင်တဲ့စိတ်အတိုင်းအတာကသိမ်မွေးတဲ့တိမ်မွေးလာရမယ်ပေါ့ကိုအခုလက်ရှိသိနိုင်တာထက်ပိုပြီးသိမ်မွေးတဲ့အစပေါင်းများစွာပိုပြီးသိမ်မွေးတဲ့စိတ်ပေါင်းများစွာအမြင်နဲ့ဉာဏ်နဲ့ဖြိုခွဲပြီးတော့ကြည်တက်ရပါတယ်အဲ့တော့ဒီမိကောမာကဒါဒီလိုသိမ်မွေးတဲ့သဘောပေါင်းများစွာအမြင်နဲ့ဖြိုခွဲပြီးကြည်တက်ဖို့တော့လိုနေသေးတယ်ပေါ့နော်အဲ့လိုကြည်တက်တော့မှလည်းမသိနိုင်သေးတဲ့စိတ်တွေပေါ်မှာဉာဏ်ဖြစ်နိုင်လာမှာပါနောက်ထပ်မိကုန်းတစ်ခုဟာဆရာလေးပြဝေဒနာကိုစွန့်ခိုင်းတာဟာဥပိ္ပခာပြုခြင်းနဲ့သဘောတူပါသလားဗျာဖြစ်ချင်တာဖြစ်ငါနဲ့မဆိုင်ဘူးဆိုတဲ့သဘောမျိုးမှတ်လို့ရပါလားဗျာယေရှုတင်ပါတယ်ဗျာ
ဝေနာဆုံးအနာကဥပ္ပခာပြူရာနဲ့တထထဲတူတယ်လို့တော့ပြောလို့မရပါဘူးဥပ္ပခာပြူရာနဲ့ဒီမတိမှုမောဟကိုဆုံးနာမတူဘောနော်ဥပမာထားပါတော့ဒီလူတစ်ယောက်ကဆိုဝါတောင်းချမ်းနေတယ်ပေါ့ဆိုဝါတောင်းချမ်းနေတော့သူ့ဘာသူသူ့ဘာသူဆိုတာငါနဲ့မဆိုင်ဘူးဆိုပြီးတော့မျက်နှာလွယ်ကဲပြစ်လက်လူရှူလိုက်တာမျိုးဝါတစ်မျိုးပေါ့နော်အဲ့လိုမဟုတ်ပင်နဲ့ဒါတကယ်တမ်းကျတော့လူတစ်ယောက်အနေနဲ့တကယ်ဆိုဝါတောင်းချမ်းနေတာမဟုတ်ဘူးယုဒ္ဓမနန္ဒမတသက်အနေနဲ့ဒါလေတကယ်ဖြစ်ပြီးပြန်နေတာပဲဆိုတဲ့အမှန်တရားကိုတိပေးလိုက်တဲ့အတွက်ကြောင့်ဒီအပေါ်မှာဒီလူဟာဆိုဝါတောင်းချမ်းနေတာပဲဆိုပြီးတော့မကြည်မနက်မဖြစ်တော့ဘူးပေါ့နော်ဒီသဘောတရားနှစ်ခုဟာမတူဘူးပေါ့ထပ်ပြီးပြောမယ်ဆိုရင်လူတယောက်ကကိုရှိမှာဆိုဝါတောင်းချမ်းနေမယ်ပေါ့အဲ့ဒီအတွက်ကြောင့်ကိုကမကြည်မနက်တွေဖြစ်နေမယ်ပေါ့နော်မကြည်မနက်တွေဖြစ်နေမယ်ဆိုရင်သူ့ဘာသူဟိုစိုးနေတာငါနေမှမဆိုင်တာငါလည်းထိမှလာမထိခိုက်တာဆိုပြီးတော့ဟိုမျက်နှာဟိုဘက်လွှဲပြီးတော့မျက်နှာလွှဲခဲ့ပြည့်ဥပ္ပခါပြူလိုက်မယ်ပေါ့လစ်လူရှူလိုက်မယ်ပေါ့ဒါကပုံစံတစ်မျိုးအဲ့တော့လစ်လူမရှူနိုင်တဲ့အခါဥပ္ပခါမပြူနိုင်တဲ့အခါကျရင်ဒါမကျေနပ်မှုကပြန်ပြီးဖြစ်လာနိုင်တယ်ဒါကအာယုံလွှဲတာလို့ပြောလို့ရတာပေါ့နော်အဲ့လိုမျိုးမဟုတ်ဘဲနဲ့ဒါကတော့ဥပမာပေးတာပါဒီလူဟာကိုရှိမှာစူဝါတောင်းချမ်းနေပြီမဲ့လေတကယ်တမ်းသူ့ရဲ့အမတ်တရားကတကယ်တမ်းကောင်းခြင်းမကောင်းခြင်းတွေပုံကိုယ်တွေတတ်တော်တွေအနေနဲ့မဟုတ်ဘဲနဲ့ယုဒ္ဓမနန္ဒမတသက်အနေနဲ့ဒါလေတကယ်ဖြစ်ပြီးပြတ်နေတာပဲဆိုတာကိုအရှိအတိုင်းမြင်အောင်ကြည့်နိုင်မယ်ဆိုရင်ဒီပုံမှာကျင်းနေခြင်းမကျင်းနေခြင်းလောဘဒေါသတွေဖြစ်မလာတော့ဘူးအဲ့တော့ဒီလူရဲ့အမတ်တရားကိုသိပြီးခြင်းကဒီလူနဲ့ပတ်သက်တဲ့မကျင်းနှံ့မှုတွေကိုကျင်းနေခြင်းမကျင်းနှံ့ခြင်းတွေကိုစွန့်မိတာဖြစ်သွားတယ်အဲ့ဒီသဘောလိုမျိုးမတိမှုမောဟမတိမှုမောဟကိုဟိုစွန့်နေညံဖြစ်စီရတယ်ပေါ့နော်အဲ့တော့မှလည်းဒီလူနောက်တစ်ခါပဲတော့ပြန်တွေ့ပေါ့နော်ဒီလူလို့ကိုဒီလူဟာတကယ်စိုးနေတယ်လို့ကိုဟိုစိတ်ကတကယ်အရှိမထင်တော့တဲ့အတွက်ကြောင့်မကျေနပ်မှုလည်းဖြစ်မလာတော့ဘူးပေါ့အဲ့ဒီပုံစံဒါကတော့ဥပမာပေးတာပါဒါဝိညာဉ်တွေဖောက်ပြန်နေတယ်ဆိုလေအဲ့လိုမျိုးသဘောတရားမျိုးပဲเนาะသူဘာသူဖောက်ပြန်နေတာပဲငါနဲ့မဆိုင်ဘူးဆိုပြီးတော့ဥပ္ပခါပြူပြီးလစ်လူရှူလိုက်တာမျိုးကတကယ်လစ်လူမရှုနိုင်တဲ့ဝိညာဉ်နဲ့ကြုံလာရင်ဒုက္ခရောက်လိမ့်မယ်ဒါလစ်လူရှုတယ်ဆိုတာဥမာဒီလူတယောက်ဆိုးဝါးတောင်းချမ်းနေတယ်ဆိုတာဒီလူကိုမှုတ်လို့ဒါလစ်လူရှုနိုင်တာလေဒီလူမဟုတ်ပဲဒါတကယ်ဘလို့မှလစ်လူရှုလို့မရနိုင်တဲ့ကိုယ်စိတ်ကတကယ်ကိုစွန့်လို့မရနိုင်တဲ့လူတယောက်ကဖြစ်နေတယ်ဆိုရင်တော့ဒါဘလို့မှလစ်လူရှုလို့ရတော့မှာမဟုတ်ဘူးအဲ့ဒီသဘောမျိုးတွေရှိတယ်ပေါ့နော်အဲ့ခါကျတော့ဒါကိလေသာကိုအကြောင်းတည်းမဟုတ်တဲ့အတွက်ကြောင့်ပေါ့နော်အဲ့လိုမျိုးဝိညာဉ်ဖောက်ပြန်တဲ့အခါမှာလစ်လူရှုတယ်ဆိုတာမျိုးကကြတော့လစ်လူရှုလို့ရတဲ့ဝိညာဉ်တွေရှိတယ်လို့မရတဲ့ဝိညာဉ်တွေရှိတယ်အဲ့လိုမရတဲ့ဝိညာဉ်တွေနဲ့တွေ့ကြုံလာတဲ့အခါမှာဆိုရင်တော့ဒါဟိုမကျေနပ်မှုတွေအဲဒီပူပန်မှုတွေဖြစ်လာမှာပေါ့ခံစားမှုတွေပေါ်လာမှာပေါ့နော်အဲ့ခါကျတော့ဒီဝိညာဉ်တွေအမှန်ကိုသိအောင်လောက်တာခါမှာဒါကိလေသာအကြောင်းတက်ဖြစ်မယ်ပေါ့ဝေဒနာရဲ့အမှန်ဆိုတာကဘာတဘောကိုပြောတာလဲဆိုရင်ဇာလီအမြဲတမ်းရှင်းပြနေကြအတိုင်းစိတ်ရှုထောင့်ဘက်ကနေကြည့်မယ်ဆိုရင်ဝေနာတက်တယ်ဆိုတာကတကယ်တမ်းကျတော့တက်38ပါရှုထောင့်ဘက်ကကြည့်မယ်ဆိုရင်အခန့်တက်ကိုအကြည့်တက်နဲ့အတိုက်တက်ထိတွေ့ကြအောင်နှစ်ခုတွေ့ဆုံလိုက်တဲ့ကြောင့်ထိစိတ်ဖြစ်ပြီးပြတ်သွားတာကိုပဲမလျှော်တဲ့ထိစိတ်ကိုနောက်စိတ်ကအရှိပြန်ယူပြီးတော့နားရခြင်းတယ်လို့နှလုံးသွင်းမှားပြီးသိနေကြတာပေါ့အဲ့ဒါကြတော့တက်38ပါရှိတော်ဘက်ကကြည့်မယ်ဆိုရင်ဝိရဏရဲ့အမှန်တရားဟာငါအနေနဲ့နားလေ့ကျင့်နေတာမဟုတ်ဘူးကိုအကြည့်နဲ့ထိတွေ့စရာအယုံတစ်ခုတွေ့ဆုံပြီးတော့ထိစိတ်ဖြစ်ပြီးပြတ်သွားတာကိုနောက်စိတ်ကနေငါအနေနဲ့အရှိပြန်ယူပြီးတော့ငါနားတယ်ငါကျင့်တယ်လို့နှလုံးသွင်းမှာပြီးတည်တဲ့စိတ်တွေဖြစ်နေရတာပေါ့နော်အဲ့ဒါကြတော့ဒါဟာဒါဝိနာရဲ့အမတ်တရားဟာတကယ်တမ်းကျတော့တစ်ချိန်တစ်စိတ်အနေနဲ့ဖြစ်ပြီးပြတ်နေတဲ့ရှုထောင့်ပက္ခတာကြီးတက်မယ်ဆိုရင်နာရာကျင်တာအနေနဲ့ငါအနေနဲ့ငါနာရာငါကျင်တာအနေနဲ့ဖြစ်တည်နေတာလုံးဝမရှိဘဲနဲ့တစ်ချိန်တစ်စိတ်အနေနဲ့ဖြစ်ပြီးပြတ်နေတဲ့အမတ်တရားကလွှဲရင်ငါအနေနဲ့နာကျင်နေတယ်ဆိုတာမရှိဘူးပေါ့နော်နောက်စိတ်ဖြစ်ကြရရှေ့စိတ်ပြတ်ပြီးသားနောက်ဒီပေါ်ကြရရှေ့တိပြတ်ပြီးသားဆိုတဲ့အမှန်ကိုပဲတစ်ဆက်ထက်ဆင့်ပြီးသားသိနိုင်မယ်ဆိုရင်ငါနာရင်ငါကျင်နေဆိုတဲ့အယူကိုလည်းစွန့်လွတ်နိုင်ပြီးသား
ဖြစ်သွားပါလိမ့်မယ်။ပုံမှန်အဖြစ်ကြည့်မယ်ဆိုရင်တော့ဝေဒနာနာနေတာနဲ့ဖြစ်တဲ့စိတ်အပြည့်ရှူတာနဲ့ဘာဆိုင်လို့လဲလို့ထင်ကောင်းထင်လိမ့်မယ်။ဒါမှမဟုတ်ဟာတကိအကြောင်းသက်အစ်စ်ပါပဲ။ဒီတိနေရတဲ့အာယုံကိုအရှိယူလိုက်တဲ့အတွက်ကြောင့်သာမလျှော့တဲ့ထိစိတ်ကိုနောက်စိတ်ကအရှိပြန်ယူလိုက်တဲ့အတွက်ကြောင့်သာငါနာတယ်ငါချင်တယ်ဆိုတဲ့ခံစားမှုတွေဖြစ်လာရတာ။နောက်စိတ်ဖြစ်ကလေးကရှိစိတ်ကပြတ်ပြီးသားအာထိရဲစိတ်ဖြစ်မှန်ကိုတိရဲစိတ်ဖြစ်ကတဲ့ကတိနေရတဲ့ထိစိတ်ကငကိုရိယပြက်ပြီးသားဆိုတဲ့အမှန်ကိုတာတရဆက်တိနိုင်မယ်ဆိုရင်ငါနာတယ်ငါကျင်တယ်ဆိုတဲ့အယူကိုပါစွန့်နိုင်သွားတဲ့အတွက်ကြောင့်ငါအနေနဲ့ငါကျင်တာကိုခံစားမှုတွေလည်းဖြစ်မလာတော့ဘူးဒါကမှသာတကယ်ဝိညာအပေါ်မှာကိလေသာကိုအကြောင်းသက်အစ်စ်ဖြစ်နိုင်တာပေါ့နော်ဆရာလေးရဲ့အတွေ့အကြုံရပြောပြမယ်ဆိုရင်ဆရာလေးပထမဆုံးဆရာတော်စီမှာတရားအသွားထိုင်တော့ကဆိုရင်ဝေဒနာကအရန်နာကျင်တာမဟုတ်ဘင်းနဲ့အဲဒါဟူနာရာတယ်လို့ဒီနာရာတယ်လို့နဲ့အရန်ခံရခက်တဲ့ဝေဒနာဖြစ်တာပေါ့နော်အရန်ခံရခက်တဲ့ဝေဒနာဖြစ်တဲ့ခါကျတော့အဲ့ဒီအချိန်တုန်းကတရားသွားထိုင်တဲ့အချိန်ကနေ့လယ်နှစ်နာရီလောက်ပေါ့အဲ့ဒီအချိန်မှဆရာလေးတဏီကုံဘာမှကိုမစားရသေးဘူးဘာမှလည်းမစားရသေးဘူးဟိုဒီထိုင်တဲ့အခါမှာနှစ်နာရီလောက်ကြာလာတဲ့အခါမှာပေါ့နော်နှစ်နာရီလောက်ကြာလာတဲ့အခါမှာအဲ့ဒီမိုးတယ်လို့မောတယ်လို့လည်းဖြစ်လာတယ်တကူလုံးမှလည်းရွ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 နဲ့အရာရန်ပြီးတော့အရန်ကိုစိတ်ထဲမှာခံစားရတာအရန်ခတ်နေရပေါ့ခံစားအရန်ခတ်တယ်ခတ်ပြီးတော့ဟိုနေရခတ်တဲ့ဝေဒနာအရန်ပြင်းထန်နေတာမဟုတ်ဘဲနဲ့ဟိုနာရတယ်လို့ဒီနာရတယ်လို့ဟိုနာနာတယ်လို့ဒီနာကျင်တယ်လို့နဲ့ခံစားရတာအရန်ခတ်တာပေါ့အဲ့ခါကျတော့အဲ့လိုဖြစ်တဲ့အခါမှာဇာလေးကရုတ်တရက်ဝေဒနာကိုမခံစားခြင်းတဲ့အခါကျတော့ဘယ်လိုဟိုလှုပ်လဲဆိုရင်အဲဒီလိုမျိုးဒီကိုအကြီးနဲ့အဲဒီကျမ်းပြင်เนาะမဟုတ်ထိတွေ့ကြအောင်နဲ့တွေ့ပြီးတော့ထိစိတ်လေးဖြစ်ပြီးပြတ်နေတယ်ဆိုပြီးအဲ့ဒီဒီလိုမျိုးတသေးလေးနာနေတဲ့နေရာလေးကိုစူးစိုက်ကြည့်ပြီးတစိတ်ပြီးတစိတ်ဖြစ်ဖြစ်ပြတ်နေတယ်လို့သိပေးလိုက်တဲ့အခါကျတော့ဝေဒနာကစိတ်ထဲမှာလုံးဝမခံစားရတော့စိတ်ကဟိုအမီရတယ်လို့ဖြစ်သွားတာပေါ့ဆရာလေးတို့ငငယ်တုန်းကဒီသွားနှုတ်ပြီးဆိုရင်လူကြီးလက်ကိုအတင်းကိုက်ထားတာပေါ့အာယုံလွဲထားတာပေါ့နော်အဲဒါဆိုရင်နာရတဲ့အပေါ်မှာစိတ်ကတိတ်မရောက်တော့နည်းနည်းခံစားရတာတက်တာတာပေါ့အဲ့လိုမျိုးပုံစံလိုမျိုးဒီကိုအကြီးနဲ့ထိတွေ့စရာအာယုံဒီနှစ်ခုတွေ့ဆုံလို့ပေါ်တဲ့ထိစိတ်လေးကိုပဲစူးစိုက်ပြီးအပြည့်ရှုနေတော့ဘလောက်နာနာကိုစိတ်ထဲမှာဘလို့မှမနေတော့ဘူးမခံစားရတော့ဘူးဖြစ်သွားတာဒါပေမဲ့အဲ့လိုသာကြည်နေတာဒါပေမဲ့ဒီဟာအကြောင်းသက်မဟုတ်ဘူးဆိုတာကိုသိတယ်ဘာကြောင့်အကြောင်းသက်မဟုတ်ဘူးဆိုတာကိုသိလဲဆိုရင်ဖြစ်တဲ့စိတ်ကိုဇာလေးကအမြဲတမ်းအကြောင်းကနေသိစီတဲ့အကျိုးအမြင်နဲ့ကြည်နေတော့ခါကြတော့ထိတဲ့စိတ်ဖြစ်မှန်ကိုသိကြရသိတဲ့စိတ်ကဖြစ်နေပြီသိတဲ့စိတ်ဖြစ်နေပါလျက်နဲ့ဖြစ်လာတဲ့သိစိတ်ကိုမကြည့်ဘဲနဲ့မလျှော့တဲ့ထိစိတ်ကိုပဲပြက်ပြက်အရှိယူအာယုံပြုပြီးရောတစိတ်ပြီးတစိတ်ဖြစ်ပြက်နေတယ်ဆိုပြီးဟိုစူးစိုက်နေတဲ့ခါကြတော့ဒါဟာအာဒါတစိတ်တစိတ်အနေနဲ့ဖြစ်ပြီးပြက်နေတဲ့သဘာဝနဲ့တသားတည်းကြမနေဘူးဆိုတာကိုကိုယ့်ဘာကိုသိတယ်အဲဒီဒါပေမဲ့လေဒီလိုလေးကြည်လိုက်ရင်ဝိညာဉ်မခံစားရအောင်ဒါပေမဲ့ကိုယ့်ဘာကိုပြန်စဉ်းစားကြည့်ကြည့်တယ်တရားအားထုတ်တယ်ဆိုတာဒီထိုင်တဲ့အချိန်မှာဒီဖြစ်တဲ့ဝိညာဉ်ကိုခန္ဓာယုံရှိခန္ဓာယေရှိအောင်လောက်လေးပဲအားထုတ်တာလားတကယ်ဖြစ်ဖြစ်တဲ့သင်္ခါရအနေကိုစွန့်ခွာတယ်မဖြစ်မဖြစ်တဲ့နိဗ္ဗာန်ပဲလေညံဖြစ်တဲ့အထိဖြစ်ပြနေတဲ့ယုံနဲ့တွေပေါ်မှာညှိတွဲတဲ့သမှုရအလုံးစုံချုပ်ငြိမ်းဖို့အတွက်အားထုတ်တာလားကိုယ့်ဘာကိုပြန်မေးပြီးတော့ဒီအပေါ်မှာလုံးဝစွန့်လွတ်လိုက်တယ်စွန့်လွတ်လိုက်တယ်ဆိုတာဝေဒနာခန္ဓာကြီးရှိအောင်လောက်ပဲစိတ်ထဲမှာသဘောမထားတော့ပဲနဲ့အဲ့ဒီဒီထိနေတဲ့အပေါ်လေးမှာစူးစိုက်နေတာကိုလုံးဝလွတ်ချလိုက်တယ်စဖြစ်တဲ့စိတ်ကိုအကြောင်းအားနေသိသိပြီးတော့ပဲအကျိုးအမြင်နဲ့မရှိမှပြန်မှန်တရဆက်တိပေးတယ်တိတဲ့အခါမှာတိတဲ့အခါမှာစိတ်ကဘလို့ဖြစ်လဲဆိုရင်ရေထဲကငါ့ကိုကုန်းပေါ်ကိုတင်လိုက်တယ်လို့တော့လူနေတာပေါ့နော်စိတ်ထဲမှာအကြောင်းအနေသိသိပြီးတော့ဒါအကျိုးအမြင်နဲ့ကြည်နေတာအာယုဏကိုမသိပဲလိုက်နေမိတဲ့စိတ်တွေကလည်းရှိနေသေးတဲ့အခါကျတော့ခံစိတ်ကဒီသိနေရတဲ့ဝေဒနာနာမှုခြင်းမှုအာယုံကိုခံစားနေရတာစိတ်ထဲမှာဟိုအတဏှုတက်နေတာကိုစားပတ်ခံရတဲ့လိုမျိုးပဲလူနေအောင်စိတ်ထဲမှာခံတုံခါနေအောင်ခံစားရတာတုံခါနေအောင်ခံစားပြီးမဲ့လေဘလို့ပဲဖြစ်ဖြစ်ကိုမရွေးစရာလမ်းမရှိဘူးအကြောင်းကနေသိစီတဲ့အကျိုးအမြင်နဲ့ပဲဖြစ်တဲ့စိတ်ကိုပဲတရဆက်တိနေရတဲ့အာယံကိုအရှိမယူပဲအာယံကိုတိတက်တဲ့စိတ်ဖက်ကိုပဲတရဆက်အညွတ်ပြောင်းပြီးမရှိမှပြန်မယ်တရဆက်တိပြီးတဲ့အခါမှာတရဆက်တိပြီးတကယ်စွန့်နိုင်သွားတဲ့အချိန်မှကြတော့ဒီခေါင်းဒီဆရာလေးငငယ်လေးကလေးကဒီခေါင်းထိတ်ခါနေအရန်ထိုးပြီးတန်ချောင်းနဲ့
ထုရိုက်ထားတဲ့လိုမျိုးထိုးခိုက်နေတဲ့ဝေဒနာမျိုးငငယ်လေးတွေဖြစ်တတ်တယ်။အဲ့ဒီအချိန်မှလည်းအဲ့ဒီဟာဖြစ်နေတယ်အဲ့ဒီခေါင်းထက်ကအဲ့ဒီဝေဒနာကနေစပြီးတော့တကူလုံးမှာခံစားနေရတဲ့ဝေဒနာတွေပေါ့နာမှုခြင်းမှုဟိုရာရံမှုဟိုခြင်းဟိုအမျိုးမျိုးပေါ့နော်နေရခတ်နေတဲ့ဝေဒနာတွေအားလုံးကိုယူပစ်လိုက်တယ်လို့ကိုလုံးဝကြီးပျောက်ထွက်သွားတာပျောက်ထွက်သွားပြီးမယ်လေဒုက္ခဝေဒနာကနေဒုက္ခဝေဒနာပြောင်းပေါ်တာပေါ့နော်အာအင်းငြိမ်ပြီးအေးချမ်းသွားတာပေါ့ဒါပေမဲ့လေဒါကလေအာဘာမှမဟုတ်ဘူးမန်တည်တယ်ဘာမှမဟုတ်မန်တည်တယ်ဆိုတာဒါဟာအာယုံပဲပြောင်းသွားတာစိတ်ဖက်ကကြည့်တော့တစ်ချိန်တစ်စိတ်အနေနဲ့ဖြစ်ပြီးပြန်နေတာကတသမတ်တည်းတူနေတာပဲဆိုတဲ့အမြင်မျိုးနဲ့တည်နေရတဲ့ချမ်းသာတဲ့ငြိမ်းချမ်းတဲ့အာယုံကိုတော့ပြန်အရှိမရှိပဲနဲ့ဒီအာယုံကိုတည်တတ်တဲ့စိတ်ဖက်ကိုပဲတရဇက်တတိပြန်ပြောင်းထားပြီးရောမရှိမပြန်မဲ့တရဇက်တည်ပင်နေတယ်ဒီတည်နေရတဲ့ဒုက္ခအာယုံကနေဒုက္ခအာယုံသာဆင်းရဲတယ်ဆိုတဲ့အာယုံကနေချမ်းသာတယ်ဆိုတဲ့ငင်းငင်းအေးတယ်ဆိုတဲ့အာယုံသာပြောင်းသွားတာလေအာယုံကိုတည်တဲ့စိတ်ဖက်ကကြည့်တော့တစ်ချိန်တစ်စိတ်အနေနဲ့ဖြစ်ပြီးပြန်နေတာကပြောင်းမှမသွားတာပြီးရင်လည်းတစ်ချိန်တစ်စိတ်အနေနဲ့ဖြစ်ပြီးပြန်နေတဲ့အမှန်တရားကြီးဟာဟိုပြောရရင်ညံ့အောင်ပါချုပ်ဆုံးမသွားသေးဘူးပေါ့နော်အဲ့ဒီအတွက်ကြောင့်ဖြစ်ပေါ်လာတဲ့ထပ်ဖြစ်လာတဲ့အကြောင်းကနေသိသိတဲ့အကျိုးအမြင်တွေပဲထပ်ဖြစ်လာတဲ့စိတ်ရည်ရဲ့မရှိမှုချုပ်ဖြောင်းမှုအမှန်ကိုထပ်တည်တဲ့ဉာဏ်ကိုပဲတရဇက်ထပ်ဖြစ်ဖို့ဦးတည်လိုက်တာဒါမျိုးကိုတချို့ယောဂီတွေကတရားရတယ်လို့ထင်သွားတတ်တယ်ပေါ့တကယ်တမ်းကျတော့ဒါသင်္ခါရပြုတ်တာလို့ခေါ်တယ်သင်္ခါရပြုတ်တယ်ဆိုတာစုတ်ကန်ထားမှုတွေကိုသိနေရတဲ့အာယုန်တွေပေါ်မှာညှိတွင်နေမှုတွေကိုလွှတ်ချလိုက်နိုင်တဲ့အချိန်ကဒါစိတ်ဖက်ကိုလုံးဝလှည့်နိုင်သွားပြီဆိုရင်ဒီလိုမျိုးလွှတ်ချလိုက်နိုင်တဲ့အခါမှာဒီစုတ်ကန်မှုကြောင့်ဖြစ်နေတဲ့ဝေဒနာတွေကတခါတည်းတွေးပြီးတော့ပျောက်သွားတာအဲ့ခါကြတော့အတောင်တရားရပြီလို့ထင်သွားတတ်တယ်တကယ်တမ်းမညံ့ဖူးညံ့အစစ်ကဒီလိုဒုက္ခဝေဒနာချုပ်ယုံလေးပဲမဟုတ်ဘူးဒီလိုစင်ရတဲ့ဒုက္ခဝေဒနာအာယုံကနေချမ်းသာတဲ့ဒုက္ခဝေဒနာအာယုံပြောင်းသွားတာလောက်နဲ့ဒါတရားရတာမဟုတ်သေးဘူးတကယ်မညံ့ဖူးညံ့အစစ်ဟာတစ်ချိန်တစ်စိတ်အနေနဲ့ဖြစ်ပြီးပြန်နေတဲ့အာယုံကိုတိတက်တဲ့သဘောကိုနိုင်တောင်မှအတိအတွက်အတိမရှိဘူးဆိုပြီးညံ့အောင်မှစိတ်သုံးသွားတဲ့အထိသမှုတရားချုပ်ပြီးဒုက္ခချုပ်တဲ့နိရောဓတုံညာဆိုင်ခြင်းကမှသာတကယ်မညံ့ဖူးညံ့အစစ်တကယ်ဖြစ်မှာပါအဲ့တော့ဒီလိုမျိုးအာယုံတွေပြောင်းသွားတာကိုလေအတိမယူဘဲနဲ့ဒီအာယုံကိုတိတဲ့စိတ်ဖက်ကိုတတိပြောင်းထားပြီးပြန်မယ်တည်ပြရမယ်လို့ဒါလေးကအတွေ့အကြုံတစ်ခုကိုဥပမာပေးပြီးတော့ရှင်းပြပေးတာပါเนาะအဲ့တော့ပုံမှန်အဖြစ်ပြောရင်ဖြစ်နေတဲ့ဝေဒနာနဲ့ဖြစ်နေတဲ့ဝေဒနာဝေဒနာဝေဒနာပြီးကိုခံစားနေရတာဖြစ်နေတဲ့ဝေဒနာနဲ့ဖြစ်တဲ့စိတ်ရဲ့အပြက်ကိုရှူတာနဲ့ကဘာမှလည်းမဆိုင်ဘူးလို့ထင်ကောင်းထင်လိမ့်မယ်ဒါတကယ့်ကိုဆရာလေးရဲ့အတွေ့အကြုံရဖြစ်တဲ့စိတ်ရဲ့အပြက်ကိုတရဇက်အကြောင်းအနေသိသိမရှိမှပြန်မယ်ဒီဇိုင်းမမတ်တိပြလိုက်တဲ့အခါမှာတိနေရတဲ့အာရုံတွေကိုအရှိမယူတော့တယ်လို့မလျှော်တဲ့ရှေးစိတ်တွေအပေါ်မှာအရှိပြန်ယူထားတဲ့ညစ်တွင်မှုကိုဆွန့်လွတ်လိုက်တဲ့အချိန်မှာဒီဝေဒနာနဲ့ပတ်သက်တဲ့ခံစားမှုတွေမရှိတော့တယ်လို့ဒီစုတ်ကန်မှုကြောင့်ဖြစ်နေတဲ့ဒီဝေဒနာတွေပါလုံးဝပျောက်ထွက်သွားတာအဲ့အချိန်ကလေးကတရားထိုင်ရတာဟာလုံးဝနိဗ္ဗာန်ကိုဝေဒနာမဖြစ်လာတော့ဘူးဖြစ်ကိုမလာတော့ဘူးဖြစ်လာခဲ့ရင်လေဖြစ်လာတဲ့ဝေဒနာပေါ်မှာဒီအကြောင်းတက်ဖြစ်တဲ့သဘောလေးကိုအကြောင်းတက်ကိုသဘောပေါက်ထားတဲ့အတွက်ကြောင့်ဟိုဝိညာဉ်ကိုခန္ဓာရည်ရှိဖို့အတွက်အာယုံမလွဲတော့ဘူးပေါ့နော်အာယုံမလွဲတော့ဘူးလိလူတမင်တကာလိလူရှူတာလည်းမဟုတ်ဘူးအရှိကိုမယူတာနာရကျင်တာကအနေနဲ့နာကျင်နေတာကိုအရှိယူပြီးမှလိလူရှူလိုက်တာပြစ်ခါပြုတ်လိုက်တာမဟုတ်ဘူးငါအနေနဲ့နာကျင်နေတဲ့လူကိုအရှိမယူဘဲနဲ့တခြင်းတစ်စိတ်အနေနဲ့ဖြစ်ပြီးပြန်နေတဲ့အမှန်ရှူထောင်ဘက်ကနေပဲမရှိမပြတ်မဲ့တိပေးလိုက်တဲ့အခါမှာဝေဒနာရဲ့အမှန်ကိုညာထဲမှာရှစ်ရှင်းနေတဲ့သဘောပေါက်သွားတာငါကိုယ်တည်းကငါအနေနဲ့နာကျင်နေတာမဟုတ်ဘူးတခြင်းတစ်စိတ်အနေနဲ့ငါကိုယ်တည်းကဖြစ်ပြီးပြန်နေတာကိုဟိုနောက်စိတ်ကမရှူတဲ့ရှစ်စိတ်ပေါ်မှာအရှိပြန်ယူပြီးညှိတွေ့လိုက်လို့ငါအနေနဲ့နာကျင်နေဆိုတဲ့ခံစားချက်တွေဖြစ်လာရတာဒီသဘောလေးကိုသဘောပေါက်သွားတော့ဒါကြီးကိုငါအနေနဲ့နာကျင်နေဆိုပြီးတော့အရှိယူပြီးတော့မှငါနဲ့မဆိုင်ပါဘူးဆိုပြီးပြန်မလွတ်လွတ်ရှူတာမျိုးလည်းမဟုတ်တော့ဘူးပေါ့နော်ဒီဝိညာဉ်ရဲ့အမှန်ကငါကိုယ်တည်းကငါအနေနဲ့နာကျင်နေတာမဟုတ်ဘဲဒါနောက်စိတ်ကရှေ့စိတ်မရှိတဲ့ရှေ့စိတ်ကိုအရှိပြန်ယူပြီးနှလုံးသွင်းမှလိုက်လို့ဒါနားကျင်နေလို့ငါအနေနဲ့နာကျင်နေလို့ခံစားတဲ့စိတ်တွေဖြစ်လာရတာဆိုတဲ့သဘောမျိုးနဲ့အကျဖြစ်တဲ့စိတ်ကိုအကျောင်းကနေသိသိတဲ့အကျိုးအမြင်တွေပဲမရှိမှပြန်မတဲ့ဆက်သိပြီးလိုက်တဲ့ခါကျတော့ဒီအပေါ်မှာအရှိယူမှုစွန့်နိုင်လာတဲ့ခါမှာဝိညာဉ်နဲ့ပတ်သက်တဲ့အယူမစင်ခြင်းမှုတွေကိုစွန့်နိုင်သွားတဲ့ခါမှာကျတော့မှ
ဝေဒနာလည်းဖြစ်မလာတော့ဖြစ်လာတဲ့ဝေဒနာပေါ်မှာလည်းအလွယ်တကူအကြောင်းရင်းကနေအမှန်မတည်မှုမောဟကောင်ကနေပေးစွန့်နိုင်တဲ့ဉာဏ်ဖြစ်လာစေပါတယ်။နောက်မိကတကူကတပြိုယူသေးစွာလျှောက်ထားဗျာစီဖြာခန္ဓာဝေဒနာပြင်းထန်နေခြင်းပေါက်ပြက်နေတာပဲလို့ဉာဏ်သိပြီးရင်တပြိုင်နက်ဘာမှထပ်ပြီးရှုစရာမရှိတော့တယ်လို့ဘာမှထပ်ပြီးမလို့မရပဲလင်းပြီးငြိမ်တယ်လို့အတိလေးပဲခံစားရတာတပိတော့ဘာဆက်လို့တင်လဲလမ်းကြောင်းမှန်လာမှလားသိချင်ပါတယ်ဗျာဒါကလေအခုပြောတဲ့တဲမှာတော့ပါပြီးသွားပြီပေါ့နော်ဖောက်ပြန်နေတာပဲဆရာလေးလည်းခုနပြောရယ်လေဒီဆရာလေးကတော့ဒီကိုအကြီးနဲ့ဒီထုတိဆရာအောင်လေးတစ်ခုတွေ့ဆုံပြီးဖြစ်လာတယ်ထိစိတ်လေးကိုပဲအဲဒါဆက်စိုက်ကြည့်ပြီးပြတ်မှတ်တည်ပြီးနေတော့ခါကြတော့ဝေဒနာတော့မခံစားရတော့ဟိုဒါပေမဲ့လေအဒီမှာနေမဲအဆက်ပြီးလဲညံကတက်မလာတော့ဘောနော်အဲ့လိုမျိုးဒါကတော့သဘောတရားချင်းတော့တူတာပေါ့ဒီမှာလေဖောက်ပြန်နေတာပဲလို့သိပြီးတော့ဘာမှထက်ရှုစရာမရှိဘူးဆိုတာကအခုဆရာလေးပြောတဲ့သဘောတရားမျိုးနဲ့သွားတူပါတယ်တကယ်တော့ဖြစ်တဲ့စိတ်ဘက်ကိုသတိပြောင်းမထားတတ်သေးတာပေါ့နော်ဖြစ်တဲ့စိတ်ဘက်ကိုသတိပြောင်းထားတတ်တော့မှသာဒါမရှိမပြတ်မဲတည်တဲ့ညံဖြစ်ဖို့အတွက်ဦးတည်နိုင်မှာဒေနဲ့တရားထိုင်တဲ့အချိန်မှာဝိညာဉ်နဲ့ပဲနှစ်ပန်းလုံးမနေရဘူးတကယ်တမ်းကိုယ်မှာရှိတဲ့ကိုယ်မှာဖြစ်နေတဲ့အစွဲတွေဟာနာမှုကျင်မှုအပေါ်မှာပဲညှိတွင်နေတာမဟုတ်ဘူးဖြစ်ပေါ်လာသမျှအမြင်ကြနေစားထိထိတို့ကြံစီစိတ်ဖြစ်ပေါ်လာသမျှစိတ်တိုင်းမှာလေညှိတွင်နေတာပဲဆိုတော့ဒီနာမှုကျင်မှုကိုပဲအာရုံပြုပြီးအစွဲဖြုတ်တာမှလမ်းမဆုံးမင်းနဲ့ဖြစ်သမျှစိတ်တိုင်းအပေါ်မှာငါမဟုတ်တဲ့သဘောအမြင်နဲ့မရှိမပြတ်မဲ့တည်ကြည်အဖြစ်အပေါ်သမျှစိတ်တိုင်းပေါ်မှာညှိတွေမှုအစွဲမနဲ့မြအားလုံးကိုစွန့်နိုင်ဖို့ဥတည်ရတယ်အဲ့ဒါဆိုရင်နာမှုကျင်မှုအပေါ်မှာပါညံရှင်းသွားပါလိမ့်မယ်စွန့်သွားနိုင်ပါလိမ့်မယ်အဲ့တော့ဖြစ်တဲ့စိတ်ရဲ့အပြက်ကိုသိမယ်ဆိုရင်တော့ဒါခုနကပြောတဲ့လိုပေါ့နော်ဒီအာယံကိုတိတက်တဲ့ဘဝမပေါ်တဲ့အချိန်မရှိတဲ့အတွက်ကြောင့်ရက်တက်ခြင်းမရှိအောင်အစာတို့ချုပ်ပြောင်းနေတဲ့စိတ်အပေါ်မှာရက်နာခြင်းမရှိအောင်မရှိမပြတ်မဲအတိအတိချင်းညဉ့်ညံ့ခြင်းမှာမကျန်တရဆက်ထက်စင်ပြီးတိတဲ့ညံကိုတရဆက်ဖြစ်စေနိုင်ရမှာပါရက်သွားရဲဆိုတာမရှိဘူးပေါ့နော်ဖြစ်တဲ့စိတ်ကိုဒါကြည့်တတ်မယ်ဆိုရင်ရက်သွားရဲဆိုတာမရှိပါဘူးနေစဉ်အချိန်မှာတရားအားထုတ်တဲ့အခါမှာလေပေါ့နော်နေစဉ်အချိန်မှာတရားအားထုတ်တဲ့အခါမှာလေရုပ်ကိုကြည်တာထက်စိတ်ကိုကြည်တာကပိုပြီးတော့အဆင်ပြေတယ်ပေါ့။ဘာကြောင့်လဲဆိုရင်နေစဉ်အချိန်မှာတရားအားထုတ်တယ်ဆိုရင်ရုပ်ကကြတော့စိတ်ရဲ့အာယုံဖြစ်နေတော့ဥပမာရုပ်ရဲ့ဖောက်ပြန်မှုကိုကြည်နေတဲ့အချိန်မှာတခြားအတန်အာယုံကိုကြားလိုက်ပြီဆိုရင်ကိုကြည်နေတဲ့ဒီဖောက်ပြန်တဲ့အာယုံကိုကြည်နေတဲ့ကမ္မထံကြီးပြတ်သွားတယ်။အတန်အာယုံကြားသွားတာပေါ့နော်။အဲမှာတရားရောကစကားလာပြောရင်လေစိတ်ကတစ်ချိန်မှာတစ်စိတ်တည်းဖြစ်တာဆိုတော့ဒီဖောက်ပြန်နေတဲ့ရုပ်အာယုံကြီးကိုကြည်နေတဲ့အချိန်မှာတခြားအာယုံကိုကြည်တဲ့စိတ်ကမဖြစ်ဘူးလေ။တခြားအာယုံကိုတည်တဲ့စိတ်ဖြစ်သွားပြီဆိုရင်တော့ဒီဖောက်ပြန်နေတဲ့ဆိုတဲ့အာယံကိုတည်တဲ့စိတ်ကလည်းပြတ်သွားတာပေါ့ပြတ်သွားတယ်ဆိုတာကမ္မထံပြတ်သွားတာပေါ့အဲ့ခါကျတော့နေစဉ်မှာရုပ်ကိုကြည့်ဖို့ကြာတော့မလွယ်ဘူးမလွယ်ဘူးဆိုတာရုပ်ကစိတ်ရဲ့အာယံဆိုတော့တခြားအာယံတွေပေါ်နေတဲ့အချိန်မှာရုပ်အာယံကိုသတိထားနိုင်မှာမဟုတ်ဘူးဒါပေမဲ့စိတ်ကိုကြည့်တတ်မယ်ဆိုရင်ကြာတော့နေစဉ်မှာကောင်းကောင်းသတိမလွတ်တမ်းစောင့်ကြည့်လို့ရတယ်။ဘာကြောင့်လဲဆိုရင်ဘယ်အာယံကိုတိတဲ့စိတ်ကိုကြည့်မယ်ဆိုရင်ကြတော့ဘယ်အာယံကိုတိတဲ့ဘာစိတ်ပဲဖြစ်ဖြစ်အာယံကိုတိတက်တဲ့သဘောကကြတော့ဘယ်အာယံကိုတိတဲ့ဘာစိတ်ပဲဖြစ်ဖြစ်တစ်ချိန်တစ်သိအနေနဲ့ဖြစ်ပြီးပြန်နေတာပဲဆိုရဲရှူတော်ဘက်ကတိနေရတဲ့အာယံတွေဘက်ကမကြည့်ပဲအာယံကိုတိတဲ့စိတ်ဘက်ကကြည့်ရင်ကြတော့အာယံကိုတိတက်တဲ့သဘောလေးကမဖြစ်တဲ့အချိန်မရှိတဲ့လို့ဘယ်အာယံကိုတိတဲ့ဘာစိတ်ပဲဖြစ်ဖြစ်အာယံကိုတိတက်တဲ့သဘောအနေနဲ့ဒါဖြစ်ပြီးပြတ်တာပဲဆိုတော့အမြင်နဲ့တရဆက်ပြောင်းပြီးကြည့်ပေးလို့ရနိုင်ပါတယ်။အဲဒါကြောင့်နေ့စဉ်မှာအထုတ်တဲ့ခါမှာဆိုရင်လေဒီစိတ်ဓာတ်ဥပဒနာကပို့ပြီးတော့စိတ်ကိုစောင့်ကြည့်တာတရဆက်မလွတ်တဲ့သတိထားနိုင်ဖို့အတွက်အစဉ်ပို့ပြပါတယ်။ဂျန်နဲ့မိကုန်တချို့မနေ့ပံည6နာရီအနေနဲ့7နာရီအထိအတွင်းမှာဆက်ပြီးဖြေပေးပါမယ်။ထမီးစရာရှိရင်လည်းဒီလိုပဲစာရွက်နဲ့စပွဲမှာရေးပြီးတော့တင်ပေးလို့လည်းရတယ်။ဒါမှမဟုတ်မနေ့ပြန်မနေ့ပြန်တရားမီးဖြည့်အချိန်မှကြတော့တရားမျှဝေတဲ့အစီအစဉ်လည်းပါတယ်ပေါ့နော်။တကယ်လို့တရားမျှဝေခြင်းရနဲ့သူရှိရင်ရုပ်ကမှဆင်းရင်ပေးပါ။အဲ့ဒီတဲမှာမှဥယျာဉ်များရင်တော့ရွေးသွားမှာပေါ့နော်။
ပြီးတော့တရားမျှဝေတာမဟုတ်ဘဲနဲ့တရားဒီလိုစာရွက်နဲ့မေးတာမျိုးမဟုတ်ဘဲဓာတ်ရိုက်မေးခြင်းနဲ့သူရှိရင်လေရုံးကမှာစရင်ပေးပေးပါမျှဝေခြင်းနာလားဓာတ်ရိုက်မေးခြင်းနာလားပေါ့နော်အဲ့လိုဓာတ်ရိုက်မေးတာလည်းကောင်းတယ်တခါလေကြာရင်ထက်ထက်မေးခြင်းနာရှိရင်အဲ့လိုမျိုးထက်ထက်မေးလို့ရတာပေါ့လေနော်အဲ့လိုမျိုးမေးလို့လည်းရတယ်ဒါမှမျှဝေခြင်းနာရှိရင်လည်းရတယ်မျှဝေမဲ့သူဥယျာဉ်ပေါ်မှာမူတည်ပြီးတော့ရွှေ့သွားပါမယ်စာရွက်နဲ့ရေးပြီးမေးလဲရပါတယ်အချိန်ပြေးပါပြီ